မင်္ဂလာပေါင်းနဲ့ပြည့်စုံလို့မူကြပါစေအားလုံးပဲနှလုံးစိတ်ဝမ်းအေးချမ်းလို့မူနိုင်ကြပါစေဒီနေ့ live လေးကတော့ပထမနေ့ညတော့မရလိုက်ချက်လူတွေအတွက်ကိုကျွန်တော်တို့ဒီနေ့ညကိုပုံမှန်တရင်းတွေ live ဒီမှာကိုပြန်ပြီးထပ်လျှော့ပေးမယ့်အစီအစဉ်မှာဒီနေ့မှာတော့ကျွန်တော်တရင်းတွေနေဖြစ်တော့ကျွန်တော်တို့ပစ္စည်းလေးတွေတော့ထပ်ထွက်ပါတယ်ဒါပေမဲ့အများကြီးတော့မဟုတ်ဘူးဒါပေမဲ့အတန်ဆုံးပေးမယ်နော်အော်တောင်းနေလောက်တော့မများဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့အတန်ဆုံးနဲ့ပေးပါမယ်လို့အတန်ဆုံးပေးမယ်ပစ္စည်းတွေကိုဒီ live ထဲမှာကျွန်တော်တို့ပြသပေးမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကဲမင်္ဂလာပါဒီ live မင်္ဂလာပါဟုတ်ကဲ့ပါ25ရက်မင်းကြီးကဖုန်းလေးလုံးဖိတ်လုပ်ပေးပါဦးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ။ဒီတဲ့တော့အတန်ဆုံးပစ္စည်းတွေအတန်ဆုံးပစ္စည်းတွေတော့အတန်ဆုံးလိုက်စီနဲ့ဖြာပေးပါ။ကဲ။အောင်မြင်မှုအပေါင်းတရဖို့ဆောင်းပါသေးတာအရင်မှလုပ်ပဲ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဘာသူမင်္ဂလာပါ။တော့အရင်မိမိရဲ့မင်္ဂလာပါ။ရောင်းပန်းတာလို့ဝယ်ပန်းလာပါစေ။တဲ့ဟုတ်ကဲ့ပါ။ဒီလေးတွေပါ။ဟုတ်ကဲ့ပါ။ဦးကျော်စိုးမင်္ဂလာပါ။မနေ့ကတော့ဝင်းရဲ့သူတွေကိုလည်းဖုန်းမေးတွေထည့်ပေးပါ။ဟုတ်ကဲ့ပါ။ကဲ။ကဲကဲကဲအမြင်လေးရှယ်ပေးပါဦးနော်။မင်္ဂလာပါ။69ရောက်အမြင်လေးရှယ်ပေးကြပါဦးမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါ55ရောက်အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါနဲ့ပြည့်စုံလို့မူကြပါစေနှလုံးစိတ်ဝမ်းအေးချမ်းလို့မူနိုင်ကြပါစေနော်ဟုတ်ကဲ့ပါမင်္ဂလာပါရှင်ကဲကဲတိတ်မတက်သေးဘူးနော်အမြင်လေးရှယ်ပေးပါဦးဟုတ်ကဲ့ပါဂရုလေးမှလည်းရှယ်ပေးကြပါဦးမင်္ဂလာပါ155ပါတဲ့ကဲ155ပါတဲ့နော်154မင်္ဂလာပါရှင်ရှယ်ပေးကြပါဦးနော်အနီမာလာမင်္ဂလာပါကဲညာညာလေးပါရှင်ဘဘမို့တဲ့150အများကြီးရောင်းကောင်းပါစေရှင်မင်္ဂလာပါအားလုံး150အားတော်မိတ်ဆွေပေါင်းမင်္ဂလာပေါင်းနဲ့ပြည့်စုံတော်မူကြပါစေ150အရင်ကတက်ဆက်သက်သွားပြီကျေးဇူးပါ159အားလုံးမင်္ဂလာပါ190မင်္ဂလာပါခင်ဗျာအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံတော်မူကြပါစေအားလုံးပဲနှလုံးစိတ်ဝမ်းအေးချမ်းတော်မူဒီနေ့အတန်ဆုံးလိုက်ပါနော်အတန်ဆုံးပါဘာလို့တန်လဲဆိုရင်တော့အမြန်ကိုဂရုကြီးအများကြီးရှင်းတာပါတယ်ဆန္ဒခိုင်ဟုတ်ကဲ့မင်္ဂလာပါအားလုံးပဲเนาะကဲအတန်ဆုံးစပါပြီเนาะအတန်ဆုံးခုတည်းကအတန်ဆုံးပေးမယ်မြင်းမြန်လေးเนาะကဲအတန်ဆုံးခုတည်းကစပါပြီငကလေးပေးပါကဲကျွန်တော်ဒီနေ့ဖို့ထွက်လေးပါဖို့ထွက်ငကတည်းလုံးဝအတန်ဆုံးနဲ့ကို surprise လုံးဝ surprise အတန်ဆုံးနဲ့ပါကဲလုံးလုံးတဲ့ရောင်းမှုအတွက်ကိုဟုတ်ကဲ့ပါချိုးတွေဖြီးနေပါတယ်ခင်ဗျာဒီချိုးတွေတော်တော်ဒုက္ခပေးပါတယ်လို့နော်တန်တန်ရေးမင်္ဂလာပါချိုးတွေဖြီးနေကျွန်တော်တို့မိုးလင်းတော့ပါမယ်လို့ဟုတ်ကဲ့ပါခင်ဗျာကဲ169မင်္ဂလာပါနော်မမရှယ်ထားပါတယ်တဲ့ကျေးဇူးတင်ပါတယ်ရှယ်ကျေလာလေးရှင်ဖုန်းဆက်လို့ရပါမယ်မင်းကတလုံးနဲ့ကတ်တွေကျွန်တော်တို့ဆက်ရမယ်ကဲဒီမှာချင်းတကတ်တွေလာပါပြီဖြူပွေးတန့်နော်ဖြူပွေးတန့်နော်တရေဒီကို73သိန်းနဲ့တရေဒီဖွင်းနေတဲ့ငကတ်တွေနော်တရေဒီကို73သိန်းနဲ့ဖွင်းနေတဲ့ငကတ်တွေကျွန်တော်အများကြီးပြီးတာပါတယ်ဆက်နေရရပါမယ်အော်ဒါဆက်နေရမယ်ရပါမယ်တရံကိုကျွန်တော်တို့ဥစားပဲကြံမယ်နော်ခဏနေတရံကို9သိန်းခွင့်နဲ့ပေးပါမယ်ကျွန်တော်တို့2000နဲ့1000ပဲကြံပါတယ်တရံမှ2000 1000ပဲကြံပါတယ်ကဲနော်ခဏသိန်းခွင်းနဲ့ရပါမယ်ချေနကလေခဏသိန်းခွင်းနဲ့ရပါမယ်ရှင်အကြီးတယ်ပါနော်ရွှေချင်းနှစ်ပဲကျော်နော်ရွှေချင်းနှစ်ပဲကျော်ရွှေချင်းနှစ်ပဲကျော်ပါဖြိုးဝေဝင်းရမင်္ဂလာပါနော်စိန်ရလည်းအဖွေးတန်ပါစိန်ရလည်းအဖွေးတန်ပါကဲဒီမှာကြည့်ပါစိန်ရလည်းအဖွေးတန်ခဏသိန်းခွင်းနဲ့စိန်နကတ်ကိုလှလှရည်ကျွန်တော်တို့ပန်းမှာဖြစ်ပါတယ်လို့နော်ဟုတ်ကဲ့ပါရောပါစေတဲ့ဟုတ်ကဲ့ပါရှင်352ရောက်မင်္ဂလာပါဟုတ်ဒီလေးဆက်နေရအောင်နော်ဆက်နေရရပါမယ်900ကျွဲနဲ့ဆက်နေရနော်9000ကျွဲနဲ့ဆက်နေရ9000ကျွဲနဲ့ဆက်နေရပါကဲ9000ကျွဲနဲ့ဆက်နေရဒီမှာနောက်ပိတ်ကောရောင်းကောင်းပါစေဟုတ်ကဲ့ပါချက်ပေါက်လာပေးပါ9000ကျွဲနဲ့ဆက်နေရမှာခိုးထွက်လေးတွေအားပေးကြပါဟုတ်ကဲ့ပါတလုံးနှက်ကလေးရမခိုင်တလုံးနှက်ကလေးရအင်္ဂါနေ့လိုက်မှပြီးတော့မဒီနေ့ရလေးမနေ့ကညကကုံသွားတော့ဒီနေ့ထက်လုံနေပါတယ်လို့နော်ဟုတ်ကဲ့ပါဒီတင်းငူးလေးဆိုဝင်နေလေးနားတယ်ဒီနှက်ကလေးရချင်းနှက်ကလေးရနှစ်ထက်ချဲလေးနော်စမ်းပါလေစမ်းပြပါဦးမို့ဟုတ်ကဲ့အရန်စမ်းပါလေနော်ချောလက်စစ်ပြပါဦးမို့တဲ့အရန်စမ်းပါလေလို့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါနကတ်ကကြီးပါတယ်နော်ကြီးပါတယ်ဝယ်လို့ရတယ်မနေ့ကနကတ်9000ရပါတယ်ဟုတ်ကဲ့ပါမင်းနေရလူတွေအတွက်တော့ဒီ9သိန်းခွဲနဲ့12ရံရပါတယ်9သိန်းခွဲနဲ့12ရံမှာကျွန်တော်နားလေးမှာကတ်ပြရတာလေနော်ကဲဘလောက်လှလဲလို့ကြည့်တယ်မအောင်နားလေးမှာကတ်ပြရတာလေကဲမိချင်းလှလိုက်တာကြည့်တယ်ဟာကျောင်းဝင်းလက်ဆွတ်တွေပြပေးပါမယ်ရှင်နော်
နက်ကလေးမှာကပ်ပြတာတွေလှမလှတန်မတန်ကျောင်းလက်စပါအများကြီးပဲနော်လှမလှတန်မတန်လေးပါကေဒါ9သိန်းခွဲနဲ့နော်ဟုတ်ကဲ့ပါမဆမဆန္ဒခိုင်ရေးမင်္ဂလာပါခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ကဲယူတဲ့ဖြိုးဝေဖြိုးဝေဝင်ယူပါကျွန်တော်အလဲစီလို့အယောင်ဖို့ဒါအဲ့ဒါလေးရေးလိုက်သေးလားပါတယ်ပါတယ်ပါအလဲစီလို့အယောင်ဖို့ဖြိုးဝေကျော်နော်ဓမ္မပြီမှာအလဲစီလို့အယောင်ဖို့နဲ့ကလက်ချိုးရေးလို့ရပါတယ်အလဲစီလို့အယောင်ဖို့နဲ့ပြန်ဝယ်ပေးရဆိုင်ရလက်ချိုးရေးလို့ရတယ်ဒီမှာဓမ္မပြီပါပါဘာရမဲချက်ပေါက်မှာပြန်ပေးမယ်နော်ခဏလေးဆောင်ပေးပါဟုတ်ကဲ့ပါချက်ပေါက်မှာပြန်ပေးပါသမီးတို့ချက်ပေါက်မှာပြန်ပေးပါမယ်ကြွပေးပါချက်ပေါက်ချက်ပေါက်တွေလာနေပါပြီဟုတ်ကဲ့ပါဟုတ်တယ်ရေဒနာဆိုတာထိုက်တဲ့လူရတာပါဟုတ်ကဲ့ပါတန်တာတဲ့နော်တန်တာပေါ့နော်ကဲအရန်တန်တာ10နော်ဟိုကျွန်တော်တို့တွေ12ရက်12ရက်ပဲရပါမယ်အော်ဒါလေးတင်လိုက်ပါနော်အရန်တန်တာ12ရက်ပဲရပါမယ်အော်ဒါလေးတင်လိုက်ပါနော်ကဲနောက်တစ်ခုလာမယ်နော်တန်တန်လေးကိုမှလိုချင်တဲ့လူတွေအတွက်နောက်တစ်ခုလာမယ်ဘုသိတိမင်္ဂလာပါဒီနေ့ဘုသိတိကိုထည့်ပေးပါဦးမနေ့ကမထည့်ပေးလာဘူးနော်ဟောကပယ်လေးတွေလက်စုတ်ကပယ်ပြပေးဦးထားတဲ့လက်စုတ်ဘယ်လောက်လဲဗျာလေယောက်ျားလက်စုတ်လေးပြမယ်နော်ဦးမိုးဝယ်တဲ့လက်စုတ်ကအသိအစင်မပြေဘူးမရောမှုအစီအစဉ်ကတိတ်မရှိဘူးကျွန်တော်ကချွတ်လိုက်ရင်လေကျွန်တော်တက်ဟိုဥစားပါနော်ဖျားပေးတဲ့လက်စွပ်လိုပဲသဘောထားရမှာပေါ့နော်ဒါပြောမယ်ဆိုရင်တော့ကျွန်တော်ကိုဆောင်ပေးတဲ့လက်စွပ်လိုပဲကျွန်တော်ရောင်းမှုအစီအစဉ်ရှိပါအောင်ဒီဟာလေးဦးနော်ဈေးဥပောက်သွားပါပြီလာပေးကြတယ်မရောင်းတာဟောလာပေးတယ်လာပေးတယ်သိဒီကြောက်ကိုပဲ380လာပေးတယ်ကျွန်တော်မရောင်းတာပါနော်ကြောက်ကြီးပဲ380လာပေးတယ်မရောင်းတာပါနော်ချမ်းချမ်းချမ်းကျေးဇူးပါညီမလေးကဲတန်တန်လေးလာပြီဗျာတန်တန်လေးထပ်ပေးမယ်လုံးဝကိုတန်တန်လေးလက်စွပ်လေးပြမယ်နော်တန်တန်လေးပြေးမယ်ပလဲတွေပဲရောက်သွားပြီပလဲလက်ဆွဲသေးတယ်ပါမင်းရတဲ့ဘိုးတိတ်ကြီးကဝင်းရံလာမန့်ပိတ်ခံလာရလို့တဲ့ဩဟုတ်ကဲ့ပါပလဲဆွဲသေးတယ်ပဲရောက်သွားတယ်ဟုတ်ကဲ့ပါရှင်တန်လိုက်တာတဲ့ဝင်းစေခြင်းတို့ပလဲဝါးလေးနဲ့ဟုတ်ပါဟုတ်ကဲ့ပါပလဲဝါးလေးနဲ့ပဲရောက်သွားလဲပလဲဝါးလေးတွေလက်ဆွဲသေးတယ်ပဲရောက်သွားတယ်ပလဲဝါးအဲ့တက်တော့လို့ဩပလဲဝါးလေးနဲ့ကဲဒီမှာပေးမယ်ရွှေချိန်က3ဖက်4ရွှေရှိတယ်ပလဲဘွားနဲ့စီဝါတက်ခြင်းသူများเนาะအကြီးပါစီဝါတက်ခြင်းသူများအကြီးပါဟုတ်ပါနေပြီးတော့အကြီးနေပါလားမခရီးတော့လားမအဲမို့ရေမူဘေးကကြီးနေတာပါဟုတ်ကဲ့ပါမူဘေးကကြီးတယ်မမလည်းမင်္ဂလာပါခြေအောင်ဦးကြီးမင်္ဂလာပါဗရမားဆွဲသီးလေးပြပေးပါပြမယ်ဗရမားဆွဲသီးเนาะဗရမားပလဲဘွားဆွဲသီးလေးပါတဲ့ပလဲဘွားဆွဲသီးလေးပါเนาะအရန်တန်တဲ့ပလဲဘွားရွှေချိန်3ဘဲ4ရွှေရှိတယ်เนาะပလဲဝါလေးနဲ့အရန်လာတဲ့စိန်လေးကလည်းရှစ်လုံးကိုလုံးပါတယ်ဒီဆွဲသီးကိုမှကျွန်တော်တို့နော်၈သိန်းနဲ့ရပါမယ်လုံးဝ၈သိန်းကျွန်တော်တို့၁၂သိန်းကိုရွှေဘိုးကြီးပဲကို9သိန်းကျော်ပါပါတယ်နော်ရွှေဘိုးကြီးပဲ9သိန်းကျော်ပါပါတယ်နော်ရွှေဘိုးကြီးပဲ9သိန်းကျော်ကိုဒီမှာနော်၈သိန်းနဲ့ရပါမယ်ပလဲလဲပါမယ်စိန်လဲပါမယ်နော်အားလုံးရွှေကြောက်6ဘဲကျော်ပါပဲ6ပဲနဲ့5ရွေးပါပါတယ်เนาะကဲယူလာကြပါဦးရွှေကြောက်6ပဲနဲ့5ရွေးပါပါတယ်เนาะဒီငကက်လေးဒီဆွဲသီးလေးကိုကျွန်တော်တို့ယူပါเนาะဟုတ်ကဲ့ပါဝဲရံတဲ့တွေပေးပေးပါเนาะဘုံပေးဝဲရံတဲ့လူတိုင်းကိုပေးပေးပါတယ်လို့เนาะ app လုတ်ပေးတဲ့လူတွေပေးပေးပါတယ်တန်းလင်းလို့ပါလို့เนาะဟုတ်ကဲ့เนาะဟုတ်ကဲ့ပါမင်္ဂလာပါခင်ဗျအားလုံးပဲ share ပေးကြပါဦးเนาะချက်ပေါက်ပါတယ်အမမေးထားရလားဟုတ်ကဲ့ပါဦးဝင်းတန်းရင်ချက်ပေါက်မှမေးရပါတယ်ခင်ဗျာကျွန်တော်တို့လိပ်စာလေးပေးပါကျွန်တော်တို့ယူမယ်ဆိုပြီးလိပ်စာဖုန်းနံပါတ်မပေးရင်ကျွန်တော် cancel ဖြစ်ပါမယ်လိပ်စာဖုန်းနံပါတ်ပေးပါကျွန်တော်တို့ခုဒါဗီဒီယိုတွေအောက်ကဟိုကျွန်တော်တို့မှန်ဘုံတွေအောက်ကဗီဒီယိုထဲမှာအိတ်ပေါင်းတော့450လောက်ရှိပါတယ်အဲ့လိုလိပ်စာတွေမပေးရတာတွေတို့ဟိုဆိုင်လာခဲ့မယ်ဆိုပြီးပြောပြီးတော့လိပ်စာမပေးရတဲ့ဟာတွေဘုန်းနဲ့ငါတို့မပေးညူတာဥစင်းတော်ဝဲလို့ဩဟုတ်ကဲ့ပါနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကနော်ဟိုနည်းနည်းလေးဒီစကားကိုပြောတာပါကျွန်တော်မတန်တဲ့ပစ္စည်းရောင်းတာလည်းမဟုတ်ဘူးတန်တန်လေးရောင်းတာကိုယူမယ်ဆိုပြီးတော့လေဖြစ်တော့ကျွန်တော်တို့ကဒီဘက်မှာလည်းဂရိတလုံးနဲ့လောက်ရတာဆိုရေနနာဆိုတာဂရိတလုံးနဲ့လောက်ရတာဆိုဖယ်ထားပါသူဖယ်ထားတာအဲ့အားတွေ450ဖြစ်နေတယ်နော်အဲ့45အမျိုး450ဆိုတဲ့တန်ဖိုးကလည်းမနေဘူးဗျာကျွန်တော်တို့ရေဖြစ်နေပါပြီနော်ဒါလေးတွေကျွန်တော်တို့တွေဒီလိုက်ကစပြီးတော့ကျွန်တော်တို့တွေ
လိမ့်စာလေးဖုန်းနံပါတ်လေးတော့ပေးပေးပါလို့လိမ့်စာဖုန်းနံပါတ်မပေးရင်ကျွန်တော်ကခြံနာတာဘယ်လိုခြံနာမှန်းမသိယူပါမယ်ဆိုပြီးတော့ပြောပြီးတော့เนาะဟုတ်ကဲ့ပါ live အတွင်းလိမ့်စာဖုန်းနံပါတ်ပေးရင် confirm ဖြစ်ပါတယ် confirm ဖြစ်ပါတယ်เนาะ live အတွင်းမှာမပေးဘူးဆိုရင်တော့တစ်ခါရဲ့ cancel ပါပေါ့เนาะဟုတ်ကဲ့ပါပြောပေးထားပါရှင်ဟုတ်ကဲ့ပါเนาะလာပါဘူးဒါပေမဲ့လူရေဆိုလို့ရှိရင်လေဖုန်းနံပါတ်ပေးထားမှ confirm ပါเนาะဆိုင်လာမယ်ပြောထားပြီးတော့လေအဲ့လိုအရန်ကြာရဲ့ခါနှစ်ပတ်နှစ်လိုက်မြောက်ကို3လိုက်မြောက်ကိုဒီမှာယူရလူရေဆိုတော့နောက်ဘက်က cancel တစ်ခါလေးလုပ်ပါရေဟုတ်ကဲ့ပါကဲလာပြီဦးဝင်းတန်နေခင်းကမေးတာလေတဲ့ဘုမများတာကိုရှင်းထားပါရေတဲ့မမလာဟုတ်ကဲ့ငါကမေးတာလေသိတာဦးဝင်းတန်နေခင်းကမေးတာလေညာသိကြလားကဲဘာလေးတွေပြပေးရမကဲဒါလေးကိုသမီးရေဖေရလေးကမြဆွဲသီးလေးကြက်သေးလားကုံသွားပြီရှင်မြဆွဲသီးကုံသွားပြီကုံသွားပြီဟောစိမ့်ပတ်ဟောစိမ့်ပတ်မြလေးကုံသွားပါပြီနော်စိမ့်ပတ်မြလေးကုံသွားကဲဒီမှာဗရမစိမ့်ပတ်ငကလေးဘလောက်လဲဗရမစိမ့်ပတ်ဟုတ်ကဲ့ဗရမစိမ့်ပတ်စိမ့်ပတ်ငကပြပေးပါမကဲဒါလေးဒါလေးဒီလက်ဆွဲလေးပါလက်ဆွဲကရွှေချိန်ကဘလောက်ပါလဲရွှေချိန်ကနော်ရှင်းပြကြပါအောင်နော်ရွှေချိန်ကနှစ်ပင်း၅ရွေတစ်ပွိုက်နော်ရွှေချိန်နှစ်ပင်းနဲ့စိန်လေးကလည်းဖွေးပြီးတော့ဖြူတန့်လေးပါအဲ့ဒါအောင်မှကျွန်တော်တို့ကလीဒီမှာလीရှစ်သိန်းနဲ့ပေးပါမယ်ဒီမှာရောင်းဈေးက73သိန်းကိုရှစ်သိန်းနဲ့လူကျင်တဲ့လူယူပေးပါ73သိန်းကိုရှစ်သိန်းနဲ့လူကျင်တဲ့လူယူပေးပါခင်ဗျနော်73သိန်းကို8သိန်းနဲ့လူကျင်တဲ့လူယူပေးပါဒီလက်ဆိုရင်73သိန်းမှာ8သိန်းနဲ့နောက်ဆုံးရပါမယ်ရှင်ညာဆွဲသီးလေးကုံသွားပါပြီရှင်။စိန်ပွင့်ရခုနှစ်ပွင့်ပါပါရဲ့။တရားဝင်းရံပေးနေပါရဲ့တဲ့ဟုတ်ကဲ့ကျေးဇူးပါ။ကဲတလုံးတစ်ကက်လေးတရားလာပါမယ်ဗျာ။ဟုတ်ပါတယ်ဆွန်ဟင်းချက်ညာ live မလွန်းတော့ဦးထင်ညာရံကောင်းပါစီရဲ့ဟုတ်ကဲ့ပါ။ဒီလိုပဲဟိုဘက်ကပြေးလိုက်ဒီဘက်ကပြေးလိုက်ကဲနကက်လေးကအရန်လာတယ်တလုံးနဲ့နဲ့နော်နကက်လေးကအရန်လာပါတယ်နော်ရွှေချင်းနကက်လေးကလည်းအရန်လာပါတယ်ရွှေချင်းလေးကဘလောက်ရှိလဲဆိုသမီးလေးကြည့်ပါဦး။ကဲရွှေချိန်လေးကိုကြည့်ပေးပါအောင်နော်သမီးနော်ရွှေချိန်လေးကြည့်ပေးပါအောင်ဟုတ်ကဲ့ပါရွှေချိန်လေးကြည့်ပေးပါနော်အစ်မအိမ်မှာရေးလိုက်တယ်ရွှေကုံရှေ့ဘက်မှာကဖရားလေးအားပေးခဲ့တယ်တသိန်းခွဲတယ်ဟုတ်ဟုတ်ကဲ့ပါဒီမှာရေးသူတင်ပါဦးဒီမှာတစ်ခုရှာနေရောဒီမှာကြားဝတ်တွေအတွက်ကြားဝတ်မင်းနေရတွေအတွက်ပါကြားဝတ်မင်းနေတဲ့အတွက်လေထားရပို့ပေးပါတယ်ဟုတ်ကဲ့ငါးမူးကြိုက်ကြီးနဲ့သမီးလေးဒါလေးရောင်းပေးလိုက်ပါအောင်ကွယ်ကဲဒီဟာလေးကဖေးလျှော့ပေးမယ်24ပါဟုတ်ကဲ့ပါ။ဒီငါမို့ပါနည်းနည်းလေးပဲရောရှင်ရွှေချိန်နှစ်ပဲ9ရွေးတက်ပွိုင်ပါပါရဲ့။ဒါရောင်းစရာ28သိန်းပါ။ရောင်းစရာ28သိန်း။တလုံးစိန်လေးပါရှင်။ရအောင်လက်စတွေပါမကြိုက်ဘဲနဲ့စိန်တလုံးလေးနဲ့ကြီးကြီးလေးစိန်ကောင်းကောင်းလေးကြီးကြီးလေးတလုံးဝေ့ရှင်တဲ့လူတွေအတွက်အဆင်ပြေပါရဲ့။ရွှေချိန်ကနှစ်ပဲနဲ့9ရွေးတောင်ပါရဲ့နော်။စိန်လုံးရလည်းငါမို့ရောလေးပါရှင်။ရောင်းစရာ28သိန်းကို subscribe ဘလောက်နဲ့ပေးမလို့။28သိန်းကိုကျွန်တော်ဥစားနဲ့ပေးမယ်ဘမလေးဒီတပည့်ဒီလုံးနဲ့ပေးလုံးလေးဩဒီလုံးလေးပါ28သိန်းကိုကဲဥစားနဲ့ပေးလိုက်မယ်19သိန်းနဲ့ပေးမယ်နော်19သိန်းမှာငါးမူးကြိုက်ကြီးနော်19သိန်းနဲ့ပေးပါမယ်ငါးမူးကြိုက်ကြီးပါမီးလွတ်သွားပါပြီဟုတ်ကဲ့ပါငါးမူးကြိုက်ကို19သိန်းနဲ့ပေးပါမယ်ဟုတ်ကဲ့မမရေးပါလေစွန့်ချက်နေလို့နည်းနည်းနောက်ကျသွားတာနော်ပလဲဆွဲသီးလေးခုနကလေးဘလောက်ဖြစ်လဲပဒီပလဲဆွဲသေးလေးဘယ်လောက်လဲပလဲဆွဲသေး8သိန်းနဲ့ပါပလဲဆွဲသေး8သိန်းနဲ့ပေးထားတာပါလဲပွားလေးပါကျိုးမသိဘူးကျိုးမသိဘူးလွတ်သွားတယ်ဒီမီးဝိုင်းကျိုးလွတ်ပလဲဆွဲသေး8သိန်းပါရှင်ပလဲဆွဲသေး8သိန်းပါဘလို့ပလဲဆွဲသေး8သိန်းပါလာနေပြီရိုက်ပါလွတ်ပါရာပြီပွားလွတ်သွားပြန်ပြီရာပြီရာပြီကျွန်တော်တို့ပြန်လွတ်ပါပလဲဆွဲ9ဆွဲလေးတွေပါလားစုလေးတွေပါလဲလဲဆွဲကပလဲ9ဆွဲလေးတွေရမယ်ရှင်ဟောကြားဝတ်နေဝရကလည်းရွှေထူးထူးလိုချင်လို့လည်းရွှေထူးတာလေးတွေရှိတယ်နော်ကြားဝတ်နေဝရရွှေထူးတာလေးတွေရှိတယ်တမီးပြရတော့အော်ဒါမာလို့လည်းရတယ်ဒီမှာကြားဝတ်နေဝရရွှေထူးတာလေးဒါထူးတယ်နော်ဗျနော်အော်ထူးပါတယ်ထူးတယ်ကိုဒီလိုနေဝရတွေရှိတယ်နော်အော်ဒါမာလို့လည်းရပါထူးတာပေါ့ဒီဒီမှာခဏလေးခဏခဏခဏကြားဝတ်နေဝရလေးရွှေထူးတာပေါ့ထူးတယ်ဆိုတော့ဘယ်ဟိုလက်တိုင်းမေးတာလဲရှင်ခဏယောက်ျားလေးလည်းဆိုတလုံးနဲ့လက်တိုင်းဘယ်လောက်လဲလက်တိုင်းရတော့16လောက်ထိရပါရဲ့ဒီထက်လို့ချက်ကြီးချက်လို့လည်းရပါတယ်နော်တမန်ယောက်ျားလေးတယောက်ကိုတည်ပါလက်တိုင်းက55 16လောက်ဆိုအတော်ပါပဲရှင်ဒါတည်းကစိန်လုံးကဒီမှာအကြီးပါနော်ဟုတ်ကဲ့ပါတန်းနေနော်အလားလေးမနေ့ပြန်ဆိုပါဘာဒီဆိုင်လေးကလည်းရှင်းရှင်းလေးနဲ့ဆက်နေဒေးဒိတ်တန်လောက်ဒီဘက်ကလက်ဆွတ်လက်သက်ကြီးကလက်ဆွတ်ကလည်း73သိန်းကို8သိန်းနဲ့လျှော်ပေးထားပါခုနမနေ့ကလေးအသေးလေးငကက်လေးလိုချင်တဲ့လူနော်3,900နဲ့တဖက်ရပါမယ်
တဖက်3,800နဲ့တဖက်ရပါမယ်ယူလိုက်ပါတဖက်ကကြားဝတ်တဖက်တယ်ဝတ်ချင်တဲ့လူပဲဖြစ်ဖြစ်မိန်းကလေးအပေါ်ပေါက်လေးပဲဝတ်ချင်တဲ့လူပဲဖြစ်ဖြစ်တဖက်လည်းဘယ်လဲမို့ပါ10လုံးနဲ့10လုံးစီးရပါနော်ဒါတွေကနော်10လုံးစီးရပါစိတ်10လုံးစီးရပါစိတ်စစ်စစ်ပြကြောင်းအာမခံပါလေကဲယူလိုက်ပါတော့သမီးနော်ဖျင်းစဲလောက်ကဈေးလေးပြောပြပြန်စဲလောက်ကဈေးနော်ရပြပြီမယ်ဟုတ်ပါလောက်ကက73နောက်ဆုံး73နောက်ဆုံး73နဲ့တွေ့19သိန်းလက်စုပြန်ပြပေးပါလားတဲ့19သိန်းလက်စုခုနပေးရတာ19သိန်းလက်စုဒီမှာပါ93ငါမှုခိုက်ပါငါမှုနည်းနည်းလေးပဲယူတာမိုးကြော်လင်းอ่ะအကိုဒီမှာနော်နူနူရ79နဲ့ပေးရတယ်79မနက်ကတက်ခတ်တဲ့တစ်သိန်းဟောတစ်သိန်းခွန်းလာတော့ယူမယ်ဆိုချက်ပေါက်ကိုလာခဲ့ပေးပါရှင်ကိုမိုးကြော်လင်းက19သိန်းလက်စုပြန်ပြပေးတော့ပါရဲ့ဟုတ်ကဲ့ပါဟုတ်ကဲ့လက်ကွာလေးလုံးရက်လက်စုပြန်ပြပေးပါယူချင်လို့ဟုတ်ကဲ့ပါ။လော်ရက်လက်ဆုပ်ဒီ19တိုင်းလက်ဆုပ်ကရောင်းထွက်တော့ပါအဲ့ဒီတူခေါင်းလေးခေါက်ပါ။ဟုတ်ကဲ့ပါ။အရင်တည်းလေ။မိုးမိုးဟဲကငကတ်တစ်ဖက်။ဆက်ခုဟုတ်ကဲ့ပါ။ကဲ။လော်ရက်တွေပြပေးမယ်နော်။19တိုင်းကြားဝဲလက်ဆုပ်ကရောင်းထွက်တော့ပါပြီရှင်။အော်ကိုမျိုးအောင်မနေ့ကပစ္စည်းတွေရောက်တယ်သဘောကျတယ်ဦးမိုးတဲ့။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်ရှင်။တန်းလေးတွေကျေနေ။ဒီလော်ရက်လေးကဒီလော်ရက်လေးကကျွန်တော်တို့73တိုင်းပါနော်။ဒီလော်ရက်က73တိုင်းရွှေပါပါတယ်။ဒီဘက်လော်ရက်ကတော့နော်ဒီဘက်နဝရက18သိန်းပါနော်ဒီဘက်နဝရက18သိန်းပါနော်ဒီနဝရကနဝရကလေးတော့ရွှေတဲ့96ရေးနှစ်ပွားဟမ်18ကုန်ဝါးရေး18ဆာတစ်ခုပဲရမှာမနေ့ပြန်ညာထပ်ပေးပါမယ်နော်ရေးလေးရောကုန်ဝါးဓမ္မပါဒါလေးကတပီပြောတပီပြောဒါလေးကရွှေချိန်က9ပဲနဲ့18ကနှစ်ပွားရပါရဲ့ခုနမိုးလာရှင်မဲတဲ့ဦးကျန်ဦးကအလေးကဘလောက်နဲ့ပေးထားလဲဆိုခက်အောင်ဦးလား25သိန်းကိုဘလောက်နဲ့ပေးထားလဲဦးပြီ25သိန်းဦးလေပေးလိုက်တော့ကို့မျိုးတွေကဲဟို19သိန်းနဲ့ပေး18သိန်းနဲ့ပေးလိုက်ကိုတော့ဝင်းကိုက်18သိန်းကျွန်တော်မကိုက်ဘူးအဲ့လောက်လျှော့လိုက်ကျွန်တော်မကိုက်တော့ဘူးကဲနဝရက9ပါဖြစ်ဆိုကိုနဝင်းဖြစ်အောင်18နဲ့ယူပါနဝင်းဒီတင်းညာဟာဆိုရင်18သိန်းနဲ့ယူပါရှင်ရွှေချင်း6ပဲ5ရွေးပါနော်โอ้6เบ้6เบ้1ยวยรู้5เบ้10ยวย5เบ้9ยวยรู้ sorry ป่ะ5เบ้9ยวย6เบ้5นี่ตองดันนี่ถ้าลงไปแล้วဟုတ်ကဲ့လုံးဝေးပါမယ်။အော်မနေ့ကစပက်ကတူထွက်ပါမယ်နော်။ဒီမိုင်ကလည်းဒီညယူတဲ့လက်စုပ်ကိုလေမနေ့ပြန်လိုချင်လေလှမ်းပြောလိုက်ဓလီသမားပို့ပေးမယ်။ဒီလက်ညိုးကတော့18သိန်းနဲ့ရပါမယ်။လက်တဲ့ကြွေကကြောင့်ရွှေချိန်က6ပဲတက်ရွေးပါဒါ25သိန်းဒါလည်းဘယ်လောက်ပဲ။လက်ကမရဘူးလားလို့ဒီနှစ်ခုကနှစ်ခုလုံး18တာ။ဒါရွှေချိန်ကဘယ်လိုလဲ။မြားပဲ18ပဲပေးလိုက်ကြိုက်တာယူနော်ဟောရဲနှစ်ကွင်းတော့ကြိုက်တာယူ18သိန်းနဲ့ရပါမယ်နှစ်ကွင်းရမယ်စေတနာလေးနဲ့ရောင်းပေးတာ18သိန်းဆိုတာစေတနာနဲ့ကိုနဝင်းကရောင်းပေးတာအကြီးကြီးတွေပဲနော်မိုက်တယ်ရွှေချင်း6ပဲတွေပါနော်ရွှေချင်း6ပဲတွေပါနော်6ပဲကျော်တယ်ဒါ6ပဲနည်းနည်းလေးပဲလိုတယ်နော်ကဲနှစ်ကွင်းတော့ကြိုက်တာယူ18သိန်းနဲ့ရပါမယ်အဲ့ဒါလေးကကြောက်အမှန်နေပါနော်အကုန်ကြောက်အမှန်နေပါအမှန်နေမှအမှန်နေပါကဲခုနလေးယောက်ျားလေးခွေးလေးကိုမရလိုက်တဲ့လူတွေများကဲလာပါပြီလို့ယောက်ျားလေးခွေးမရတဲ့လူများနော်ဟုတ်ကဲ့ပါယောက်ျားလေးခွေးမရလိုက်သူများနော်လာပါပြီခင်ဗျယောက်ျားခွေးလေးမရလိုက်သူများအတွက်ကိုဒီဘက်မှာထူထူနဲ့ထဲတဲ့သူလဲကဲသမီး तू ကလည်းငါးမှုကြိုက်ပဲနော်ဒီမှာငါးမှုကြိုက်ကိုနည်းနည်းလေးပဲရော့ပါသမီးဒါ3လုံးစီးလာပြီအဲ့တော့ကငါးမှုကြိုက်ပဲငါမကိုက်နည်းနည်းလေးပါပါလေးရောတမီးဒီငကက်လေးမမဒီက3ပဲတမီးရောနော်ဒါလေးဒီငကက်လေးပြရတာပြီဒီငကက်ကပြရတာပြီ900ကျော်ရယ်နော် 1K ပြေးတော့မယ်တလုံးငကက်လေးလိုချင်တဲ့လူတွေရပါအောင်မယ်စေးတော့ငကက်ရလားဆက်ဆက်လေးတလုံးနဲ့4,000လေးတရားတော့ဦးက surprise ကြီးချပေးအောင်မယ်ရွှေချင်ရတော့3ပဲတော့ပါပါရဲ့ရှင်လက်ခက်လည်းနဝရက်ယူတယ်တမီးအော်လက်ခက်လည်းနဝရက်ဆိုတော့ကโอเคပါဒီဟာလေးပါလက်ခရဲနဝရကဒီလိုဘေးနာကလုံလေးနဲ့ပါရနော်ချက်ပေါက်မှာလိမ့်စာဖုန်းနံပါတ်ပေးမှာ confirm ဖြစ်ပါမယ်နော်ချက်ပေါက်မှာယူခြင်းနဲ့လိမ့်စာဖုန်းနံပါတ်လာပေးပါအားလေးပေးပါရှင်ကိုအောင်တော်နော်ကိုကျေးဇူးတင်ပါရဲ့โอเคပါလိမ့်စာဖုန်းနံပါတ်လေးလာပေးပါနော်လိမ့်စာဖုန်းနံပါတ်လေးပြင်ပြိုးမောင်ကယူတယ်နော်ဘာယူခြင်းလားပြင်ပြိုးမောင်ဟုတ်ကဲ့နဝရက်လက်ခလဲယူတဲ့အောင်တော်ပါနော်ဟုတ်ကဲ့ပါယူပါအရန်တန်တယ်နော်အရန်လုံးအလုံးလုံးတော်မိသားစုငါဟုတ်ကဲ့ကျေးဇူးပါကဲအလုံးလုံးတာတော့မပြောနဲ့ငါနော်တမီးရောင်ထိဟုတ်ကဲ့ပါဦးမွေးရဲ့แชร์ပြီးဝင်ရငါမှုကြိုက်လုံးဝငါမှုတဲ့အနာလုံးဝမရှိဖွေးတက်နေတဲ့ငါမှုကြိုက်ပါသိကြပါလေတမီးလေးလက်ဝင်ကျွန်တော်အလုံးများလို့နော်မမှတ်မိမှကြောက်လို့ပြန်တိုင်းတာနော်ဖ
5.7 ရှိတယ်ငါးမှုနဲ့ကြော်ပါတယ်ဖြိုးမောင်လားနေကိုဘာယူမှလဲခဏလေးသူဒီဟာလေးငါးမှုကြိုက်ဆိုတာနော် 5.7 ရှိပါတယ် 5.7 ဒီနော် 5.7 ရှိပါတယ်ဟုတ်လားဟောသမီးလေး 5.7 ရှိပါတယ်နော်ဒီမှာအဲဟို 5.7 မှာလို့ခုန 5.7 နော်ဟုတ်ဟုတ်ကဲ့ပါအောက်ကဗရန်နဲ့ကအကိုကြီးလေးပြပေးပါလားရှင်။ဟုတ်ပြပေးမယ်เนาะ။ခုနလေးကိုလက်ခက်လေဟွာလေးနော်။အဲ့ငါမှုကိုက်ချက်ပေါက်လာပြီပါ။ငါမှုကိုက်အပြည့်ပါ။ငါမှုကိုက်အပြည့်เนาะ။ငါမှုကိုက်တစ်လုံးကအနည်းဆုံးမရှိဘူး18သိန်း30ရှိပါတယ်။เนาะလုံးဝတန့်ဝါရင်သိန်း30တိရှိပါတယ်။လုံးဝတန့်ဝါတစ်လုံးသိန်း30 35သိန်းသိန်း40တိပေးရပါတယ်เนาะ။ကဲဒီကောင်ကတော့လုံးဝဖွေးတယ်။ကာလာလေးကတော့ဟိုအိုင်ကာလာလောက်ရှိတဲ့တွေ့သူကနော်ရွှေပါပါတယ်6ပဲ2ရွှေရွှေပါပါပါတယ်ခင်ဗျ6ပဲ2ရွှေကိုကျွန်တော်တို့တွေ35သိန်းရောင်းတာမရောင်းဘူးဒီနေ့ညမှာကျွန်တော်မတန်ရင်နှစ်ဆယော်မယ်လို့ပြောတဲ့ဓမ္မပီတိကမဆန်မတန်ရင်နှစ်ဆယော်မယ် live ဖြစ်တဲ့အတွက်ဓမ္မပီတိကနော်မတန်ရင်နှစ်ဆယော်မယ် live ဓမ္မပီတိကကဲ26သိန်းနဲ့ပေးပါမယ်26သိန်းနော်မတန်ရင်နှစ်ဆရောမယ်25သိန်း5000ကဲ5000ထက်ချပေးတယ်မကြိုက်ပေမဲ့5000ထက်ချပေးတယ်နော်25သိန်း5000ပါမနေ့ကလေကျွန်တော်ရောင်းရင်းရောင်းနဲ့ရှုံးမှုလာနဲ့ကျွန်တော်လေရှုံးတာတွေရောမျက်တာတွေရောပေါင်းလိုက်တာဘာမှမကြံဘူးမနေ့ကလိုက်ကနော်ဒါကျွန်တော်ဒီနေ့လဲကျွန်တော်တို့တွေအမိဖားတွေလာတောင်းလာတာဖြစ်လို့တော့နော်နော်ဟုတ်ကဲ့ပါကဲနဂတ်လေးပြောမယ်နဂတ်ကဒီနဂတ်ကကျွန်တော်ခုနပေးတာ8သိန်း5000နဲ့ပေးတာပါတယ်ရွှေချိန်2ပဲကြော်ပါတယ်နော်2ပဲနဲ့ရွှေချိန်2ပဲကြော်ပါတယ်ဒါဝတ်ကျွန်တော်တို့တွေနော်9သိန်းခွဲနဲ့12ရောက်ရပါမယ်ခုန2ရံတော့ရောင်းပြီးသွားပါပြီကဲ10ရံပဲကြံပါတော့တယ်ခင်ဗျ10ရံဟုတ်ကဲ့ပါနော်10ရံပဲကြံပါတော့တယ်နော်ငကက်လေးကလှပါတယ်ခြေစမ်းလေးပါလောကလေးကလိုက်လေးကြံပြရပါမယ်ဟိုမှာတလုံးငကက်လေးတွေပြများတာဆိုရင်တော့ရပါမယ်ရှင်ကျွန်တော်နကတ်လေးတွေပေးဒီနကတ်လေးကိုလည်းကျွန်တော်ပြန်ပြောပါမယ်ဒီနကတ်လေးကလည်းเนาะဒီနကတ်လေးကလှတယ်ချက်တလုံးအဝိုင်းနကတ်မရှိဘူးလားဒီမှာ4000လေးရှိမယ်မာတစ်ချက်ကြည့်ပေးပါဒါလေးလည်းဒီဇိုင်းဆန်တယ်မာစိန်လေးတိုင်းပေးနေပါเนาะ3000မိဒါအနောက်ကစာကြည့်လို့3000 5လုံးစီးเนาะ5လုံးစီးပါစိန်5လုံးစီးလေးနဲ့3000စိန်5လုံးစီးလေးနဲ့ရွှေက3ပဲကြော်ပါတယ်နဂတ်လေးကိုเนาะ15သိန်းစိန်က5လုံးစီးပါလက်စွပ်20မရဘူးလားတဲ့ဘယ်ရလဲဘယ်ရလဲလက်စွပ်သိန်း20တဲ့ဖေခုနကပြောတာ20နဲ့ပါဒါဘယ်လောက်25သိန်း5000ဟုတ်မရပါဘူးရှင်เนาะမနောက်နဲ့เนาะလုံးဝဈေးစစ်မခံဘူးဓမ္မပီတိကလုံးဝဈေးစစ်မခံဘူးဈေးစင်မရပါဘူးကျွန်တော်တို့လာမစစ်ပါနဲ့တိခတ်မှာလုံးဝဈေးမစစ်ပါနဲ့လုံးဝဖြိုချပေးတာဈေးမစစ်နဲ့လုံးဝမရပါဘူးဈေးစင်မရောပါဘူးเนาะဈေးစင်မရောပါဘူးမတန်ရင်2ဆယော်မယ်မတန်ရင်2ဆယော်မယ်ဈေးစင်လုံးဝမရောမတန်ရင်2ဆယော်မယ်ဝယ်ဝါတဲ့ပစ္စည်းကိုအလဲစီးလို့အယောင်ဖိုးနဲ့ဝယ်ပေးတယ်မတန်ရင်2ဆယော်မယ်ဝယ်ဝါလို့မတန်ဘူးပြာဆိုရင်လာခဲ့2ဆပြန်ပေးပြင်မယ်เนาะအဲ့ဒီဗရိန်ဘိုတခုမှကျွန်တော်ပြတာပစ္စည်းကိုဗရိန်ဘိုတခုမှကြိုက်တဲ့ဗရိန်ဘိုမှကျွန်တော်နဲ့တူလိုက်ရကျွန်တော်နဲ့တတ်တာလေဆိုရင်နှစ်ဆယော်မယ်နော်ဒီပစ္စည်းတခုဗရိန်ဘိုမှကဲရတယ်မတန်ဘူးလို့ဆိုပြီးအာချောင်တဲ့လူတော့မဟုတ်ဘူးပေါ့နော်တကယ်ဗရိန်ဘိုမှအပြဘဘက်တကယ်စိန်တိုင်းတစ်ဆိုင်မှဝယ်ပြရရင်နှစ်ဆယော်မယ်ဒီကရောင်းလိုက်တဲ့ပစ္စည်းဗရိန်ဘိုတခုမှအပြစိန်တိုင်းတခုမှဝယ်ပြပုံစံတူအရေးတူကိုယူတဲ့ရရင်တက်တက်ကနော်ရရင်ကျွန်တော်တို့နှစ်ဆယော်မယ်နှစ်ဆကြိုက်တဲ့လူရတယ်လုံးဝအာမခံတယ်ပြနှစ်ဆယော်မယ်လုံးဝဈေးမစစ်နဲ့ဈေးစင်မရောဘူးနော်လုံးဝဈေးမစစ်နဲ့ဈေးများွားရင်နှစ်ဆယော်မယ်ဈေးများွားတယ်ဆိုတာဒီဆွဲသီးကျွန်တော်သိန်း30ရောင်းတယ်ပေါ့နော်ဟာဒါများတယ်ဆိုရင်လာကြိုက်တဲ့စိန်တိုင်းမှာဆယ်ဆံကိုသွားမေးလိုက်နော်ဟိုတဆိုင်ရတယ်ဆိုတော့လုံးနှစ်ဆပြန်ရုံမယ်တဆန်အဲ့ဒီနဲ့သူကျွန်တော်လုပ်ပေးပါမယ်ဆိုရင်နှစ်ဆရုံမယ်လုံးဝနှစ်ဆအမကခုနစိတ်တော့25သိန်း5000ပါရှင်25သိန်း5000ပါ25သိန်း5000ယူမယ်ဆိုချက်ဘောက်ကိုလိုက်ချက်ဘောက်ကိုကြွပေးပါ5000ယူတဲ့နော်ရပြီအဲ့ဒါငါးမှုကိုက်အပြည့်ကျွန်တော်ဒီမှာကလေးပါနဲ့တိုင်းပေးတာကလေးပါနဲ့တိုင်းပြတာလုံးဝမပြောဒီမှာငါးလုံးစီးလေးကို18သိန်းရောက်မှာငါးလုံးစီးလေးရွှေ3ပဲပါတယ်18သိန်းနဲ့ရောင်းဖို့မရောင်းပါဘူးပါ
မရောင်းပါဘူး73သိန်းနဲ့ရပါမယ်73သိန်းနဲ့ပါနော်ကာလာလေးတော့နည်းနည်းဝင်တယ်73သိန်းမဟုတ်10သိန်းပဲပေးမယ်10သိန်းနော်10သိန်းနဲ့အမြန်ယူ10သိန်းနဲ့ပေးပါမယ်နော်ဈေးစစ်စရာမလိုဘူးကျွန်တော်ပြောပြီးသားကျွန်တော်ရှိရဒီလိုလက်စုံတခွင်းမျိုးနော်ကျွန်တော်ရှိရရင်သိန်း30နဲ့ဝယ်သွားတယ်10ဆိုင်မင်းတဆိုင်ကကျွန်တော်ပေးနိုင်တာနဲ့နှစ်ဆရုံပဲနော်နှစ်ဆရုံပဲလုံးဝအာမခံနဲ့ပေးတာနော်ဒီငကတ်လေးတွေကျွန်တော်တို့နောက်ရွှေရီပါပြောမယ်နော်ရွှေရီပါပြန်ပြောလို့ရတယ်နော်ဒီကျွန်တော်တို့ပြောမယ်ဆိုရင်ကျွန်တော်ကိုဈေးသက်သာရင်ရွှေချင်းရှင်မယ်စိတ်ချင်းရှင်မယ်ဈေးသက်သာရင်ရွှေချင်းရှင်မယ်စိတ်ချင်းရှင်မယ်နော်ကဲဒီဘက်မှာကျွန်တော်ပြောလို့တာကဟိုဒီငကတ်လေးတွေခုနပြောဦးမယ်နော်ကတည်းက400လား900လားတော်ကဲနောက်ပြန်ကုန်သွားပြီ400ကုန်သွား900အဲဟုတ်တော့800ကျန်သေးမယ်နော်800ကျန်သေးတယ်800ကျန်မှာပေးမယ်ဖြူခိုးလေးနော်စိတ်လက်ကောက်ပြပါတဲ့စိတ်လက်ကောက်ပြပါတယ်ဒါလေးတော့ကတော့လျှောက်မင်းနေလို့ဒီထုံးကလေးချက်ပါမှာပေးပြီနော်ဒါကကျတော့နိဗ္ဗာန်ကုန်နဲ့မိဒီယာရလာမင်းတူတော့လေးဖြည့်နည်းနည်းဒါလေး15သိန်းကို73သိန်းနဲ့ရမယ်နော်ဒါလေးကနီလာနာကလေးပါ15သိန်းကို73သိန်းနဲ့ရပါမယ်ရှင်ကဲဆွဲသီးလာတော့မယ်ဒါလေးက15သိန်းကို19သိန်းနဲ့ရပါမယ်ရွှေချင်းတမန်းနဲ့၄ရွှေရှိတယ်ဆွဲသီးလေးခဏလေးနဲ့ရမယ်ဒါခုနနီလာလေးမျိုးလို့ခုနတစ်ချက်ပြတ်ပြလိုက်တယ်ကျေးဇူးပါဗျာကြာကုန်နော်ဒီဟာလေးက20ကို18သိန်းနဲ့ရပါမယ်ရှင်ဗရမညာနဲ့စိန်နဲ့ကျောင်းဝလက်ဆိုကြီးကြီးလေးတဲ့နော်လာမယ်နော်ကျောင်းဝလက်ဆိုကြီးကြီးလေးလည်းပြပေးမယ်ခုမှငကတ်လေးရေမေးလို့နော်ဒါလေးက30ကို18သိန်းနဲ့ရပါမယ်ရှင်လက်ဆိုပြပေးပါဟုတ်လက်ဆိုလည်းပြပေးမယ်ဘယ်လက်ဆိုပြပေးရမလဲဒီမှာညီမဝတ်ထားတဲ့လက်ဆိုလေးအရင်ပြပေးလိုက်မယ်နော်ခုနက10သိန်းအောက်လေးယူရှင်တဲ့လူတွေဆိုတော့လက်သက်ကျွဲလက်ဆိုလေးယူပါဒါ73သိန်းကို8သိန်းနဲ့ပဲရှော့ပေးထားတာပါရှင်ဒီဘက်ကဗရမ ्या ဝိုင်းကတော့အခြေကြိုက်တဲ့လူတွေအတွက်အဆင်ပြေပါရဲ့ရှိပါတယ်ဒီမှာယောက်ျားခွင်းနေလေအယောင်မတင်ရသေးလို့နော်အယောင်မတင်ရသေးလို့ဒီမှာပြီးနေပါပြီယောက်ျားခွင်းနေယောက်ျားခွင်းနေပြီအယောင်မတင်ရသေးဘူးအင်္ဂါလေးလိုက်မှပြပါမယ်အယောင်တင်ဖို့ကြံပါသေးတယ်ဒါကျွန်တော်ကိုယ်တိုင်ယောင်တင်တာနော်ကျွန်တော်တို့ကဒီကနေကလေးတန်လိုက်ကြာဟုတ်ကဲ့ဟုတ်ကဲ့ပါကဲသမီးလေးနီလာနဲ့ငကတ်အကွေးအရင်ပြပေးလိုက်တော့ငကတ်အကွေးလေးတောင်းလျှောက်မေးတယ်ဒါတလုံးနက်ကလေးတလုံးနက်ကလေးတွေထက်လောက်ပေးမယ်เนาะတလုံးနက်ကလေးဆူမှာအင်္ဂါနေ့မှာရှိရအလုံးကြီးတာရှိတယ်ဗရမ ्या နက်ကအကွေးလေးပါကျွန်တော်တို့လက်တိုင်း20ချဲဗရမ ्या နက်လေးပြပေးပါရှင်လက်တိုင်း20ချဲပုံစံဟောလက်တိုင်းနေရာလေးလိုတယ်လို့ရတယ်မှာเนาะကဲကဲကဲကျွန်တော်ဒါလေးရင်ပြောပေးမယ်เนาะရွှေကြောင့်6ဘဲနဲ့4ဝေးရှိပါတယ်เนาะ30နဲ့ရပါမယ်30ကို30နဲ့ရမယ်ရွှေကြောင့်6ဘဲနဲ့4ဝေးပါရွှေကြောက်6ပဲ4ရွေးပါ330ကို320နဲ့ရပါမယ်330ကို320နဲ့ပေးပါမယ်ခင်ဗျเนาะဟောအဲ့ဒီမုံမွေး330ကိုလက်ခက်လေရလက်ဆို330ကို320နဲ့ပေးပါမယ်ရပြီเนาะဒါ330ကို320နဲ့ပေးပါမယ်စိန်ရလည်းစစ်စစ်ဗဒမြားလည်းစစ်စစ်ပါเนาะဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာကဲရပြီเนาะဟိုဒီလည်းလက်ဆိုစီလေးပြောပေးပါဗဒမြားချယ်လေးဟောဗဒမြားချယ်လေးဦးနေရလေး19သိန်းနဲ့ပေးတာနော်19သိန်းမှာဒီကလေးကနောက်ဆုံး19သိန်းမှာရှင်19သိန်းမှာအကြီးမို့25သိန်းကို19သိန်းနဲ့ရှော့ပေးထားပါရခိုင်ကိုပို့ပေးလာဆိုတော့ NGA အိမ်ရောက်ကြတယ်ဆိုတော့ကျွန်တော်တို့ပို့ပေးပါတယ်ရှင်အခုနောက်ပိုင်းကားဂိတ်တွေကြာနည်းနည်းစစ်စစ်များလို့လေဟိုစိတ်မချရအောင်ဖြစ်မှာဆိုလို့ပါ NGA အိမ်ရောက်ရဲဆိုလို့ရှင်တော့ရပါတယ်ရှင်ဒါဆင်တူလားနှစ်ကွင်းရမတူဘူးနီဒီကဗရမယာပူကြီးရနီဒါပူကြီးရနော်ဗရမယာလှလိုက်တာဒါဗရမယာတူလားအတူတူပဲလေတူတူပဲလက်တိုင်း30လက်စွပ်ပြပါတယ်သမီးလေလက်တိုင်း30လက်စွပ်လုပ်ပါရမယ်လက်တိုင်း30လက်စွပ်အမချဲချဲလို့ကျင်တာပုံသာရွေးလိုက်ပါလက်တိုင်းရရတယ်လက်တိုင်းရရတယ်တော့ပုံသာရွေးလိုက်အမပုံလေးရွေးလိုက်နော်ငါညီမလေးပုံလေးရွေးလိုက်အမဘလောက်တန်တယ်လေးလို့ကျင်လဲအမခုနချဲမေးတဲ့အမတော်ကျင်မှာချင်နော်အပေါ်ကချဲလေးပါအမလည်းချဲပြူလေးရှိတယ်အမလည်းချဲပြူလေးရှိတယ်ခဏလေးအဲ့ဒါချဲလေးပြပေးလိုက်မယ်ဒီဟာ19သိန်းနဲ့ရမယ်နော်ဒီဗရမ ्या နဲ့ချဲလေးရညီမလေးညီမလေးခုနချဲပြူလေးနော်အလားလေးချဲပြူလေးချဲလေးညီမပြပေးမယ်လက်တိုင်း20တို့15တို့စိတ်မပူပါနဲ့ချဲပြူလေးတိုင်းပြောပါရပါရှင့်ချဲပြူလေးညညိုးကကြာလေအခုရွှေ့ပြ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 ချဲမင်းလေခုနလေးနော်ဒါရတယ်က3ပဲနှစ်ရွေးပါရှင့်ဒါလေးက15သိန်းပါ15သိန်းကိုညီမ73သိန်းနဲ့ရှော့ပေးလိုက်ပါမယ်ဒီက15သိန်းကို73သိန်းနဲ့ရမယ်နော်လက်ခက်လေရချဲရကြတော့
ရွှေချိန်ကတဘဲနဲ့ငါရွေးပါပါရဲ့ဒါကကြတော့6သိန်းခွဲကိုဝါနဲ့ပေးပဲ8သိန်းနဲ့ပေးပါမယ်ရှင့်လက်ခက်လျာ6သိန်းခွဲကို8သိန်းဒီဘက်က15သိန်းကို13သိန်းနဲ့ရပါမယ်15သိန်းတော့17သိန်းနဲ့ပေးလာ15သိန်းကိုလက်ညိုးက17သိန်းနဲ့ရမယ်ဒီဘက်က8သိန်းခွဲနဲ့ရပါမယ်ခြေနှစ်ခုပါခြေကြိုက်တဲ့လူတွေအတွက်နော်ဒီဘက်လည်း8သိန်းခွဲနဲ့ဘယ်များချဲ့ယူတဲ့တမီး19ဘယ်များချဲ့ယူတဲ့ဟုတ်ကဲ့ပါ6ပေါက်လာပေးပါရှင့်ဟုတ်ကဲ့ကျောက်လာပြပါနော်4သိန်း5သိန်းလောက်ရှိမလားတဲ့လက်တိုင်း13လောက်ဆိုဘယ်လောက်ကြာမီလာတန်းခွင်4သိန်း5သိန်း20ချင်းနဲ့တက်တယ်ညီမတို့20ဗရင်းချင်းနဲ့တက်တာဗျာဦးမှာ20ဗရင်းများချင်းနဲ့ကဲ့ချဲဩဒီမေးပြရတယ်ခုန2ရက်ပါဒီမှာဒီဩဒီရတရားဟုတ်ကဲ့လက်တိုင်းအမလက်တိုင်းရလေလက်တိုင်းနဲ့ဈေးယူထားတာမဟုတ်တော့ဘူးအမကြိုက်တဲ့ပုံကပြောပါလက်တိုင်းကချဲ့ချင်လည်းရရချုပ်ချင်လည်းရပါရဲ့နော်ဒါမှပါရှင့်ဒီက17သိန်းနဲ့ရပါမယ်ဒီဘက်ကတော့8သိန်းနဲ့ရပါမယ်8သိန်းယူမယ်8သိန်းယူမယ်ဆိုချက်ပေါက်ကိုလာပေးပါရှင့်8သိန်းကဝင်နေထွေးထွေးနော်ကိုမအရင်မဲ့ပေးပါချက်ပေါက်အရင်လာတဲ့လူကိုပေးမှမလို့ပါချက်ပေါက်ရောက်တဲ့လိမ့်စာဖုန်းနံပါတ်လေးပေးပေးပါရှင့် live beacon ရောမှလိမ့်စာဖုန်းနံပါတ်ပါညနေကကခုန30နော်30သိန်း20ပါမှန်ပါတယ်ချက်ပေါက်ကသိန်း20နဲ့ရမယ်ချက်ပေါက်သွားနေပြီတော့ညများချဲ့လေးရကြတော့19သိန်းနဲ့ပေးထားပါရရှင့်ဒါမှ19သိန်းပါထွေးထွေးရလာပြီဆိုရင်မိုင်မင်္ဂလာပါထွေးထွေးချက်ပေါက်ကိုလာပါထွေးထွေးချက်ပေါက်ကိုလာပါပြီခုနချက်ပေါက်ရတယ်ပါလေသူကဟုတ်7သိန်းချင်ဟုတ်7သိန်းချင်နော်7သိန်းချင်ရပြီကဲဒီမှာငါးလုံးစီငါးလုံးစီနဂတ်လေးကိုလှလှလေးကိုနော်7သိန်းနဲ့ပေးထားတယ်ရွှေတင်ဟိုစားရှိတယ်3ဘဲကျော်ဆိုရွှေတင်6သိန်းကျော်ရှိပါတယ်နော်7သိန်းနဲ့ပေးထားတယ်နော်7သိန်းနဲ့ပေးထားပါတယ်7သိန်းတန်ခွင့်နေရှိသေးလားဒါလေးကိုတန်နေ7သိန်းနဲ့ပေးထားပါတယ်နော်ဒါအယောတော့မပါဘူးဒါအယောတော့မပါဘူးလုံးဝအယောတော့ထည့်မထက်တာကဲခုနစိတ်သက်ဆုံးကြီးကြီးအကိုကြားဝစ်လာမောက်ခုနငကက်လေးတွေမနေ့ကရောင်းတာဘယ်လောက်လဲတပီဒါလေးကြံနေတယ်ကဲတပီဒါလေးကြံနေတယ်ဘယ်လောက်လဲဒါလေးက3သိန်းနဲ့ပဲပေးထားတာယူမယ်ဆိုစီပြီးတော့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါ။ဒါလေးက3သိန်းနဲ့ပဲယူပါရှင့်။ညီမတို့ဗါလေး4သိန်းကို3သိန်းနဲ့ရှော့ပေးထားရပါရှင့်။3သိန်းမို့2သိန်း8000နဲ့ပေးလိုက်။2သိန်း8000နဲ့ပါ။ဟုတ်တယ်။2သိန်း8000နဲ့ပေးလိုက်ပါ။နော်2သိန်း8000နဲ့ယူပါ။8000အော်ခုနှစ်ကက်လေးပြန်ပြပေးပါ။9000ခွဲ12ရက်ရှိတယ်ဟာ။9000ရက်ရှိရမယ်ရှိတော့မှာ9သိန်းခွဲ9000ခွဲလည်း9000ခွဲတော့ပြည့်ပါ။ဟော9သိန်းခွဲနကက်လေးပြန်ပြပေးပါမယ်။ဒါလေးက10သိန်းပါခင်ဗျာဒါလေးကတော့ပူတန်တယ်ဗောနော်ဒါရွှေများတယ်3ဘဲနဲ့3ရွှေလောက်ရှိတယ်ဗျာဗရမားနဲ့ကဘယ်လောက်လဲရှင်တဲ့ဒါဗရမားမို့ဆိုချက်ပေါက်သွားပေးပါဟုတ်ကဲ့ပါကိုချေအောင်ဘုနဲ့သိန်းပါဟုတ်ပါရဲ့ကဲဒီသမီးဒါလေး3သိန်းခွဲနဲ့ကလေးပြန်ပြပေးနေပါတယ်เนาะဒီမှာတစ်ဖက်တည်းကိုပဲစွန်းစွဲဦးတေချာလေးပြပြလိုက်မယ်သမီးဒီမှာပါရှင်ဒါခုန20ကိုထွက်သွားပြီလားထွက်တယ်ဦးပြနေလုံးမေးနဲ့ဆရာလိုချင်တဲ့လူများတယ်နော်ချဲ့လေးရတယ်ခဏတိန်ခွဲနဲ့ပဲရပါတယ်စိန်လေးပါပါတယ်ရမ်းတန်တယ်နော်ချဲ့ကတော့စုံလိုက်ကလေးယူပေးပါနော်ဈေးသိမ့်မရှိတော့တစ်ဖက်တည်းနဲ့ရှုပ်သွားမှကြောက်ချဲ့ကတော့စုံလိုက်ယူပေးပါနော်2သိန်း8000နဲ့ဆိုတော့တစ်ဖက်ချင်းစီရောင်းလို့ရှင်လဲအစင်မပြေလို့ပါဟုတ်ကဲ့ပါကဲ2သိန်း8000တန်လေးပြပေးပါတဲ့မိုးမိုးအေး2သိန်း8000တန်လေးဒီမှာပါ2သိန်း8000နဲ့ကျဲလေးပါရှင်ကျဲလေးပါ2သိန်း8000ကျဲလေးပါဒီမှာကျဲလေးပါရှင်ကဲတန်တာလေးလာတော့မယ်ဆိုကြာကြီးကြီးရဲ့တန်တာလေးလာတော့မယ်နော်တန်တာလေးလာပါတော့မယ်တန်တာလေးလာပါတော့မယ်ခင်ဗျလဲစပါပြီတန်တာလေးတွေကဲဒါလေးကတော့ယူလိုက်တော့ဗျာမယူလဲကျွန်တော်ဘာမှမဖြစ်ဒါအရှုံးခံပြီးပေးကြတာဗရမားလက်စွပ်ကရအောင်မယ်နော်ဗရမားလက်စွပ်ဗရမားခုနဒါကြီးရမလားဒါပြောနေနော်ပြောနေတော့ဒီမှာဗရမားလက်စွပ်ရှိသေးတယ်နော်ဗရမားလက်စွပ်ပြပါအဲဟုတ်ကဲ့ကိုဒီမှာညီမပြန်စွပ်ဝတ်ပြပေးမယ်နော်ဒါလေးပါဝတ်ပြပေးနော်ဒီမှာပါဒီချဲဝိုင်းလေးပေါ့နော်ဗရမားနဲ့ချဲဝိုင်းလေးဒါလေးက19သိန်းနဲ့ရပါမယ်25သိန်းကို19သိန်းပါဒါလေးက28ယူရဲ့နော်28ယူရဲ့28မမိုးမိုးလိုက်အကောင့်ကရတော့ပါရဲ့အဆင်ပြေလားဒါနော်ဘာလို့လဲအကုန်အဆင်ပြေနော်ဟုတ်ကဲ့ပါကဲမလျော်ရောင်းရပါစေတဲ့ဒီမှာဒီမှာလာပါပြီဒီမှာဆွဲသီးကြီးပဲရွှေချိန်၄ဘဲနဲ့၄ရွေးရွှေချိန်၄ဘဲနဲ့၄ရွေးပါပါတယ်ဒီမှာနော်ဆွဲသီးအကြီးပါရွှေချိန်၄ဘဲနဲ့ယူစိန်နေလဲစိန်ကဘယ်လောက်ပါလဲဆိုတရေဒီဆွန်းဆွန်းလောက်ပါပါတယ်နော်စိန်ကတရေဒီဆွန်းဆွန်းလောက်ပါပါတယ်ဒါကိုကျွန်တော်ဒီမှာလေရွှေဘိုးတွင်၄ဘဲ၄ယူဆိုတော့ရွှေဘိုးတွင်9သိန်းမှရှိတယ်ကဲလုံးဝ surprise ပေးလိုက်မယ်ဒီမှာရောင်းသေး73သိန်းပါ
9သိန်းနဲ့ပေးပါမယ်ဗျာလုံးဝ surprise ဝမ်းယူလိုက်ပါရွှေထူးเนาะရွှေထူးပဲ4ပဲ4ရရှိနဲ့ပေးပါမယ်4ပဲ4ယူ9သိန်းနဲ့ပါလို့9သိန်းနဲ့ပါရွှေရီကျွန်တော်တို့เนาะ 80k အမှန်ပါเนาะပါလေမမောရတဲ့လောက်9ပဲနဲ့4ပါဟိုမှာပါ4ပဲနဲ့4ပါလို့เนาะကဲ9သိန်းနဲ့ဒါ surprise လုံးဝအန်ဩပွဲလုံးဝကိုမြင့်တက်သွားမဲ့ဈေးနှုန်းပါဒီဆွဲသီးကရွှေဘိုးတွေ8သိန်းကျော်တန်ပါတယ်လို့เนาะ8သိန်းမဟုတ်8သိန်းလောက်ကိုတန်တာ sorry 8သိန်းလောက်ကိုတန်ပါတယ်เนาะဒီဆွဲသီးလေးပါเนาะလှတယ်ဘေးကကြည့်ရင်မောင်းမောင်းလေးနဲ့အရန်လှတယ်ဘေးကကြည့်မယ်ဆိုရင်ဒီမှာပါเนาะအရန်လှပါတယ်မောင်းမောင်းလေးနဲ့ဖင်လေးကြည့်မယ်ဆိုရင်ဒီမှာဟုတ်ပါပါဖင်လေးပြပါမယ်ဖင်လေးကြည့်မယ်ဆိုရင်လည်းเนาะကဲပါဒီဘေးလိုက်လေးကြည့်ပဲဆိုမောင်းမောင်းလေးနဲ့နော်မောင်းမောင်းလေးနှစ်ဆင့်လေးနဲ့ပါဟုတ်ကဲ့ပါဆုရကျဲယူမယ်တဲ့ကျဲရကိုပါကျဲရကိုပါပါပြီနော်ယူမယ်တဲ့ဟုတ်ကဲ့ပါကဲဘယ်ရည်လို့မှတ်ပေးဒါလေးကအခုချက်ပေါက်ကနည်းနည်းဟိုလိုက်ကနည်းနည်းနောက်ကျတတ်လို့ရောက်သွားမှာပါဟုတ်လေပြန်ပြပေးပါဦးမို့ဟာနော်ဝရက်လေးပြန်ပြပေးပါမယ်73သိန်းနော်ဝရက်ရှိပါသေးတယ်နော်ဝရက်တွေကျန်နေယူတဲ့နော်73သိန်းနော်ဝရက်ရှိပါသေးတယ်နော်73သိန်းနဲ့ဝရရှိတယ်။ဒီမှာ73သိန်းနဲ့ဝရရပါအောင်မယ်။မက်မြို့ရှိတဲ့ခုကြံနေလေ။ဘယ်ရဘယ်ရမထွက်တယ်မထွက်တာပြေ။78လိုသေးတာလား။ရှိတဲ့ခုအာ78ခုမထွက်သေးဘူး။ဟာ78မှာပြေ78သိန်းလေးဒါဆို78သိန်းပါလေ။နော်ဝရ78သိန်းတစ်ခုကြံမအောင်မယ်နော်။ကဲယူလာခဲ့ပြီအဲ့ဒါဒီမမဆူရယူတဲ့ဆက်ပြပါ။ဟမ်ခုပြတာဆိုသည်ယူတယ်ပါ။ယူယူယူဒီမှာဒါမှာ9သိန်းနဲ့နော်။ဒါက surprise ပေးလိုက်တာ9သိန်းနဲ့နော်။9သိန်းနဲ့ surprise ပေးလိုက်တယ်ဒီနဝရက်ကလေ19သိန်းနဲ့အပါဦး73သိန်းနဲ့အနောက်ကဟိုင်းတမားကိုဒါလေးက73သိန်းနဲ့ရမယ်နော်နဝရက်တွေပြနေပြီနော်နဝရက်နဝရက်မေးဒီနဝရက်လေးက73သိန်းပါရှင်နဝရက်တို့စိန်တစိန်စလုံးတို့ကဒီနေ့ညနဝရက်က73သိန်းပါနဝရက်73သိန်းပါလို့ကဲဟာချေအောင်ဦးဝယ်ခိုင်းနေအခု upload ပေးရင်လည်းဝယ်ခိုင်းနေပြီနော်ဒီဒီချောင်းစိန်လေးကလေ20လောက်တန်တာမင်းအဲ့ဒါကြောင့်ရတယ်မို့ဒီရပြောပြရချောင်းစိမ့်တစ်လုံးနဲ့သိန်း20လောက်တန်လို့မရဘူးတစ်လုံးစိမ့်တန်ကတ်ရှိတာဘယ်လောက်ပါလဲဟောတစ်လုံးစိမ့်တန်ကတ်လေးရှိပါရဲ့ဒီလေးတနေတော့တန်ကွင်းလေးတွေကုန်လုံနေတယ်နော်ဒီတွာလေးကနော်ရွှေချိန်ကတပဲ2ရွေး8 point ဆိုတပဲ3ရွေးလောက်ပါပါရှင်ဒီဟောဗောနော်တစ်လုံးစိမ့်တန်ကတ်ဒါလေးက12သိန်းကို10သိန်းနဲ့ရပါမယ်12သိန်းကို10သိန်းနဲ့ရပါမယ်ရှင်လက်ကောက်လေးထုတ်ခဲ့ပြီဟောနောက်ဆုံးစီဟုတ်ကဲ့ပါဆန်တဲ့တဲ့ကိုဆယ်သိန်းနဲ့တလုံးစိန်လေးကြိုက်တဲ့သူတွေအတွက်နော်ဒါစိန်လေးရာကြောင့်ငါးလုံးစီးတော့ရှိပါရဲ့ရှင်စိန်လုံးလေးလက်ကြည့်ရယ်စိန်လေးရာလည်းဖွေးပါရဲ့ဒါလေးကဆယ်သိန်းနဲ့နောက်ဆုံးရပါမယ်ရှင်ဆယ်နဲ့တစ်ဖက်ရှိတယ်သမီးအဲ့ဒီတစ်ဖက်ကမတူဘူးနေသူ3ရံရှိတယ်3ရံ3ရံရပါမယ်ဒီတလုံးစိန်နဲ့ကဆယ်လုံးနဲ့လုံးကြီးရယ်ဆယ်သိန်းနဲ့3ရံရပါမယ်ရှင်ဆယ်သိန်းနဲ့3ရံရမယ်ကြီးတယ်လုံးကြီးတယ်နော်ဝရနော်ဝရပြည့်သေးလားနော်ဝရခလုံးခလိုက်နော်ဝရတွေပြောနော်ဝရလက်ဆုပ်ပြပေးပါတဲ့ဟုတ်နော်ဝရ19ဗရမရလေညီမလက်ထဲမှာဝင်ထားရင်လက်ဆုပ်တွေရပါအောင်မယ်ဒီမှာအကြောင်းမတင်ရသေးလို့ဆုပ်ရေးတိုက်ပေးဘယ်ဟာလေးယူမလဲဒီဟာလေးဆေးပြောပေးအောင်စားလိုက်တာသမီးဟာနော်ဝရနှစ်ခွင်းရလေးအကြောင်းမတင်ရသေးလို့နော်ဟုတ်ပါဦးတေဝတာလေးဆေးပြောပေးဆေးပြောပေးလားဒါ35သိန်းကိုကျွန်တော်တို့28သိန်းနဲ့ရပါမယ်35သိန်းမှာ28သိန်းနဲ့ရွှေချိန်ခွန်းဘဲကြော်တယ်နော်ရွှေချိန်က10ဘဲနီးနီးရှိပါတယ်နော်ဘေးကအကုန်လုံးကနော်အိုးစာတွေပါဗရမားကိုမှ net ထွေတွေပါတရားအလဲရတော့မီးဖုတ်လေးပါနော်အလဲရတာမီးမဖုတ်ရင်ဒါတဲ့3340တန်ပါလိမ့်မယ်နော်အလဲရတာမီးမဖုတ်ရင်ဒါလေးက3340တန်ပါလိမ့်မီးဖုတ်ဆိုတာကဟိမိုးကုတ်ဟိပါမိုးကုတ်ကိုမှရေတန့်ကျင်လို့လေစာနဲ့ဟိပေါ့နော်ဟိပေးလိုက်တဲ့အချိန်မှာပို့တန့်ပြီးလှသွားတာနော်ပို့လှသွားတာပါတကယ်တမ်းတော့ဒါမိုးကုတ်ဗရမားပါပဲเนาะဟိလေးနဲ့တန့်စင်သားကိုပို့လှသွားတာဒီဘေးပြက် net ထွဲကိုလှနေတာเนาะအရန်လှတော့မကြားရဲ့တာတွေကပြန်တာတွေကမရှိဘူးတာတွေကရှိရင်လေဈေးရလေးဟိုးဘက်ကိုရောက်နေဒီလောက်လုံပြီဆိုเนาะလန်ထွက်သွားပြီကျွန်တော်တို့ပေါ့ပေါ့ပဲပဲလေးပဲရောင်းသေးတာဆိုတော့เนาะကဲလိုချင်တဲ့လူတွေအတွက်ကောင်းကောင်းလေးလိုချင်တဲ့ဆိုတော့တွင်းတွက်တွေပါရတော့ကျွန်တော်ကဒီလို live ထဲမှာနားလဲတဲ့လူရှိတယ်နားမလဲတဲ့လူရှိတယ်တွင်းတွက်တဲ့ live ထဲမှာကြတော့ကျွန်တော်ဈေးများတယ်လို့ထင်ခံမှကြတယ်တွင်းတွက်တွေကြတော့တွင်းတွက်တွေကိုတကယ်စစ်မှန်တဲ့တွင်းတွက်တွေကိုကောက်တဲ့လူတွေရှိကျွန်တော်ကပေးလိုက်ကောเนาะအဲ့ဒါနဲ့သူတို့ရှိသူကျွန်တော်တို့ကတော်တော်ပေးလိုက်ကောကဲဒီပါလက်ကောက်ဆောင်လို့ပြပေးလို့ရလက်ကောက်ဆောင်လို့လက်ကောက်တွေသွားဦးကွာဒီမှာရောင်းနေပြီကဲကြောက်စင်းပြလည်းပြလို့ကဲဩကြောက်စင်းပြဆိုဒီမှာเนาะဟုတ်ကဲ့ပါဒီဘက်မှာလုံးဝအန်ဩပွဲစင်းတော့
ရွှေပြောမယ်သမီးရွှေဒီမှာကြောက်စိမ်းကဘလောက်တောင်လှလဲဆိုကြည့်လိုက်ပါဦးကြောက်စိမ်းလေးကလည်းလှနေတာပဲเนาะကဲစိမ်းလေးတွေเนี่ยဒါမိန်းမလည်းဝုလို့ရတယ်เนาะမိန်းကလေးလည်းဝုလို့ရယောက်ျားလည်းဝုလို့ရပါတယ်ကဲရွှေချင်းက6ပဲနဲ့တရွေးเนาะရွှေကြောက်6ပဲတရွေးပါကြောက်စိမ်းလေးကတန်ဖိုးက5သိန်းလောက်ထိတန်ပါတယ်ဒါကိုမှကျွန်တော်တို့ရွှေက6ပဲဆိုတော့ဆက်တာရွှေဘိုးနဲ့17သိန်းရှိပါတယ်စိန်ဘိုးနဲ့ရွှေဘိုးနဲ့17သိန်းရှိပါတယ်စိန်ဘိုးလေးကဒါကျွန်တော်တို့เนาะတရည်နီးနီးရှိတဲ့အတွက်သူကတရည်နီးနီးရှိတဲ့အတွက်စိန်ဘိုးလေးကကျွန်တော်တို့တွေเนาะ3သိန်းလောက်တွက်ပါမယ်စိန်ဘိုးလေး3သိန်းလောက်နေเนาะအဲ့ဒါကူမှရွှေဘိုးလေးက17သိန်းစိန်ဘိုးလေးက3သိန်းနဲ့ဆိုရင်14သိန်းလောက်ရှိပါတယ်ကြောက်စိန်လေးနဲ့ဆိုရင်အရောတော့မပါတော့ပါဘူးဒါကိုကျွန်တော်တို့အမှန်တကယ်က28သိန်းလောက်ထိရောင်းရမယ်ပါမို့ကျွန်တော်28သိန်းကတ်ထားပါတယ်ဒါကိုအယောရမပါဘူးစိန်ဘိုးရွှေဘိုးကြောက်ဖိုးကြီးပဲကို18သိန်းနဲ့ရပါမယ်ဒီနေ့ညမှာပါဇက်တဲမှာ18ကြိုက်လို့တော်18ရွက်ချပေးမယ်နော်တော်18ရွက်ချပေးပါမယ်နော်ဝရက်အဝိုင်းရှိလားပြပေးမယ်နော်မင်းနော်ဝရက်အဝိုင်းနော်ဝရက်အဝိုင်းရှိတယ်နော်ဝရက်အဝိုင်းဒါလေးရမယ်ဒါမျိုးဒါလေးရလေမင်းကလေးဝတ်လို့လဲရတယ်ရှင်မင်းလေးဝတ်ချင်တာဒါလေးရ73သိန်းနဲ့ပဲယူပါလက်တိုင်းချုံချဲ့ရရပါတယ်ရှင်လက်တိုင်းကချဲ့ကျင်လဲရတယ်ချုံကျင်လဲရပါရဲ့လာတယ်တော့ပြင်မှာတရားလေးက73သိန်းနဲ့ပဲယူပါဟုတ်စားပြလိုက်73သိန်း900လောက်ဟမ်ကိုတိုင်းညာလောကကကိုမျိုးအောင်ကောက်ကရသွားတယ်ကိုကိုတိုင်းညာလောကကအများကြီးပဲမေးကြတာကိုသိန်းညာလောကကဘယ်ရလဲဟုတ်မောင်မောင်လေးလားမောင်မောင်လေးရွှေအများကြီးနေအေးအဲ့ဒါက surprise ပေးလိုက်တာဘာလို့မ surprise ထိုင်စောက်တော့ surprise တက်ပေးမှာအရှုံးမှတ်ပေးလိုက်လဲစတားပဲဟောတူပြီ28သိန်း28သိန်းပါကြီးပြီနော်ရွှေချင်း28သိန်းနော်တော့ဝရဝိုင်းလေးခုနစုပြပေးသွားပြီနော်နော်ဝရဝိုင်းလေးကကြားဝက်ကောမဝက်ကောရတယ်နော်ဒါလေးက73သိန်းပါရှင်ဘေးနာအကုန်လုံးအစ်စ်တယ်နော်ဘယ်လောက်လဲစုလဲလက်တိုင်းကကြတော့လောလောဆယ်ဒါလေးက20 22လောက်ရှိပါမယ်လက်တိုင်းကတော့ဒါလေး22ရှိမယ်18 19တမဆိုရယ်ခြုံပေးလို့ရတယ်နော်သမီးရည်ကဘယ်လောက်အော်ဟုတ်ပြီနော်ဝရခုနလေးလေးတောင်လိုချင်တဲ့လူတွေကြီးကြီးထွားထွားလက်ပြပြတမိုင်းဆိုလို့ရှိရင်ဒါလေးဝတ်လို့ရပါတယ်ညီမလူနဲ့တော့မကြောအကြီးပဲဒါလေးကရွှေချိန်က71ပဲ6ရွေးရှိပါရဲ့ရှင်ရွှေချိန်71ပဲနဲ့6ရွေးပါရှင်ဒါလေးကဘယ်လောက်လဲဒါလေးကဘယ်လောက်လဲဆိုတော့ဩ29သိန်း29သိန်းမှာဒါလေးက29သိန်းပါရှင်ဒါလေးက35သိန်းကိုညီမတို့29သိန်းနဲ့ short ပေးထားပါရဲ့စိန်လောကကြီးရယ်စိန်ရွှေချိန်71ပဲเนาะရွှေချိန်များများနဝရက်လိုချင်တဲ့လူတွေရပါမယ်ကြောက်ကြီးကြီးဟုတ်ကဲ့ပါကြောက်ကြီးကြီးရွှေချိန်များများနဲ့ဒီဇိုင်းဆန်းဆန်းလေးပါဓမ္မပါเนาะဘေးနားအမုံလေးနဲ့ဟိုတစ်ခေါက် live မှာပါရဲ့လက်စုပ်ပုံစံတူလေးလုပ်ပေးထားပါရဲ့ရှင်မိုးတူတာပါမိုးတူတာပါဒါလေးကို35သိန်းကို29သိန်းနဲ့ပဲရပါမယ်ရှင်နဝရက်ကြီးလိုချင်တဲ့လူတွေအတွက်เนาะနဝရက်အသေးခုနမေးတဲ့အမအတွက်အမလားဝိုင်းဆွေရွှေချိန်လေးပြောပေးပါအဝိုင်းကကျတော့ရွှေချိန်ကလေးမှာ9ပဲနဲ့10 point ပါပါရဲ့ရှင်ရွှေချိန်9ပဲနဲ့10 point ပါအဲ့ဒါလေး9ပဲ10 point ဆို9ပဲတိတ်ရွေးပါပဲရှင်20နဲ့12သိန်း900နဲ့ပေးပါတယ်1000ရှော့ပေးလိုက်တယ်73ခန်းနဲ့မကြိုက်လို့ဒါလေးကနောက်ဆုံးသေး12သိန်း900တော့အရန်တန်နေပါပြီဟုတ်ချော့ခိုင်းလို့မဟုတ်ဘူး73ကိုမကြိုက်လို့12သိန်း900နဲ့ပေးပါတယ်အဝိုင်းရွှေချိန်လေးက9ပဲနဲ့တရွေးလောက်ပါပါရဲ့ရှင်ဟုတ်ကဲ့ပါဒီဘက်က71ပဲနဲ့6ရွေးပါ71ပဲ6ရွေးကိုမှ29သိန်းနဲ့ရမယ်ဒီဘက်က12သိန်း900နဲ့ရပါမယ်ရှင်ဥတူယူပါဥတူယူပါအဲဒီ live ထဲမှာတော့ဒကွင်းစီဝရမယ်ပေါ့နော်တကယ်လို့ကြိုက်လို့ရှင်လဲ order မှာလို့ရပါရဲ့ရှင်ညီမတို့ကလေမိုးကိုယ်တိုင်းထုတ်ပြီးတော့လောက်တာဆိုတော့လေရက်လေးတစ်ရက်နှစ်ရက်လောက်ဆောက်ပြီးကြောက်တတ်တဲ့ချိန်နဲ့အယောင်တင်တာနဲ့ဆိုတော့အလုံးစုံ2ရက်လောက်ဆောက်ပြီးရပါရဲ့ကဲဝိုင်းရွှေချိန်လေးခုနပြောလိုက်တယ်တမင်းထက်ပြောပြီလားငါးပဲနဲ့10 point ဆိုတော့ငါးပဲတရွေးပါရှင်တရွေးလေးဖြည့်ပေးနေကဲသုံးခါခဏပြပါကြားလေးပြီးမှလက်ောက်ပြအောင်နော်ဟုတ်ကဲ့ဒီဘက်မှာထက်ပြီးတော့ကျွန်တော်တို့စိန်3လုံးစည်းလေးနဲ့เนาะစိန်3လုံးစည်းနဲ့ဖွေးတော့မဖွေးဘူးခဲရည်လေးเนาะဟိုဝါစီရည်လေးလို့ခေါ်တာပေါ့เนาะအဝါရည်လေးဖောက်ထားတယ်ရှေးစိန်ခဲရည်လေးအဝါရည်လေးเนาะကျွန်တော်3လုံးစည်းလေးပါ3လုံးစည်းလက်စွပ်လေးရွှေက2ပဲနဲ့5ရွေးပါတယ်ရွှေက2ပဲနဲ့5ရွေးဟဲ့လို့ပေါ့ဘိုးဆန်းဆန်းလေးနဲ့တပိလက်လေးနဲ့လှတယ်ဘိုးကွင်းလေးเนาะကျွန်တော်တို့เนาะဘိုးကွင်းလေးပါ15သိန်းကိုကျွန်တော်တို့15သိန်းမရောင်းပါဘူးကျွန်တော်တို့
ဟိုးကွင်းလေးပါ၃လုံးစီးနော်ဒါ၃လုံးစီးရွှေချိန်နှစ်ပဲငါယူ15သိန်းမှာ15သိန်းမရောက်တော့ဘူးကျွန်တော်တို့17သိန်းနဲ့ပေးပါမယ်17သိန်းမှာနော်၃လုံးစီးပါနော်ရှေးစိန်ခဲရည်လေးကိုသာပေါ့နော်ဝါစီရည်လေးခေါ်တာပေါ့ကျက်စုရည်လို့လည်းခေါ်တာပေါ့သူတို့ကျက်စုလို့ခေါ်တယ်ဝါစီရည်လို့လည်းခေါ်တယ်နော်ရှင်ရဲ့နှစ်ပဲငါရွေးပါတယ်နော်စုရည်ခဏချွတ်ပြပါအထည်ကြည့်ချင်လို့ရဲ့ဖဲဟာလေးလည်းနော်ရက်โอเคนวะละลีลา73ไถนวะละล่ะ72ไถ900นวะละล่ะ29ไถนวะละล่ะရှင်ธรรมเนาะဒါလေးอ่ะအခုရှိတဲ့ဟာလေးရင်ပြပြไปလိုက်မယ်နောက်မှာတခုอ่ะတက်ပုံရိုက်နေတော့ဒါလေးอ่ะညီမပါ29ไถนวะละပါရှင်ယောက်จ้าလေးပိုးစာလေးပေးပါယောက်จ้าလေးလက်စစ်တွေဓမ္မပါလုံးဝအကြီးနဲ့အนูစိတ်လက်ရပါเนาะဒီမှာပါရှင်ဟုတ်ကဲ့မီဒူလေးကြည့်โอเคပါပါပါဘာကြလဲဆိုတော့တလို့ပါဒါလည်းအကြီးပါအလဲရဗရမရလည်းဓမ္မကြီးပါအောင်အကြီးပါရှင်တပုံစံလေးပါဒါဟိုတနည်းကတွင်းရောက်ပါပြီနော်ပုံစံငါလည်းဟုတ်ဘူးလက်ဆက်ရှင်းနေပါဟုတ်ကဲ့ဒီလိုတွင်းလေးဒါလေးကဆက်နဲ့ပဲရပါအေးဒီကြီးကတော့ဆက်နဲ့ပဲရပါရှင်ဘယ်လောက်လဲညီမတဲ့ဟမ်26လက်တိုင်းရဒါက18ပါဆက်ရှိတက်ပြပေးပါအောင်နဲ့အခုဝိုင်းနဲ့တက်ပြီးတော့နော်ရက်အဝိုင်းပေးပါအောင်ဝိုင်းပေးပါအောင်ကျွန်တော်ခုနပြောတယ်ဒီလက်စွပ်လေးနော်ဒီလက်စွပ်ကျွန်တော်တို့နော်ခုနဘယ်လောက်ပေးလိုက်တယ်ဒါ12သိန်း900နောက်ဆုံးပါဆက်ရှိနဲ့ပေးလိုက်တယ်နော်ကြောက်စိမ့်လက်စွပ်လိုချင်တဲ့လူဆက်ရှိနဲ့ပေးလိုက်ပါတယ်နော်ဒီကြောက်စိမ့်လက်စွပ်ဆက်ရှိနဲ့ပေးလိုက်ပါတယ်နော်လုံးဝအရေးလေးကလုံးဝရှင်းနော်တသိန်း900နဂတ်ကကုန်သွားပြီเนาะတသိန်း900နဂတ်ကကုန်သွားပြီဒီ29နဝရက်လက်တိုင်းကကြာလေဟိုပါရှင့်18ပါလက်တိုင်း18ရှိပါရဲ့အခုကလေစင်ဂူတခုပို့အောင်မယ်เนาะအဲ့ဒါကျွန်တော်ပါဆယ်ထုတ်ပြီးတော့ပြီးပါပြီစုရည်တဲ့ပြောပါခင်ဗျဆွေးစည်းလေးချက်ပေါက်မှာမေးထားတာရလားလို့ချက်ပေါက်ဖြေရဲ့ဒီချက်လိုက်ကြည့်ပေးပါဦးချက်ပေါက်ပြေမမြင်ရဘူးဟောดูไม่ย่าတော့อูเด้อโกยี่แทบย่าไปบ่าวแมโกยี่เนาะจองซิงนี่ว่าดาลีอ่ะเนาะตะเกยนั้นจองอยู่ติมาเลยลูกเนาะ18ทิ้งอยู่ติมาเลยเนาะ18ทิ้งเนี่ยชวยดีเบ้โกเนาะชวยี้เบ้โก6เบ้ป่าเลย18ทิ้งโอ้ล่าไล่ตาสิ่งนี้เนี่ยจองซิงนี่เนี่ยเนาะล่าไล่ตาโอเคเนาะฉันတော့ပြောပြီးว่าบีตันตะลาတော့ไม่มีบาเนลูกตันๆๆมาลูกเนาะตันตะลาไม่มีตันๆๆมาโอเคอุเวนต้าไม่ยาบาวูเด้ကျွန်တော်ထပ်ပေးမယ်ဆာပရိုက်ထပ်ပေးမယ်ခဏလေးစခုနလက်စွပ်လေးတမီ10သိန်းနဲ့ပေးရအောင်မကြောက်ဘူးလားတရားလားတရားလားအေးဟို10သိန်း10သိန်းနဲ့ပေးလိုက်တော့ကွာဟုတ်ကဲ့စိန်လက်ကောင်းပြ3လုံးစီးတော့ဒါလေးက10သိန်းနဲ့ရပါမယ်ရှင့်အဲ10သိန်းနဲ့ပေးပါ10သိန်းနဲ့ပြောင်းလိုက်တော့အဲ့ဒါ3လုံးစီးတန်တယ်တော့အဲ့ဒါဆာပရိုက်ဟာဟာအဲ့ဒါဆာပရိုက်လုံးဝစိန်လက်ကောင်းလေးပြတ်ချောက်ပြရပါရမယ်နော်ပြန်စိန်လက်ကောက်လေးပြပါမယ်ဒီစိန်လက်ကောက်လေးကတော့48သိန်းဘယ်လောက်နဲ့ပေးမလဲသိန်း40 39သိန်းနဲ့ပေးပါမယ်48သိန်းကို39သိန်းနဲ့ပေးပါမယ်ရွှေချင်းကြီးဘဲကို12ဘဲကျော်ရှိပါတယ်စိန်ကတော့ကျွန်တော်တို့ဒါ12သိန်းစိန်နဲ့ဝယ်ထားတဲ့စိန်ပါနော်ခွေးတန့်နေတာတစ်ဖြက်ဖြက်လက်နေရပါဓမ္မပါရှင့်တစ်ဖြက်ဖြက်လက်နေတာပါဟုတ်ကဲ့ပါစပယ်နယ်လေးနဲ့ပြလိုင်းမကောက်လဲဝင်းရနေပါတယ်တဲ့နော်ညာလဲဟိုစိန်လက်စွပြပေးပါလားတဲ့ဒါလေး48သိန်းကိုနော်39သိန်းနဲ့ရပါမယ်ရှင်48သိန်းကို39သိန်းနဲ့ရပါမယ်ယူမယ်တဲ့တော့ဘာလို့ပြောရလဲနော်ဟုတ်ကဲ့ပါယူတဲ့တဲ့ဘိုးသိတ္တရအမဆေတာတဲ့မင်္ဂလာပါအမရေမင်္ဂလာပါနော်ခုနလည်းလုံးဝဆက်ပြပါဟိုရေမင်းထုံးပါလေးယူပါလေနော်ချက်ပေါက်မှာပြောပေးပါလေးပါပြပါလေးပါလေးဒီလိုဒီမှာအမဆေသိန်းနဲ့ဆိုပြီးပြီတော့ပြန်ပြီးပါကဲဒီဇပနန်လေးပါကြာ surprise တစ်ခုလာပြီဘာကနလေးပြလာမလို့ခဏလေးဒီဇပနန်လက်ကောက်လေးကတော့380ကို90နဲ့ပေးထားပါရဲ့380ကို90နဲ့ရပါမယ်ရှင်ထုံးစံတိုင်းပဲပြသမျှလေးရောင်းလေးရပါတယ်တော့ခေါင်းလောင်းလည်းမတီးနိုင်ပါဘူး380ဟာလာအလုံးပေါင်းပြီးတစ်ခါကြည့်လိုက်ပါမယ်အဲဒါကြီးရတော့နော်လာကြီးပါဒါလေးပဲကြာတာဒီပဲအခုကတော့9000 4000မေးညင်လေ9000 4000ကျွန်တော်စကားပြောရင်တော့ကိုမမဖြစ်သေးဘူးအဲ့တော့9000 4000ပြန်ရောင်းပေးလိုက်တစ်ခုတော့သွားရည်လေ18တစ်ခုကျန်18တစ်ခုတော့သွားရည်အဲ့တော့9000လောက်18ကဟိုပါလေ4000မှလေ10သိန်းလောက်နဲ့လို့10သိန်း20အောက်လေးဆို18သိန်းနဲ့ရမယ်ရှင့်ဆွဲကြိုးရှိလာမေးနေကုန်
ဒါလေးက18သိန်းနဲ့တရံကြံပါဦးမယ်နော်နော်ဝယ်လဲ4000လေး18သိန်းနဲ့တယောက်ရပါဦးမယ်ရှင်ဟုတ်ကဲ့ပါ18သိန်းနဲ့နော်ဝယ်လဲတယောက်ရအောင်မယ်နော်ပြမယ်နော်လူချင်းချက်ပေါက်လာပေးပါရှင်ဟုတ်ကဲ့ပါကဲနောက်ပြီးတော့ကျွန်တော်တို့လုံးဝ surprise လေးတစ်ခုပေးမယ်ဒီလာ locket လေးလည်းရှိရဲပြပေးမယ်နော်ပြပေးမယ်လုံးဝ surprise လေးလာမယ်နော်ဒါလေးကတော့ဒီဆွဲသီးလေးတမီးလေးတည်ရွာနေပြခုနဆွဲသီးတန်တန်လေးလိုချင်တဲ့လူတွေနောက်ထပ်ရပါအောင်မယ်နော်နော်ကဲဥသူယူဖို့ကြည်တာ၄ဘဲ၄ရွေး၅ပွိုင်း18သိန်းကိုကျွန်တော်ဘလောက်ထိချိုးချလိုက်မလဲဆိုရင်ဒီတော့အန်ဟောနှစ်ပန်းချိုးချပေးမယ်ယူကြည့်ယူဖို့တာကြည်တာ quality လေးနဲ့ရွယ်စားလေးကြည်အဆဆုံးဆိုရင်တော့ဒါတော့နှစ်လက်မှတစ်လက်မှနှစ်လက်မှနီးနီးလောက်ရှိတယ်နော်စိတ်ဆွဲသီးပြပေးနေတော့ကိုတင်ပါကိုတင်မောင်ဟုတ်ကဲ့ကိုတင်မောင်တကယ်နာမည်ရေးလားမသိဘူးလေဒီမှာသူ့အကောင့်ညာမှာကိုတင်မောင်နဲ့အော်မသိပါဘူးအဲ့ပါကိုတင်မောင်မသိရင်လည်းအမျိုးတော်ရဲ့တော့ခံစားသွားဟုတ်ကဲ့ပါကဲကိုတင်မောင်ရေဒီမှာစိတ်ဆွဲသီးပြပြီးဒီမှာကိုတင်မောင်ဟုတ်ကဲ့ကိုတင်မောင်ဟုတ်ကဲ့ဒီမှာညာမှာဥစားချစ်လို့စားပါစိတ်ဟုတ်ကဲ့ဟုတ်ကဲ့ကိုတင်မောင်ဒီမှာစိတ်ဆွဲသီးလေးကိုကဲလုံးဝ surprise ပေးမယ်နော်နော်လုံးဝအဲ့ဒါဒီ18သိန်းကိုကျွန်တော်လေ18သိန်းဘယ်လောက်နဲ့ပေးမလဲဆို14သိန်းနဲ့ပေးပါမယ်ဒီဆွဲသီးကို14သိန်းနဲ့ပေးပါမယ်ဗျာဆွဲသီးကို14ပါတယ်နော်ရွှေက4ပဲရွှေရဲ့ဆိုင်ရတရတီကျော်နဲ့နော်အကြီးပါနော်ဟုတ်ကဲ့ပါနော်ဒီဆွဲသီးကြီးက14သိန်းနဲ့ရပါမယ်ရှင်ချေနက်ကကြိုက်တဲ့လူတွေဆိုဒီအပေါ်က9သိန်းခွဲနက်ကရအောင်မယ်နော်12ရောက်ပါခု6ရောက်တော့ရသွားပြီနောက်ထပ်6ရံမဲ့ကြံပါတော့မယ်တမီးဥစားပေးလိုက်14သိန်းက73မကြိုက်လို့ကွာ12သိန်း9000နဲ့ပေးလိုက်ဟောလဲ14သိန်း12သိန်း9000နဲ့ပေးလိုက်73မပေးဘူး12သိန်း9000နဲ့လက်ဒီတော့ညောင်းလဲ12သိန်း9000နဲ့ရပါတယ်လာလိမ့်မယ်ဒါစီမာလာတယ်12သိန်း9000နဲ့ယောက်ျားလေးလက်ယောက်ျားလေးစိတ်လက်ဆိုရန်အောင်နဲ့ယူဝိုင်းတော့တော့ခရယူဝါလေယာယူဝါဆွဲသီးလားဆွဲသီးစက်ကိုလေးရောလူလေးရောလှနေရောရောင်လဲဆိုမေးဒီနေ့လူမမြင်ရပဲဘလို့လာဟုတ်လာပါလေကိုမှာပဲကိုတင်ကိုတင်ကိုတင်မောင်ကလေဟမ်ခဏခဏတော့မအသက်ကြီးနေလာပြီနော်ဒီမှာဒီငကလေးရောင်းလို့စက်ယူတဲ့နော်ဒီငက10သိန်းနော်လုံးဝယူစနေကိုကရောင်းထွက်သွားပါပြီရှင်ဆိုတဲ့ရောင်းလဲဆိုရန်အောင်ရောင်းပြနေတူရန်နေဟုတ်ကဲ့လာအောင်မယ်စပရဒိုက်လာအောင်မယ်ရောင်းရောင်းကမိရောင်းဦးကရောင်းမရှောင်းတမိရောင်းရှောင်းလဲဦးကနောက်ကရောင်းပေးပါဦးတမိဆွဲကြိုးမင်းနေတာကြာပြီပြောတဲ့ဆွဲကြိုးပါဆွဲကြိုးကြည့်နေလဲရွှေဆွဲကြိုးလားစိန်ဆွဲကြိုးလားလာလာလာဆွဲကြိုးဖြတ်ရန်အောင်နေပြပေးမယ်ခဏနေတော့ဝင့်နေလို့ပါရန်အောင်နေသူလေးရေတဲ့ခဏပြပါတဲ့ဟာပြနေငကတ်ကြီးက9သိန်းပါကြည့်ကျင်တော့ပြိမယ်ငကတ်က9သိန်း6သိန်းရှိတယ်ရှိတယ်ရှိတယ်လို့ငကတ်9သိန်း6သိန်းလေးရှိတယ်ပြပါမယ်စနေယူတဲ့ဘာတူးလဲစနေယူတဲ့ဖြောဖြောရပြီလားဘယ်ရလဲစုစနေရောက်ပြီလားတို့ရဲ့ပစ္စည်းရောက်ပြီလားဟိုက်တယ်နီစနေယူတဲ့စနေ9ပါဟိုရရသွားလေစနေဘာမှပြရသည်စိန်လက်ကောက်လေးပြန်ပြရတဲ့စိန်လက်ကဟုတ်ရပြီမရှိဘူးဒါမှ48သိန်းကို39သိန်းနဲ့ပေးထားပါရဲ့ရှင်။မင်းနေသူတွေဖြေပေးပါအောင်ဖြေတယ်ညီမလေး။ဒါလေးရနော်။ရအောင်လဲဆို။ရအောင်ဒါမှဝတ်ထားရနေခဏလေး။ရအောင်လဲ။ဒီလက်ကောက်လေးအရင်ပြပေးမယ်နော်။ဒါလေးကတော့48သိန်းကို39သိန်းနဲ့ပါရှင်။စိန်က63ပွင့်ပါပါရဲ့။စိန်အပွင့်ရလေ။စွေချန်ရ71ပဲနဲ့4ပွိုင်ပါရှင်။ဘလုံးနဲ့ပြန်ကောက်ရတယ်။71ပဲနဲ့4ပွိုင်ပါ။တော့ကြည့်တယ်ရပြီနော်မင်းနဲ့လူဖြည့်ပေးမယ်ရှင်ဒီမှာရန်အောင်မေးထားရဲ့အကိုကြီးတို့ဒီမှာရန်အောင်၃မျိုးရှိပါတယ်ဘယ်ရန်အောင်ကြိုက်ပါလဲရန်အောင်၁ရန်အောင်၂ရန်အောင်၃ပါဒီကတော့စိန်လုံးကြီးကြီးလေးနဲ့လူချင်းနဲ့ဆိုရင်တော့ဒီလက်ညိုးနဲ့လက်ခတ်လေးကတော့စိန်လုံးကြီးရယ်ပေါ့နော်ဒီလက်ညိုးကဝင်တဲ့အကြောင်းရွှေချင်းက6ပဲ4ရင်း2ပွင့်ပါရယ်စိန်အပွင့်က9ပွင့်ပဲပေါ့နော်ဒါ28သိန်းပါရှင်ရ28သိန်းပါ။ငွေ18သိန်းကိုရွှေချင်းပြောပြပါ။ငွေ18သိန်းရွှေချင်းပြောပြမယ်နော်။6ပဲကျော်ပါ။6ပဲတရွေးပါရှင့်ဒီမှာပါ။6ပဲတရွေးလို့6ပဲ5ရွေးလို့။ဒီအပေါ်ကငွေရက်က6ပဲတရွေးပါပါရဲ့။လက်တိုင်းအမေကကိုမန်းတာဖတ်လား။ဒါမဲ့တော့ခုန5ပဲထပ်စားလို့ရှင့်ဒီဟာရွှေချင်းပုံများရယ်။ရွှေချင်းပုံများရယ်ဒါ18သိန်းနဲ့ရရဆိုအခုရတဲ့
လူကပို့တန်တယ်ပေါ့နော်၁၈သိန်းနဲ့ပါရှင်သွားကြပုံလေးတော့နည်းနည်းလေးဒီဘက်ပေးရရိုးရိုးအစ်စ်လေးနဲ့ပါဟုတ်ကဲ့နော်၅သိန်း၆သိန်းပေါ့နိုင်မှာပဲမေးရှာပေးမယ်မေးရှာပေးတယ်၅သိန်း၆သိန်းချိန်ကပေးမယ်အဲ့တော့ရန်အောင်ဆက်ပြပေးမယ်နော်ဒီလက်ခက်လေခွင်းကလက်ခက်လေခွင်းကကြတော့ရွှေချိန်ကကြတော့၆ပဲနဲ့၄ရွေးပါပါရဲ့၆ပဲနဲ့၄ရွေးတော့ဒါကကြတော့၂၀နဲ့ငါးသိန်းပါငါစပရိုက်ပေးမယ်ဒီက29သိန်းဒါ25သိန်းပါရန်အောင်လက်စွပ်ကိုတန်တန်လေးဝှေ့ချင်တဲ့လူရယ်ဆိုလို့ရှိရင်ရွှေချိန်၄ပဲ3ရွေးဒါက3မျိုးရှိရယ်ဘယ်ရ114သိန်းပါရှင်ဒီဘက်က14သိန်းပါ14သိန်း25သိန်းဒီဘက်ကကြတော့28သိန်းဒါမလျှော့ရသေးဘူးနော်ဥလျှော့ပေးပါဦးခရခရဒီရောက်တယ်ကဲဥလျှော့ပါဥလျှော့ဒီက28သိန်းကိုဘယ်လောက်နဲ့ပေးမလို့ဒါလေးနောက်တစ်ခုရှိခဏအဖေးကြည့်ပေးမယ်ဒီ28သိန်းကသမီးလေးခဏလေးနော်သမီးလေး28သိန်းကဟိုခဏလေးဟို28သိန်းကငါလိုက်ရှာရှာမတွေ့ဘူးရှင်လေတာဟိုဘောက်သွားဒီဘက်အော်ဒီရိုက်ရိုက်ခင်ဗျာအော်ဒီ28သိန်းကိုဖေဖေဒီ28သိန်းကိုသမီးရေဖေဖေရှော့ပေးလိုက်မယ်22သိန်းပဲပေးတော့ကွာဒါကနော်ဖေချင်းချင်းလား22သိန်းပဲပေးတော့ပါရွှေချိန်ကနော်ပြောပြပါမယ်ရွှေချိန်က6ပဲနဲ့4ယွင်း2ပွိုင်းနော်သူကစိန်ရဖြူတက်မှာတပိဒါလေးလည်းဖြူတက်နေပဲနော်ဖြူတက်နေပဲအကုန်လုံးအကုန်လုံးဖြူတက်နေပါဝါတာတာတို့မဲတဲတဲတို့ကြစ်တစ်တစ်တို့မရှိပါဘူးနော်လုံးဝဖြူတက်နေပါကဲဟိုခုနသိန်းခွတ်တရံယူမယ်ရတယ်နော်ချက်ပေါက်လာပြီးပါရှင်နော်ဟိုစိန်28သိန်းကိုကျွန်တော်တို့တွေခုနဘလောက်ပေးလိုက်လဲ22ကဲ21ပဲပေးတော့ဗျာဒါ21ပဲပေးတော့နော်21ပဲပေးတော့နော်မတန်နှစရော်မဲ့ live out မှာကျွန်တော်တို့ကလုံးဝအစင်းသိရှိနေပါတယ်လို့เนาะမတန်နှစရော်မဲ့ live တဲ့မှာနောက်ဆက်လက်ပြီးတော့ဒီအလဲကတော့6ပဲနဲ့4ရွေးတောင်ပါတယ်ဗျာ6ပဲ4ရွေးပါတယ်ဒီအလီအလဲကပို့တန်သွားတယ်เนาะဒီနှစ်ခုနဲ့ကြအလဲက6ပဲ4ရွေးပါတယ်25သိန်းကိုကျွန်တော်တို့ဘယ်လောက်ထိပေးမလဲဆိုသူလဲ21ပဲယူရွှေချိန်က6ပဲရွှေချိန်သွားတူတယ်ဒါပေမဲ့ဒီကစိန်ကပို့ကောင်းပါတယ်เนาะဒီကပို့ကောင်းတယ်ကျွန်တော်တို့เนาะဒီဘက်ကစိန်လဲကောင်းလဲကြီးတယ်21နဲ့ပဲပေးပါသူ့ကိုနော်21နဲ့ပဲပေးပါနော်ရွှေလဲများတယ်နော်ဒီဘက်လေးကတော့နော်ကဲဒီဘက်နှုတ်ရက်လေးကတော့10သိန်းပဲပေးဗျာ10သိန်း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 21 21ရန်ဘယ်ဘက်က sorry ရန်ဟော10သိန်းနဲ့လို့လားမဟုတ်ဘူးနော်စိန်မရလို့ပြကြင်တာမဟုတ်စိန်လက်ကခုနကဟာတခွင်းနဲ့လားဒါတခွင်းနဲ့နဲ့စိန်လုံးအများကြီးပါနော်အများကြီးပါနော်နောက်စိန်လက်ကောက်တွေပေးပါဦးဒါလေးက39သိန်းပါရန်လက်စွပ်ကားတဲ့စိန်ခွေးတန့်ရှိတယ်အလုံးရှိစိတ်ဝိသက်နေပြီပဲနော်ဟုတ်ပါဘူးနဝရလက်ဆိုပြန်ပြပါဟုတ်ပြန်ပြမယ်ရှင်နဂါလက်ကောက်ရှိသေးလားရှင်ယူပါမယ်နဂါလက်ကောက်ကလေနည်းနည်းလေးစောင့်ပေးရရဲ့လုတ်ဝေးနေလုတ်နေပါလုတ်နေပါလေနော်နောက်ဒီဇိုင်းအစ်တဲ့နဂါနှကောင်းနဲ့ပါရအောင်မယ်နော်စိတ်လက်ကောက်တခွန်းနဲ့လားနဂါနှကောင်းနဲ့ရပါမယ်ကဲဒီစိတ်လက်ကောက်ကတော့နဝရပြခိုင်းလို့ခဏလေးဒီနဝရကကြတော့ဘယ်လောက်29သိန်းမေးတော့မေးဘူး29သိန်းမှာလက်တန်းရ18ပါရှင်ဒီပြောကြွားတယ်18သိန်းနဝရက်ယူပါဟုတ်ပါနဝရက်က29သိန်းမှာ18သိန်းเนี่ยရတယ်ดิပြောနာရက်ပြောနေတယ်18သိန်းเนี่ยရမယ်เนาะအများကြီးပဲခုံခွဲနှက်ခုံခွဲနှက်နဂါလက်ကောက်ပြရမယ်เนาะနဂါလက်ကောက်ပြလုပ်နေတော့ဗျာအင်္ဂါတော့မဟုတ်တောက်စီအင်္ဂါလိုက်မဟုတ်ရင်တောက်ကြလိုက်ချင်းတည်ရပါရဲ့တလုံးနှက်ကနေလေးရပါမယ်ဒီမှာသမီးဝါခုနသိန်းတန်လေးပြပါဆိုရအခုန5သိန်း5သိန်း6သိန်းနဂါသိန်း6သိန်းတော့မရှိဘူးငါးသိန်း6သိန်း7သိန်းညာကို6သိန်းငါးသိန်း6သိန်းလိုက်ရှာအောင်ငါကက်ပြဦးတဲ့စိန်လက်စို21အလဲကယူတဲ့တော်တော်อ่ะအရန်တန်နေယူတဲ့လူချက်ပါလာခဲ့ပါချက်ပါကိုလာခဲ့ပြီပါတဲ့21ရပါပြီလားတော့ဒါလားသမီးရလားဒါနော်ဒါဒါအဆင်ပြေလားဒီဟာလေးอ่ะဒါလေးอ่ะ7သိန်းကို7သိန်းကိုခုနသိန်းနဲ့ပေးมาရမှာဟင်7သိန်းကို9သိန်းနဲ့ဒါလေး7သိန်းကို9သိန်းနဲ့ပဲယူပါ9သိန်းနဲ့ယူပါ7သိန်းကို9သိန်းနဲ့ယူပါရှင်9သိန်း6သိန်းရတော့သိန်းမရှိတော့လို့เนาะ9သိန်းလောက်ကနေခွန်ခွဲပြီးတော့အဲ့ကနေစပြီးများများရှိပြပါတယ် Sky Sky ဟုတ်ပြန်ပြပေးမယ်ရှင်ဒါလေး9သိန်းနဲ့ယူပါเนาะကျေးဇူးပါပါဒီစိန်လက်ကောက်တွေတော့ဒီစိန်လက်ကောက်လေးကเนาะဒီဟာလေးမှာဒီလိုလက်ကောက်တွေရောက်နေပန်းပွင့်တစ်ခုစီမှာပေါ့နော်ဒီပန်းပွင့်စိန်အပွင့်ကကြတော့9ပွင့်စီပါပါရဲ့9ပွင့်စီပါရဲ့နော်ဒီမှာပါရှင်ဒါလေးကစိန်အလုံးပေါင်းတခွင်းလုံးပါဆို62ပွင့်ပါပါမယ်ရှင်
ชวยเจงก็สตับเบ้บ่าสตับเบ้เนี่ย6ใบบ่าสินาวเป้นาวเป้ไปไล่48ตังค์โหดาเนี่ย39ตังค์เนี่ยย่ะบ่าแม้อนาคตก็เลยดีโหลမျိုးนี้บ่ายังวุ่นเนี่ยแท้พี่รู้สิเนาะดีหน้าก็เลยกะลิ400เลยดีโหลမျိုးนี้บ่าရှင်ตอตอลาเนาะตอตอลาพี่ตอตอตันเนาะตอตอโอเคละกอกนี่ดา330ยาวมะล่ะสู่ไม่ยาวแต่เนี่ยคนละ3เนี่ย930เนี่ย3 3เนี่ยยาวมาเลย330กู230ก็ยาวมาเลยแม่ละสุดนี่กูว่าละกาซูพี่กองเตียวสิใช่ดิแต่เนี่ยเฉ่แจ่เอาแม่เนาะบ่พี่ก็พี่ทีมาตะคู่งั้นมาเพิ่นมาตะคู่แจ่เอ๊ะตะคู่แจ่แม่คนละ2คู่พี่ก็อยู่เลยคนละ2คู่ว่า3คู่อ่ะตะคู่แม่แจ่เนาะแม่ดิเฉ่ดิดิเฉ่ดิอยู่เนาะอําแปลไหนบ่ล่ะดิเฉ่ดิอยู่ပါเปียดิเฉ่ดิอยู่ပါซ้อยฉิเตะเนี่ยนี่เมบ่มาတော့ไม่ยอมอ่ะตูโอเคดิมาชวยเจ๋งนี้10เป้เนี่ย6ยู9ป้าย10เป้9ยูเนี่ยบะเหมียแล้วสมแท้เมนี่แหละไปบาดีสิ่งเล็กกောက်นี้กูอยู่มั้ยส่วนเนาะ26ทิ้งเนี่ยไปบามั้ย26ทิ้งมาชุบๆ26ทิ้งโอเคดีเล็กกောက်กูตะมี้ปะไล่บา26ทิ้งเล็ดท้ายนี่ไปตะมี้เล็ดตะมาเล็ดงาตะมี้เล็ดงาตะมี้โลซะผิดนี่พี่ဒါလေး26သိန်းနဲ့ပဲရပါမယ်။ဥဒ္ဒဖျားကြောက်တယ်။ဒီရှိနေနဲ့တိုးထိုင်မှာတမိသက်တာ။290လက်ဆွတ်ရှိသေးလား။ရှိပါတယ်မဟုတ်။ဘွားဖြစ်။အာဟုတ်နေနဲ့တိုးထိုင်မှာတမိသက်တာမယ်။ဒီကိုလှမ်းရတာကံသူဒုက္ခတွေရအောင်။ Okay ။ဒီဟာကရွှေချိန်6ပဲနီးနီးရှိပါတယ်။နော်။ရွှေချိန်6ပဲနီးနီးရှိတယ်။ဒါကို25နဲ့ပေးလိုက်တော့မယ်ဗျာ။25သိန်းနဲ့တစ်ခါဘူးမှချရောင်းမှုချင်းမရှိဘူး။25နဲ့ပဲ။ဒါဖျားကြီးလည်းလုံပေးမယ်နော်။နော်။25နဲ့ပေးပါမယ်ဒီလက်ကောက်ကို Okay ။25ဥသူယူပါတခါဘူးမှမချဘူး29ကတခါမှမချဘူးเนาะ29 28ကတခါဘူးမှမချ6လုံးစီးလက်ကောက်ရနိုင်လားတဲ့6လုံးစီးလက်ကောက်ရမယ်ဟုတ်တယ်ဗျာလက်စွပ်ရှိရเนาะပြပေးပါမယ်တခွင်းလောက်ထားပြီးသားရှိလို့ပြပေးလိုက်ပါမယ်ရှင်တော့တဲ့ဒီလက်ကောက်လေးက26သိန်းနဲ့ရပါမယ်ဟာလေတန်ခွင်းနေကုန်တယ်เนาะလုံးနေတယ်เนาะဒီနေ့လက်တားလာတော့အကုန်ကုန်လားဒီနေ့တော့ဒီမှာစိုင်းမလာဝင်တာလဲတော့မဟုတ်ဘူးကျွန်တော်အ3နိုင်လိုင်းမလွင်နိုင်တာအားလားကြာ3နိုင်လိုင်းမလွင်နိုင်တာဒီမှာလူမပြတ်တာလူကြနေလို့ပါလူကြနေလို့3နိုင်လိုင်းမလွင်နိုင်လိုက်ပါဘူးเนาะကဲဒီမှာဒါလေးကိုယူလိုက်တော့လုံးဝ surprise เนาะဒီလက်တော့ကပြန်နေလာတယ်တဲ့25တက်ပါတဲ့25ရပြီတဲ့တောက်ကလေးတွေတောက်ကြနေတော့ကြာမရတော့မယ်เนาะခြေအားနာလိုက်တာအခုရဆောက်ပါဦးမရှိဘူးပြပါအောင်တဲ့ခြေနဲ့ကပ်ပြမယ်ဘယ်လောက်တက်လို့ကျင်းလဲမိမတို့ခုန6လုံးသီးမေးနေတော့25ဥသူอยู่ပါဟုတ်ကဲ့ပါရှင်ခုန6လုံးသီးမေးနေတော့6လုံးသီးလက်ကလက်ကောက်ကဒီမှာလှုပ်လက်စားလှုပ်တယ်ဒီမှာစိတ်မခက်တည်းဘူးเนาะဒီမှာစိတ်မထက်ရတာ6လုံးသီးနဲ့လှုပ်ထားတာเนาะ25တန်နဲ့လာရဟုတ်ခုနဥသက်ဖရားမေးရဲ့အမှန်ဒီမှာပါရှင်ဒါလေးဥသက်ဖရားပါဒါလေးရကြောက်လေးဟွာလေး5သိန်းခွဲကို4သိန်းခွဲနဲ့ပဲယူပါရှင်ကဲဒီမှာအားတဲ့ကို၄သိန်းခွဲနဲ့ယူပါခုနှစ်ခွဲနဲ့ကလည်းရှိတယ်ကျန်အောင်မယ်နော်ရှိတယ်ကျန်သေးတယ်ချက်ပေါက်တာသွားလိုက်စိတ်ချက်ပေါက်တာသွားစနေရံမပြည့်သေးဘူးနော်ရှိသေးတယ်စနေရံကျန်ပါသေးတယ်သွားယူလိုက်ပါနော်ဒီဥဒ္ဒဖရာ၄သိန်းခွဲနဲ့နောက်ဆုံးရမယ်နော်ဒါလေးက 80k ဘယ်နဲ့လောက်ထားပါဥဒ္ဒဖရာအစ်စ်ပါရှင်ရပါပြီစိတ်လုံးနှစ်ကတည်းရှိသေးလားကဲဒီမှာလေးဟိုစိတ်လေးမထည့်ရသေးဘူးစိတ်နဲ့နှစ်ကလေးတော့ရအောင်ဒါရွှေချင်း14ပဲတင်တယ်တစ်ချက်နီးနီးတင်တယ်ဒါကျွန်တော်တို့အပေါက်ဖောက်ထားတာဒါလေး6လုံးစီးအတွက်ဖောက်ထားတာ6လုံးစီးအတွက်ဖောက်ထားတာပါ6လုံးစီးတွေနဲ့လာပါမယ်ဗျာ6လုံးစီးတွေနဲ့เนาะနောက်လိုက်နေမှာလက်ကောက်6လုံးစီးရရပါအောင်မရှင်းလာပါမယ်ဒါเนาะနခတ်ခွန်ခွဲပြပါ့ခွန်ခွဲနခတ်နောက်ကခွန်ပြည့်ပြန်ပြီးပေါ့ဒီပေါ်ပဲတင်လက်ကောက်ခွန်ခွဲနခတ်လေးဒီမှာပါเนาะစင်ချင်းတွေပြနေတယ်เนาะဆာရဗမာလဲဆိုတော့အော်ညီမတို့ကမာရွတ်မှာပါရှင်ရန်ကုန်မြို့ကမာရွတ်မြို့နေရပါရှင်ပထမလက်စုတ်ကရှိရလေ29သိန်းနဲ့တခွင်းကြံအောင်မယ်ရှင်ဟုတ်19သိန်းပါ29ဟောပထမလက်လို့ပြောတာလေနဝရက်ပြောတာမဟုတ်ဘူးနဝရက်မဟုတ်နိုင်နဝရက်လို့ချက်ချူးနေနာတပီးရရှိအောင်ဆွဲသီးချောင်းလေဟမ်အစိမ်းအောင်ဆွဲသီးအချောင်းရှိရအချောင်းဒါတော့ဘလောက်နဲ့ပြီးတာလဲဟာစင်ဟန်းချင်းတယ်တဲ့ဟုတ်ကဲ့စင်ချင်းကခုနကစင်ဟန်းဒါလေးကိုဒါလေးကိုဒီထဲမှာไดเทมาပဲပြောလိုက်မယ်เนาะကျွန်တော်ကလေဟိုးတင်းကြီးကကြောက်ကုန်တယ်ဟိုကျွန်တော်ကလေဒီကြောက်နဲ့ပတ်သက်ပြီးကြောက်တုံကြောက်ကုန်တယ်ကျွန်တော်ကဒီဒါလေးကိုလက်ကောက်တာလှုပ်လိုက်ရင်လို့ဖြက်ဖြက်လူးမာလို့အဲ့ဒါနဲ့ဒီကြောက်လေးဝယ်ခြင်းလို့ပြပြီးတော့ဒီဆွဲသီးလေးနဲ့လက်ကောက်လေးလှုပ်ခြင်းလို့ကျွန်တော်ဒီပုံစံလေးကိုလက်ကောက်လှုပ်ခြင်းလားလက်ကောက်လှုပ်ခြင်းလားဒါလေးကိုရခုနှစ်သိန်းစီတဲ့အဲ့ဒါဆိုတော့သူ့ကြီးပဲကိုကျွန်တော်လက်ကောက်ပါလေဒီမြဘိုးတွေ20သိန်းကြာသွားမယ်မြဘိုးတွေ20သိန်းကြာသွားမှာအဲ့ဒါနဲ့တော်ပါတော့ဆိုကြောက်ကုန်တယ်ကိုကျွန်တော်မယူလိုက်ရတော့ဘူးเนาะဟုတ်ကဲ့ပါအ
ala jauh dah liga di, lobi dah teri bano, cenderu lobi dah teri wira ramu bina seni ya ni lica si se seni, no seni, no seni seni lusi de, no, cuaching liga belau le suru cuaching liga lebe ne dongi pare, sesi dengu, cenderu di mano, sedong dengi ne bima me, no dah lobi dah teri lu cenderu aisy ne ya mat, mana dek aisy jauh ni urali, dia lekau lu cenderu, lalai dali. No, adom lu jenuh wa, kong deh umi lai dah. No, jenuh nenek leh doa le, no. Tapi jom lu, dah di wele lu dekku, di mian di lekahalu lu yara ba, no. Sedong deh ma, sedong deh naya ma ba. Yara le, layu, layu, layu ba. Jenuh ma jauh ka. Jenuh wa, lu kene taru mumi kene tari. Jauh ni siwa, tari mumi Jauh ni, tapi awak menerima, dah jenuh. Tadi ni jenuh dua orang tu intimat di dia, jenuh si mah cuy wayaran lu di, yang ni lagak dia mili, no, yang ni lah kong lu mili, no, setong ni, no, setong mah jantan ni, no, adi mian ni lagak lu cenu, cenu zimi lah, kena tinggi, ada lah tu ada, no, ada, oh zambia mian, no, oh zambia, Colombia mian juga, Colombia mian, no, okay. Pernah ada satu kucing yang mati deh. Tapi akal loh ya, orang lobi mana tu mino. Okay, tapi ini dalia yang mati deh lo, pilih yang kaya. Dalia sekuda ini ya mino. Sekuda ini apa? Belalai susi deh lah, mana? Si dah boh, belalai susi deh. Mereka. Orang tapi ni loka loka si lah. Orang tapi ni loka orang lobi macam. Ini jauh, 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 แกทารีเจนดีเลยเนาะทารีวะทารีทารีจูบาร์โรยันเดนเนาะยันเดนเนาะยันเดนเนาะเนาะยันเดนมาเลยโอ้จะมีอ่ะเปลี่ยนเปล่าละเปลี่ยนเปลี่ยนเลสุดมาทารีเปลี่ยนเลสุดสาวด้วยทารีเปลี่ยนเลสุดสาวด้วยทารีเปลี่ยนเลสุดเดี๋ยวนี้เสร็จสุดเดี๋ยวนี้ไปได้ละแกเปลี่ยนเลสุดกูเสร็จสุดเดี๋ยวนี้ไปได้ละช่วยเจงงานไปเนี่ยคนละยี่ตัวชาวเบลล์สี่เดชช่วยเจ้างานไปคนละชาวเบลล์สี่เดแก ฉันรู้บุตรเนี่ยสักสิบเดือนไปได้ละไม่ใช่หรอกพี่สักเช้าเดือนเนี่ยอยู่ไรต่อสักเช้าเดือนเนี่ยอยู่ไรบ้างเล่นนี้เดียวพี่อ่ะเนี่ยสิงโลกเกิดอ่ะใช่ละอะไรตั้งนี้คุณนายสิงโลกเกิดอ่ะว่าอย่างนั้นเด็ดเด็ดละละไม่เด็ดเด็ดยาตัวมั้งจะชาดีสิงโลกเกิดสิงโลกเกิดยาเนี่ยสิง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 ยาเนี่
ဟုတ်ကဲ့လက်လေးဝင်ခဏလေးဒီဟာလေးတော့ငါပြလိုက်ဒီမှာဘလောက်လာလဲဆိုတာသမီးနဲ့လာတဲ့အယုတ်လက်လေးနဲ့ပြပါမယ်ပြပါပြပါအဲပလဲနဲ့စိန်နဲ့ပါပလဲနဲ့စိန်နဲ့ပါသူက6ဘဲနဲ့နော်ဒီက6ဘဲပေါ့နော်6ဘဲကိုရွေးလေးပဲရောပါတယ်ကျွန်တော်တို့သိန်း20ပါရောင်းစေးသိန်း20ကဲ ဆက်တဲ့သိန်းရှိတယ်ရွှေကြီးပဲဆက်တဲ့သိန်းရှိတယ်စိန်နဲ့နော်စိန်နဲ့နော်စိန်နဲ့16ပေးပါလေဒါတော့ဒါလေးကဒါလေးဒါလေးကဒါလေးကဒါလေးကပြောတာကဲဒါလေးကနော်ခုန16ပေးတာလေနော်16ပေးတာလေနော်16သိန်းတန်ပါတယ်16သိန်းရွှေနော်ရွှေဘိုးနဲ့70သိန်းကျော်ရှိတယ် เนาะเส้นโบเนี่ยเส้นอ่ะจี้เลยเนาะเส้นอ่ะนี่จรเราอุตส่าห์เราเสร็จ7ลงซี้ဆိုတော့ตัวเส้นอ่ะเลยตะเยดีป่ะเลยอี้ป่ะเนาะแกอยู่ไล่ป่ะเนาะเนาะ6ทิ้งเนาะตะมีเนาะคุณน่ะเนาะ6ทิ้งเนี่ยไปได้จรไม่เนี่ย17ทิ้งยาวเลยอ่ะเนาะดีไล่มาทัดช่อไปได้จรเปล่าแบบไม่ตันยินน่ะซะยอมน่ะซะยอมมั้ยเนาะเจ๋งเลยจ้าอุตส่าห์ยอมเนาะคุณน่ะเลยบะนีลาเนี่ยเส้นนี้เนี่ยใจ้แต่ดูด้วยป่ะ ဒါလေးပြခုနလေးဗနီလာနဲ့စိန်လေးနဲ့ကြိုက်တဲ့လူတွေအတွက်ပါဒါလေးရွှေချင်ကလေးပဲသုံးရွေးပါပါရဲ့ရှင်ဒါလေးရကြိုက်တော့ဟောပါ18သိန်းပါ18သိန်းကို55သိန်းနဲ့ပေးပါမယ်ဒီဘက်က18နဲ့ဗဒနီလာပေါ့နော်နီလာနဲ့စိန်လေးက18သိန်းကို55သိန်းနဲ့ရပါမယ်ဒါလေးပါနီလာပေါ့အော်အဲ့ဒါလေးတမျိုးစားလေးပြောလိုက်ပါ ถ้าบีซัพพลายไปไล่ป่ะโหซ่าเนี่ยไปไล่โอเคตะมี16เด้งโหตะมี15เด้งเนี่ยไปได้เปเปียก็ยาวไล่มั้ย13เด้งเนี่ยไปเว้ยถ้าชวยจิงนี่ก็บลาบป่ะเลยสรุปเลเวลเนี่ย4ยวยป่ะเลยเนาะถ้าเลเวล4ยวยป่ะเลยเนาะเลเวล4ยวยสรุปยิง1 4 7เนาะ
十三张是的，跟十二张那边没比啊，十二张那边没。十二张那个个，单不老嘞的，单没呢，喏。谁的也有，谁的也多，那也是不老的。啥叫等于那边咯？他这条路，路比他这路偏高他了，路比他这里这条嘛，太青蛙了，路地震那呀，喏。什么等于？等于那谁的不个困难等于那呀？这条大路慢慢呀呀，是固定的，这条路偏有来的，等于那谁要的？等于路这里边。下面那等嘛都长路，那牛边我叫谁来苗乌拉些？我叫苗乌拉。你不个困难等于？什么等于？等于那谁吧？现在在大有吧？ဒီဘက်ကလက်စုပ်ကခုနှစ်သိန်းလက်ခက်လေကကြောဆယ်နှစ်သိန်းဒီလက်ထကျွဲကကြတော့သိန်း30နဲ့ရပါမယ်ကျောက်ဆိုင်လက်စုပ်ခုနလက်တန်းလက်စုပ်ကဘယ်လောက်နဲ့ပေးထားရော18သိန်းနဲ့နော်18သိန်းနဲ့ပေးထားလားလက်ထကျွဲကခုနှစ်သိန်းနော်လက်ညိုလက်ညိုလက်ညိုကခုနှစ်သိန်းပါအနီစိန်ဘယ်လောက်ဟုတ်ပါဒီကျောက်ဆိုင်က18သိန်းပါရှင့်18သိန်းသိန်း30 12သိန်းခုနှစ်သိန်းပါကြိုက်တာယူပါโอเคป่ะจ้าวไซ้นะสุเลยมาปะไปท่าเนาะคุณน่ะไซ้อ่ะคุณน่ะแล้วกอกก็จ้าว2ละมะเนี่ย2ไซ้สิป่ะเอปองเจิงอาภิษโซโลชิยเนาะ150แล้วที่ยะ160ยะล่ะบ่150 160แล้วที่ยะป่ะเอရှင်150 160เนี่ยสุเลยสุ4กล้วยโหบาไจ้เลย20ตันเลหล่ะเด้หล่าไล่ตา20ตันก็จ้าวบะดำยาเนี่ยสิงนี้เนาะออซิโอปูไปป่ะเลยออซิเลยยะป่ะเอออยู่ป่ะเนาะสิงคโปร์เลยยะป่ะเอဒီဘက်ကจ้าวไซ้เลก18ไซ้มาเช่นนั้นเลยเสียคนละ3กว่า24ล่ะเอ๊ะดิมาบรรณญาเนี่ยสิ่งนี้เนี่ยยังล่ะดิหาเลขก็จะดออโปก็คุณน่ะเนาะ18 3เนี่ยจောက်ซิ้งมาออกก็มีลาก็12 3 18 3เนี่ยไปไล่มั้ย18 3เนาะ18 3เนี่ยไปไล่ไม่ใช่กันดิไปไล่တော့หมูไปไล่တော့ชิมเหยบ่ไปไล่တော့แต่เนี่ย18 3มาရှင်จောက်ซิ้งอ่ะ18เนี่ยยามเนาะดีกว่าก็9 3အမေလည်းမသိဘူးဦးမိုးကြောင့်စိတ်စီပြောနေပြီဟိုလည်းစွတ်တော်မရဘူးခုနှစ်သိန်းခွဲပါတဲ့အဲ့ဒါစက်ကြည့်ပြီပါသိန်းခွဲကခုနှစ်သိန်းခွဲပါတဲ့ကဲ surprise ပေးတော့မယ်နော်20ယူမယ်တဲ့အောင်တော်က20ယူမယ်တဲ့20တော့ပြန်ချင်းပါပြန်ချင်းပါပြန်ချင်းပြန်ချင်းပါရတယ်အဲ့တော့ပထမ19ဟိုဖယ်လိုက်မယ်နော်ဖယ်ရတယ်ပြန်တင်လို့ရပြန်ရောင်းလို့ရပြီဒီချဲအဝိုင်း19ရအောင်ရလာတယ်ကြောက်စိမ့်ပုံလေးစမ်းတယ်တဲ့ဟုတ်ကဲ့ပါရှင်ဘယ်ဘယ်နဲ့ဆေးရလဲ90ယူပြီးစကူ90ဟုတ်ကဲ့ပါရတယ်ရတယ်ဟုတ်ကဲ့ကဲဒီမှာ30ဗရမြတ်တကွင်း30ကိုအောင်တော်ရသွားမယ်เนาะအောင်တော်ရသွားမယ်တဲ့ဒီမှာဒီမှာ30ဗရမြတ်တကွင်းဟုတ်လားကိုမျိုးအောင်ဟုတ်ကဲ့ပါအော်ဒီကြောက်ဆင်းရလေးမှာတကွင်းနဲ့တေချာဝတ်ပြပေးမယ်เนาะအပေါ်မှာဝတ်ထားမလားပါဆိုဓမ္မကြည့်ပါတော်တော်လားရဲ့ဒါလေးကြမ်းမယ်ဖိကြောက်ဆင်းရလှချက်ကတော့လွန်ဖွက်နေတာနာဆယ်ယူရတမီးနာဆယ်ယူကကိုအောင်တော်ကရသွားပါရဲ့ကောင်းရသွားပြီတဲ့ဒါပေမဲ့မရအောင်ဟိုလေး19ဒီစိန်နဲ့ဗဒမြားနဲ့ကြာဒီ19တိန်းလေးရှိအောင်မနော်ရှိပါသေးတယ်မစင်းပါဘူးညာလေးက19တိန်းနဲ့ရပါမယ်နာဆယ်ရပါဘင်း20ယူရတာလေဗဒမြားနဲ့စိန်နဲ့ကိုကိုနော်ကိုကတော့အမေတမီးဆုတ်ပြလိုက်တယ်အောင်လားအဲ့ဒါပြောပါဒါလေးက19သိန်းနဲ့ပါဒီဟာကကြတော့18သိန်းနဲ့အလဲကကြောက်ဆင်းရ18သိန်းနဲ့ပဲရမယ်နော်ဒီဘက်ကခုံခွဲပါရှင့်ဘုံပဒံများရှိသေးတယ်နော်ဟေ့ကျော်ရေးချက်တော့ကြာကြာချားတယ်ညာလည်းညောင်းနေပြီလားအေးအေးတယ်ဒီတူအကုန်တော့မပြောပါပြပြနှိမ့်ကိုခေါ်လာအာတူပါလား
ကိုကိုကိုပြင်းစင်လိုက်အဲ့ဒီလက်ရှိဖက်ထိုးပေးလိုက်တယ်ဟောက်ကဖက်နဲ့ထိုးပေးလိုက်တယ်ရတယ်ရတယ်20ယူပါ20 20ဟိုဟာလေးထွက်သွားပြီလို့အဲ့ဒီနက်ကလေးဒီနက်ကလေးတမီတော်လားတော်ပဲနီးဝါဖောက်လေးဒါလေးအဝါဖောက်လေးပါရှင်20ထွက်သွားပြီနော်73သိန်းကို73သိန်းနဲ့ယူပါ71မိငိမ့်လေးဆတ်တော့တဲ့ကိုဆက်တဲ့သိန်းနဲ့ပဲကြီးပဲတော့ဒီမှာနောက်ပိတ်ကောနောက်ပိတ်နောက်ပိတ်ကဒီမှာအထူကြီးပါအဲ့ဒီအနိဖက်လိုက်တဲ့ရေမြင်ရပြီအလေရဝါဖောက်လေးဆက်တဲ့သိန်းနဲ့ပေးတာနော်ဝါဖောက်လေးဝါဖောက်လေးဒါလေးအဝါဖောက်လေးပါနောက်ပိတ်လည်းကြီးဆက်တဲ့သိန်းနဲ့71မိငိမ့်ပေးတာနီလာဆက်တဲ့မိငိမ့်ပေးတာနီလာရှိရေဆက်တဲ့သိန်းနဲ့ပေးတာရွှေထူကြီးပေးရတဘွန်းနဲ့စိန်လက်ဆိုရှိလားတဲ့ရှိပါရဲ့ဒီစိန်လေးကတန်လိုက်တာကျောင်းစိန်လက်ဆိုကတော်တော်လာရင်ဘလက်တဆက်စာရှိသေးတယ်နော်လက်ဆွဲလေးနဲ့လက်ဆိုလေးနဲ့ခဏလေးမမြင်ရကလေးပါလားကလေးပါဦးနေဆိုဒီမှာပလဲလက်ဆွဲလေးနဲ့ပလဲလက်ဆိုလေးနဲ့ရပါမယ်ကဲဒီမှာပါရှင်subscribe ထပ်ပေးမယ်လုံးဝအရှိကြီးပဲတော်တော်ရှိတယ်တော်တော်ရှိတယ်တပေးလားတော်တော်ရှိတယ်သူသားပါလေကဲရွှေချင်းရွတ်ပေးမယ်နော်ဒီဆွဲသီးကိုရွှေချင်းခုနှစ်ပဲနဲ့လေးရွေးငါးမူးကိုလေးပဲရော့တယ်နော်အရော့တဲ့ပါပဲစိန်နဲ့အကြီးပါလို့နော်စိန်နဲ့ဆိုရင်အများကြီးပါစိန်ကနေရည်ကြောပါပါတယ်ကဲဒါလေးကိုကျွန်တော်တို့ကတ်ဈေး28သိန်းပါကဲဥတူရပါမယ်23သိန်းပါရွှေငါးမူသားတော့ငါးမူသားတွေ14သိန်းရှိတယ်ရွှေငါးမူသားတွေငါးမူသားနေ14သိန်းအရောတက်မပါဘူးเนาะ14သိန်းရှိတယ်အရောတက်မပါဘူးเนาะ14သိန်းရှိတယ်အရောတက်မပါပါဘူးနောက်ပြီးတော့ရွှေဘိုးနဲ့စိန်ဘိုးတောင်မှပဲမရဘူး22သိန်းရှိတယ်မဟုတ်မနေ့ရောက်တမီးဒါ19သိန်းနေတော့တမီးလေးဒါဒီပုံစံတူနဲ့ကြည့်ရောင်းတာ19သိန်းနေတာဒါအယောင်တင်ပြီးသားလေ19သိန်းနေပုံစံတူတွေပဲရောင်းလို့ရတယ်19သိန်းနေနော်နော်ထပ်ထွက်တာဒါအယောင်တရသေးလို့နော်နော်ဘရက်တည်းကကြောက်တက်ပြီးသားဗျာအယောင်မတရသေးဘူး19သိန်းနေ तू ကပို့ပြီးတော့ရွှေဘိုးတင်တယ်โอเคပါဒီဆွဲသီးလေးဟို23သိန်းနဲ့ရပါမယ်ဒီဆွဲသီးလေးကို23သိန်းပါဥသူယူပါလုံးဝကို subscribe ပေးရတာเนาะ22သိန်းပါရှင်ဓမ္မပါအရှိိတ်ပါပဲတော်တော်ရှိပါလေရှိပြီတော်တော်ရှိပါလေတော်တော်ရှိပါရဲ့ညမလက်မထားတော့ရှိသည်ဆေးပြူတဲ့လက်စုံမေးလက်ဥသူရမယ်ချက်ပေါက်ကြွတယ်ဟုတ်ကဲ့ပါထပ်ပြီးတော့လေတဲလာဒါလေး23သိန်းနဲ့ရပါမယ်။ဘောမဆူ။ရေအကျက်နာဖို့လေ။အကျက်နာဖို့လို့တော့ဆယ်ပြူရေနွေးရ။ရေနွေးတင်3ငါတဲမှာ။3ငါတဲမှာကောင်းတယ်။ဒီငါပြောဘူးလေမှတ်မိလား။အဲ့နကက်ရေနွေး3ငါတဲပြော။ဘယ်နကက်တော့စောင်းတောက်လို့မကောင်း။ဒီနကက်လား။ဦးဒီနကက်။ဒီနကက်ကတော့ဩဒီနကက်ကတခါလူယူတာလေ။အဲ့နကက်မျိုးလေ28သိန်းကိုနော်။လုံးဝ28သိန်းကိုလေ။78သိန်းနဲ့ရောင်းတာလေလူယူတာလေအဲ့ဒီမှာတယောက်ကလေလူတာလေပြီးတဲ့ပြီးရောနော်ဟိုစဖြစ်လို့မယူစလေလိမ့်စာနဲ့ဖုန်းတစ်ပတ်လာမပေးတော့အဲ့ဒါနဲ့ကျွန်တော်တို့ပြန်ထုတ်လိုက်တာပါဒီမှာနော်ဟုတ်ကဲ့ပါလိမ့်စာဖုန်းတစ်ပတ်တင်ပြန်ထုတ်လိုက်လို့နော်78သိန်းမှာပဲတော့ဒါလူယူရမယ်ငကက်နော်ရွှေချင်းနှစ်ရည်ဒီနော်ရွှေကဟိုစိန်ရနော်တရည်ဒီနဲ့15ပြီလားမသိပါနဲ့စိန်ရနော်ရွှေက၄ဘက်နဲ့တရွေးပါတယ်78သိန်းမှာ78သိန်းမှာဒီနကတ်ကနော်ဝါစီရည်လေးပါနော်ဝါစီရည်လေးလို့ခေါ်တယ်ကျက်စုရည်လေးလို့ခေါ်တယ်ဝါစီရည်လေးလို့ခေါ်ပါတယ်နော်ဟုတ်ကဲ့ပါအော်ဟုတ်ကဲ့ပါခွေးပြီးမီးရလေးအရန်ကောင်းတာဒီဘက်ဒီဘက်ဖြတ်ဖြတ်ထနေတာပါနော်ဒါလေးကို28သိန်းမှာနော်ကြော်ကြကြရေကိုမိုးဈေးမရှိဘူး28သိန်းမှာ28သိန်းကိုကျွန်တော်တို့ညနော်78သိန်းနဲ့ရပါမယ်28သိန်းကို78သိန်းနဲ့ရပါမယ်ခင်ဗျာเนาะ28သိန်းကို78သိန်းနဲ့ရပါမယ်เนาะ
28သိန်းကို28သိန်းနဲ့ရပါမယ်28သိန်းကို28သိန်းနဲ့ရပါမယ်ဟုတ်ကဲ့ပါကဲနော်ဒါလူယူရမယ်တဲ့မှာသူပါပါတယ်နော်ကဲပါကဲကျွန်တော်တို့တွေဒီဘက်မှာလာပါပြီနော်လာပါပြီစိန်ဖြူတန်တီးတန်လက်စွတ်မေးတဲ့စိန်ဖြူတန်တီးတန်လက်စွတ်ဟဲ့ငါဒီနေ့ပါတယ်ဘာမှုကြိုက်လဲထွက်သွားပြီပါလေကြောင်းဝတ်ရကုန်သွားပြီသုံးလုံးစည်းလဲထွက်သွားပြီငါမိုးဘွားပဲပြင်ဆရာကြီးလုတ်ပေးရမလို့ဖြစ်နေဒါလေးရောဒါလေးရောဟမ်လည်းကဲဆိုတော့လက်စွတ်ကဟိုကယောက်ျားလားမိန်းမလားယောက်ျားလေးယောက်ျားလေးချစ်တယ်ယောက်ျားလေးရှိရဲ့ထူတန်းနေဒီနေ့ကယောက်ျားလေးကိုအန်းလိုက်ယောက်ျားလေးယောက်ျားလေးလက်စွတ်တွေများတယ်ဒီနေ့ဒီနေ့ယောက်ျားလေးကိုအန်းလိုက်ယောက်ျားလေးများကြာကြာတေးဖြစ်သမီးရေမျိုးသားနေပြီးတော့တိတ်မကြဘူးသမီးဒါလေးအားလုံးကရှေးစိန်လေးပါဒီမှာမြောက်ကောင်းစိန်လေးကဖွေးပြီးတော့เนาะလက်စွပ်ပြပါအောင်15သိန်းကို10သိန်းနဲ့ပေးလိုက်သမီးဒါမြောက်ကောင်းလေးเนาะ15သိန်းကို10သိန်းနဲ့ပါဒါလှရဲ့ဒီလားတအားလှရဲ့เนาะဒါလေးတအားလှရဲ့15သိန်းကို10သိန်းနဲ့ပါပါရဲ့เนาะ15သိန်းကို10သိန်းနဲ့ပေးပါလေဥသူယူပါဗျာဝတ်ပြပေးမယ်เนาะเนาะဥသူယူပါကဲလာအောင်ပဲဗျာဒီမှာဆွဲသီးလေးတစ်လုံးဒီမှာပါ15သိန်းကို10သိန်းနဲ့ရပါမယ်ရှင့်နည်းလောက်ရပါအောင်ဦးမယူမယ်တဲ့ဒါနောက်ဆုံးစည်းလေးတွေမဟုတ်လို့ပါရှင်စိတ်ချပါ။အဲ့ဒါလေးတော့မသိဘူး။အကုန်လုံးကတော့နောက်ဆုံးစည်းကိုပြောပေးတာကြော။ဒီ live တွေကလုံးဝရှော့။ live တွေကတော့စတက်ပြီးရော short လို့မရတော့လို့ပါရှင်။ဒီဈေးမစစ်နဲ့လို့ဈေးစစ်ရှင်တီးခံပါလို့ live အစမှာပြောထားပါရဲ့။ဈေးမစစ်နဲ့လို့ဘယ်ဟာ short ပေးရမလဲ။ဆွာပဲဒီဆွာဆာ community ဒီကလာဒီမင်းမရဆွာတယ်ပဲ။ဆွာရဲဆွာတာမဟုတ်ကြရမပြောနေဘူး။ကောင်းတယ်မောင်းတင်လိုက်မယ်ဆိုတာပဲ तू က။ तू ရန်နှင်းရောက်ပါပြီ။စိန်ဖြူတန်လက်ကောက်မေးနေပြီ။စိန်ဖြူတန်လည်းစိန်ဖြူတန်ခုနကဟာလီလာမသိတော့။ဒီဟာလေးကိုပြောရလားရှင်။ဒါလေးက48သိန်းကို25နဲ့လက်ကောက်ကဖတ်သွားပြီလား။မင်းတို့စုပေးတာ။မထွက်သေးပြန်ပြီ။ဟမ်။အိမ်မှာရှိသေးတယ်။ဆက်ပဲဆက်ပြီလား။ခုနကနာနာမနဲ့ပါလားဆိုတော့ပြော။ဒါလေးက48သိန်းကို39သိန်းနဲ့ရပါမယ်။ပြောရဲ။ဟုတ်တယ်မအဲတန်ချာ25သိန်းနဲ့နော်ဒါလေးကနှစ်လက်မနဲ့နှစ်စိတ်ပါလားကျွန်တော်စိတ်နဲ့နဲ့ဝါရီဖောက်ပါလေခါကြနှစ်လက်မနဲ့နှစ်စိတ်ပါရှင်ခြေရလေးမရှိဘူးလားအဲမင်းကလေးလက်စွပ်တဲ့25ယူ25ယူပါ25ယူအဲ25ဘာမို့လဲ25ဒါ30လေး25ပါဗျာ25ပါလက်ကောက်က25ပါဟုတ်ဘူးနာကုနဂတ်ကိုဘယ်လောက်နေပြီနဂတ်ဘယ်လားဟုတ်ကဲ့နဂတ်ဒီဟာနဲ့တူတယ်17ဟုတ်ဘူးဒီနဂတ်ဒီနဂတ်ဒီနဂတ်ဘယ်လောက်နေကတ်ကအော်18လိုက်ဒီမှာဒီမှာဒီနဂတ်ဘယ်လောက်လဲ35ရောဟုတ်တယ်ဒါ10နဲ့ပြီးတာ35နဲ့ပြီးတာ15ကို10နဲ့ပြီးတာပါ10နဒိုင်းအဲ့ဒါ73ကွက်တီပဲဟုတ်ပြီထက်ပြပါအဲ့အမှန်တတိုင်း73သမီးဒီလက်နဲ့ဆို73ကွက်ကဲဒီမှာတော့စိန်လေးနဲ့တော့ဒီမှာတွေ့တာသမီးငါဖိကိုဆွဲပြလိုက်စမ်းဖိလင်ပန်းလေးဖိကိုဆွဲပြလိုက်တယ်သမီးနဝရအဝရနောက်ဆုံးအပိတ်ပါလာပဲ72သိန်း900 72သိန်း900ဒီနေ့တော့ချလို့မရဘူးကျွန်တော်ပါ live ဒီနေ့တော့ချလို့မရဘူးကျွန်တော်ပါ live နော်ကျင်းခေါ်ကြပါဒီဆွဲသီးလေးလုံးဝလှတယ်ဒီဆွဲသီးလေးနော်ဒီဆွဲသီးလေးရပါမယ်ဆွဲချိုးလေးစိန်နေနဲ့ပါနော်ပြမယ်နော် तू ကဒီလိုရှိတယ်ဗျ तू ကဒီလိုတော့ဆွဲချိုးရဲ့နှစ်ပဲ5ရွေး5 point ပါပါရဲ့နော်ဒီလိုတော့လုံးစရာမလို့ तू ကနော်စိန်ချောင်းလည်းပါရဲ့နော်ထဲမှာဟောဒီလိုလေးသွားရတာဗျ तू ကစိန်ချောင်းတွေလည်းပါတယ်စိန်တွေလည်းပါမယ်နော်စိန်တွေလည်းပါပါရဲ့ဆွဲချိုးရဲ့နှစ်ပဲ5ရွေးရှိရဲ့ရှင့်ဒါလေး18သိန်းပါပေးရလဲနှစ်ပဲ5ရေ18သိန်းမဟုတ်ပါဘူးနှစ်ပဲ5ရေ18သိန်းမဟုတ်ဘူးသမီးရဲ့12သိန်း12သိန်းကိုကျွန်တော်တို့6သိန်းနဲ့ရပါမယ်6သိန်းနဲ့ရမယ်เนาะလက်ောက်ဖြူတက်6သိန်းနဲ့ပါနှစ်ပဲ5ရေ6သိန်းနဲ့ရပါမယ်သမီးနှစ်ပဲ5ရေ6သိန်းနဲ့ရပါမယ်ဒီမှာတော့စိန်ကစိန်မိုးနေမနေဘူးတော့စိန်ချောင်းဝတ်မတက်တာကိုကျွန်တော်ပြန်ကောက်ထားတာမလို့ဘာမှမပါတဲ့စိန်နဲ့ရောင်းတာပြန်ကောက်ထားတာမို့ဒီမှာဘလောက်တောင်လှလဲဆိုဒီမှာသိလားကျိုးလေးထဲမှာဒီလိုလေးထည့်လိုက်အောင်ပဲလက်စွပ်စိန်နဲ့တာလေးပြပါတဲ့စိန်လက်စွပ်လက်တန်းကဘလောက်လဲလဲစိန်လက်စွပ်ခုနကျွန်တော်တို့မှရင်ခန့်နေတယ်ကျွန်တော်တို့လေလိမ့်စာလေးမပေးဘဲနဲ့ဒီဖယ်ထားဖယ်ထားနဲ့အဲ့ဒီတန်ဖိုးကကျင်းတဲ့3000ကျော်တယ်အဲ့ဒါလေးကျွန်တော်ရင်ခန့်နေတယ်အ
ဲ့ဒါကြောင့်မို့ကျွန်တော်တို့ခုလုံးဝမေးပြီးတဲ့ဟာတွေပြန်ရောင်းမှုလုပ်ရပါတယ်နော်အဲ့ဒါတွေကယူမဲဆိုပြီးဝိုင်းလို့လိုက်ရသူတို့ရတယ်ဘာပြလဲစိန်လဲဆိုလက်တိုင်းဘလောက်လဲတဲ့သူစိန်လဲလက်တိုင်းခုနကဘလောက်လဲ73လားကျန်းဆော်ပဲ73ဟုတ်ကဲ့ထွက်သွားပြီကဲဒီမှာဒီမှာဘလောက်သမီးလေးတော့ဘူးပြောပြီးမလားကိုသိန်းလားကိုသိန်းအရန်တန်တယ်ကိုသိန်းအရန်တန်တယ်ပြစ်စလက်ကတန်တယ်လှလာမှလေလုံးဝကိုအရှိဆွဲကြည့်လေးချက်ပေါ့မမင်းဒါလေး19အရှိလက်ကောက်တပိသေးချပြန်ပြလာ25လာစိန်လက်ကောက်ပြလာ39လာ39ရေ25ဒါလေးက25သိန်းပါရှင်39 25ဘယ်အယူမလဲဒါလေးက25သိန်းပါရှင်မျိုးလုံးလုံးကတဲလိုက်နော်ဘောမဆူပြီးတော့လေပြန်ပြုတ်ပြန်ဒီကတော်တော်กว่าရေနော်ဓမ္မကြီး39သိန်းစင်ရလုံးဝဖွေးပြီးတော့လေတစ်ဖြက်ဖြက်လက်နေရပါဒီဘက်က25သိန်းကတော့နည်းနည်းအဝါရည်လေးတော့ဖောက်ပါရှင်ဒီဘက်က3048သိန်းကို39သိန်းပါဒီဘက်ကကြာ32သိန်းကိုကြာတော့25သိန်းနဲ့ပြီးထားပါရဲ့နော်ဒါတော့လေးပြရတယ်နော်ခုနအဲ့တယောက်ကြည့်ပါအောင်ရှင်တမပါရှင်တို့ပါအောင်ဗျမရကျွန်တော်လိုက်ပါမယ်ဗျကျွန်တော်ခေါ်မဲ့လူများရှိရင်လက်ထောင်ပါငကက်ရှိသေးလားတဲ့သူရောငကက်တယ်ငကက်လည်းမရှိပါဘူးပြောမရှိပါဘူးကဲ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 ဘာလေးကိုကိုယ်စွန့်ချရမယ်ချက်တုံးခွာမယ်ချက်တုံးခွာမယ်ဆယ်သိန်းလဲဆိုပြန်ပြပေးပါဆယ်သိန်းလဲဆိုကရောင်းထွက်သွားပါဆယ်သိန်းလဲဆိုရောင်းထွက်သွားပါပြီပြန်ပြမယ်ဘယ်ဟာလဲခုနဆယ်သိန်းကုန်သွားတာကဲဒီမှာတန်ခွင်းလေးတပိ5သိန်းနဲ့ရောင်းပေးလိုက်လေတန်ခွင်းလေးတပိ5သိန်းနဲ့ရောင်းခုနတန်ခွင်းမေးရဲ့ดูเนาะဒါလည်းမြတ်တန်ခွင်းခုနတော့အနီစိန်လက်ကိုအဖြူတန်လေးပေးတယ်ဘာမှလည်းမပြရလဲမပြအောင်အမရှိမရဘူးနိ။ရောက်တော့မော်ဟလာထုတ်ထွက်ပြလိုက်။ဒီနှစ်ခုပဲရောက်တာ။ဖြူသေးတခွင်းနဲ့လေလက်စွပ်။အဲ့လက်စွပ်ပြပြီးသွားရောင်းလို့ရတယ်။ကုန်ကုန်ရလား။ရောင်းလို့ရတယ်10သိန်းနဲ့။ပြေးလိုက်ကုန်ပြီ။ဒါလေးကလေ9သိန်းခွဲ။ဒါလေးက9သိန်းနဲ့ရမယ်တော့ဒီမြတ်တန်ခွင်းတည်းက9သိန်းနဲ့ရပါမယ်ရှင်။ဒီမှာ9သိန်းနဲ့ပါ။ဒါလေးကဒီဘက်ကဟာဘလို့စိန်ရွှေနှစ်ပဲပါရွှေချိန်နှစ်ပဲပါတယ်9သိန်းတပိ9သိန်းမြောက်6သိန်းခွဲနဲ့ပြေးလိုက်။6သိန်းခွဲနဲ့နောက်ဆုံးယူပါ။ဒါလေးက6သိန်းခွဲပါ။ဒါလေးကခေါ်မဲတဲ့ဟမ်ဦးခေါ်နေပြီခေါ်နေကုန်ပြီခေါ်မလားခေါ်မလေး6သိန်းခွဲနဲ့9သိန်းနဲ့ပါကိုကျော်သေးကခေါ်မဲခေါ်ရင်စွန့်ချက်ရမယ်ကျတော့ခေါ်မဲကျသားစေးရမယ်ကျသားကိုရေးစေးပြီးချက်ရမယ်စိန်ကျိုးတွေရတယ်စိန်ကျိုးမင်းရတယ်အဲ့ဒီတင်းတင်းကြီးဟာတော်တင်းတင်းကြီးလားအဲ့ဒီ6ခွဲနဲ့ရမယ်နော်ဒီဘက်ကစိန်သက်ဆိုလေးက6ခွဲနဲ့ရပါမယ်ရှင်ခေါ်လို့ရှိရင်လိုက်မယ်စိန်ချက်ပြုနဂတ်ပြပါတဲ့တော့ပြောအပြုနကပြပြလိုက်မဖိန့်ချေဘူးနည်းနည်းတော့ဖက်ပြီလေဗရင်းစရာကြီးမင်းတို့နောက်နေကြရင်အုံဖက်နဲ့မန်မီငါ့ကိုပစ္စည်းထုတ်ပေးကွာစိန့်ချေဘူးနကမေးတယ်နော်ဟုတ်ကဲ့ပါခရမ်းအောင်ရိုးရိုးကြောက်ထဲရအောင်ဦးမို့တဲ့ယူမဲ6ခွဲရမတ်စာလေးချက်ပေါက်လာပေးအောင်နော်မချက်ပေါက်လာမှကွန်ဖမ်းဖြစ်မှာမဟုတ်လို့ပါမချက်ပေါက်လာပေးတော့ဒီမှာမတ်အရင်ဆုံးတက်ပေမဲ့ချက်ပေါက်လာမှာကွန်ဖမ်းလို့ပါရှင်။ဒီနေ့နေယူလေ၅သိန်းနေယူလေတန်းကိုလေ။စုနေမကောင်းလားလေကောင်းပါရဲ့။စုနေကောင်းတယ်စုကအတန်းလူတန်းပါ။စုကငိုးနေ။ချက်ခွဲယူစားလေးလေ။စုကငိုးနေ။စုကငိုးနေ။စုကငိုးနေ။မူးနေ။စုကမူးနေ။ငိုးနေကျွန်တော်။မူးနေတယ်စုကမတောက်ပါဘူး။စုလေဟိုကျွန်တော်လေးငါးလေးတရားစားစုကငိုးนี่5นาทีป่ะอูอ่ะเนี่ย5นาทีป่ะ3นาทีแล้วสิพี่ตัวมวยเนี่ยงูมวยสวยๆมวยสวยๆดูได้แล้วงูล่ะเว้ยเออเอาดิสู้ย่อธรรมะเปียสู้ล่ะไม่เปียสู้อ่ะลงอ่ะไม่เอาไม่กันดีมาล่ะสปลาวสวยแล้วสวยๆแล้วด้วยเปียไม่รู้นะเอาดิสู้กันเปียกูอ่ะสวยเลยตานี่อ่ะ5ติ้งมาရှင်จองอยู่ดีมาอูโมอ่ะเนี่ยญะญะลงงูเว้ยอูโมเนี่ยญะลงอ่ะญะอ่ะดิญะสอดิไอ้จูเปียล่ะอู้หมอญาญแหลงเนาะแหละสาลีน่ะบาบีชิเต็งได้เลยซื้อแต่ตบเปล่าล่ะ38เต็งเนี่ยเลยอยู่มาเปลี่ยนปะบ่าวเนี่ยเบียเลย38เต็งเนี่ย38เต็งปลูยากว่ะตุยากว่ะแต่เซ็งแล้วอะมาย่าไอ้นี่มาฉะบ้างมาปะไปอ่ะมาไลฟ์มาไปเปลี่ยนปะไปอ่ะมั้ยล่ะก็บาลีปะปะไปเอามั้ยแหละมาซาลีฉะบ้างตั๋วไปบามาซาลีฉะบ้างยောက်บีเนี่ยซีบีจั่วล่ะซีบีจั่วဒီမှာလောကပြလာမမအေးပါမခေါ်မရမှာတဲ့အော်မမအေးပါခေါ်မရမှာတဲ့ဥကိုခေါ်မယ်ဆိုရင်ရအောင်မရဘူးတဲ့သူ့ကိုကြောက်တယ်မေတ္တာမေတ္တာရှိဘူးမေတ္တာရေးသမီးဒီမှာလောကဒီမှာเนาะငွေတော့ပုံစံလေးလောကပါရှင်အကြီးပါ
老内亚没来表记吧？老内亚没听到。看那里呢？你家里话你没他吃别的没？底下里也没有困难咯，爸，你们妈多嘛就。我被别家长辈家吃了吧，没事。阿妈话嘞，我那三十多年干那家的嘛，地那个地方喏嘛，他妈发现，那里米也少吧耶。地那个地也喏嘛，地产的几年吃饱嘛，别没被包喏，吃饱嘛，地产的钱也别被包没。那个了高。那个了高个家伙，到家里来不了，所以喏也包没事。不比地包乌，知道？他妈吧，他里来喏，那里养出多宝贝。那个，那我老家有些人，那个扛那扛的来，那都是来压的，喏，我讲的有呢。是啊的，嗯，就是啊的。我摸哎，你要扛没的，没有弄扛的。几几的？没有。几几的？这下带的米不如炸个呀嘛嘞。好了，没得包。没得。都养家呀嘛啦没？说的几吧？给十块的队伍，十东的牙刀的琵琶没？十块的队伍，十东的牙刀的琵琶没？这是一般梦的剧呢，喏，不然你啊，是吧？喏，十东的牙刀的琵琶没？十块的队伍，十东的牙刀的，打十不来吧？十块的队伍，十东的牙刀的也吧没钱。咋了？你话你不听着啦？不然喏，不然呀，蘑菇吧。蘑菇不能买蘑菇吧？不能买试试吧？不能买不能带你吧？十块那等于十东等于阿东的一百美钱。鸡吧喏，鸡吧。谁告诉你也不老来的？嗯。啊，你没来，跟你表来的。Surprise surprise， 老家没来，天妈的嘞！啊，你表的。嗯嗯嗯嗯，都看没输。哈哈哈哈哈哈！阿娇没地听了吧？喏。哈哈哈哈哈哈！阿娇没地听了吧？喏，包你妈地嘛！哈哈哈哈哈哈！啥话来着？啥东？啥东对？俺东的也吧，没事。嗯，没给呀，再见，来地嘛呀了都。没给呀，再见，来地嘛呀了吧？那三十对吗？啊，你那把了没有？有嘞。还有嘞。我那苹果了，电子版了。电子版。那 surprise 比了。等我这个 surprise 呢？这冬天俺到那边。再见了，来地的，这个鸡的呗。你有鱼，你有鱼的鸡吧？啊？你有鱼的，那没办法。给他的了，没顾的。第六 surprise 比的多，他给比的，喏，这种路边搞比的，十块那得扩大到牙到家的，那到十多那个扩大到，那到扩大到牙呀，小的。哦，这是一般的比吧？但那到扩大到牙呀，小的他。不个就个是对的，你个冇耶。怎么？阿拉阿拉嘛 surprise， 阿罗 surprise 个包点别的。这大不了呢，别问那三十个。那三十个？那三个呢？那三个呢？别。哦，那三个别没呢，冬天呢票少，没呢。冻不哩。冬天呢少呢啦没呢，哦冇呢，冬天呢少呢啦路，冇呢路。哎呀的的，哎呀的的，啊，冬天呢少了，奶奶，大爷，天凉不啦嘿，那生的嘞，天凉没？老板说你们刚老，天凉嘛呀？那有个表么嘞？嗯，你那呢阿伯两表？你那呢阿伯都没表嘛？屋里个咩？没有，没个爸爸要有表。我晒干没洗过，洗洗过，洗干没洗啊？晒干了没有了你？那啥的呀？都围拢呀，不是呢？那三那里呢？那三里呢吧？给那三里的呢？盐的呢？啊，那是酒，那是的，生酒。干牛的哦，没得，那三里的呢吧？盐的嘛的，那三里的呢吧？盐的嘛的，喏。那三是得有那三里的呢吧？盐的嘛的，喏。阿婆，那个里边不包？不，阿婆，那个，哎，那个。那十里地呢？要不那个里？哦，地里对的，鸡里，鸡里。对呀，我叫鸡。里是东边股。哪是东边？没喂，人家小没了。啊，他里真没小的啦！啊，他别啥了嘞，是不？叫得林那里，叫得林说得林这家叫得林，大概都嘛就留在东啊，就那路啊，江那边的啥了？对啊，就那名啊，卡土是卡土边。
tu kado le, kado biya le, turu turu biya, ni mana ngapi, ni uci lagi dah, ni uci lagi dah tu, ada sah sah lah, ni uci lagi dah, mau jodoh ni ngau tu, ngau ni jodoh, he ni uci lagi dah, ada jauh ngau apa mana le, sah lah le, ha, ha, eh tu dia le main sah mah, ha. Alu ni sahaja, ayam ni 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 yang dah tua lah. Saya jual sugar, saya jual biasa. Kalau betul yang awal lah. Betul kan yang dah tua lah, no? Xiao Jia itu ni nama ngapi? Kau malu itu ni siapa? Nenek, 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 nenek. Nenek lulus jawab, nenek, okay lah. Kau tu jangan tahu apa dia. Saya jual biasa, saya jual biasa. Kau sugar top, sugar top betul yang mana? Nasi sih dah, oh, nasi leh dah ni apa dia bayar? ช่วยดูเรียยันหลานเนาะช่วยดูเรียยันหลานเนาะแต่เจ้าหนี้เป็นยังยันแต่มาเอ๋เลยไม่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 ไ
င်းသွဲသေးပါလည်းလည်းနှလုံးမဟုတ်ပါဘူးနော်ဟုတ်ကဲ့ရွှေချိုးတွေပြင်မယ်ကဲစိန်နကောစိန်ကျိုးပြပြီးရွှေကျိုးစိန်ကျိုးပြကဲရွှေကျိုးရွှေကျိုးစိန်ကျိုးပြအရှုံးရွှေနဲ့စိန်နဲ့လည်းဟုတ်ကဲကဲခုအမေပြတာငါလုံးစရာတစ်ခုရှိလို့ဒီစိန်ကျိုးတမီးဒီမှာစိန်ကျိုးပါ390ကို88 94ယူမလာရော့ယူရင်ကြောင်းပြမလာကလာတော့မစေးပြောတော့အလေး90အပါဦး88သိန်းနဲ့ရပါ98သိန်းတော့ပါငါတော့ရောရော390ကို88သိန်းနဲ့ရပါမယ်ရှင်အလေး88သိန်းမှာစကဲရွှေဒါလေး100နဲ့ဗလား190 190ဒီစိန်ကျိုးကတော့120ပါလေအလေးဆိုတဲ့ကျွဲကျိုးရွှေတော့ဝင်ငွေတော့ပါဝင်လာနိုင်မယ်တဲ့မြေတန်းဟုတ်မြေတန်းဒီမှာနော်ဟို6ပောက်ကိုအရင်လာပေးပါနော်ဒီစားဖုန်းတစ်ပတ်လေးပေးပါနော်6ပောက်အရင်လာရဲ့လူရပါမယ်နိတက်တပတ်ရွှေတော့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 ကမှဈေးပဲမေးနေတာကခွန်ဖန်းသေးဘူးနော်နိတက်တပတ်6ပောက်အရင်လာရဲ့လူရမယ်ရှင့်အញ្ញံ၄ကြောက်မေးနေပြီတမီးမနေ့ကတည်းကကျိုးကဘယ်လောက်လဲ56သိန်းမှန်ပြတမီးပြလာဆွဲကျိုးဒီဘက်ကိုလာနေရာလေးက56သိန်း ADK ကျိုးပါရွှေကျိုးရပြပေးနေရနော်ဒါလေးက56သိန်းပါရှင့် ADK လေးပါကိုတန်းပြမယ်ခုနရွှေတော့တမန်တော့လိုချင်ရအောင်မယ်ချက်ပေါက်ကိုကြွပေးပါရှင်တမိလာတရားတွက်ပါချက်ပေါက်ဓာရခက်တယ်ဆိုလို့ကျန်ပေါက်ဆက်လိုက်တာရပါရဲ့စုမကလည်းပေါက်သက်ရှိတယ်ဖြစ်ရဲ့ဒီဒါတာတော့ဟာရွှေကိုပလက်တီနမ်မှုတ်ထားတာတမိ 80.79 ကွန်80.79 ကွန်ဖြစ်ရှိတဲ့တမ79အမြောက်အာ40နဲ့3900ခိုင်ဘူးပြည့်နေလားမင်း340နဲ့400340နဲ့3900မှာရှင့်340နဲ့3900မှာရှင့်ပြည့်24လားအာရှင့်24လက်မရှိပါရဲ့ခေါင်းစုရရဲ့ရှင်ဒီလိုလေးဘောလုံးကျိုးလေးပါသူကကြော original jade ဒီလိုဒီဇိုင်းမျိုးလေးပါရှင့်ဒါလေးက340နဲ့3900မှာရှင့် ADK ကျိုးပါနော်ဒီကျိုးကြီးပေးပါအောင်ဟိုကဒီလိုလုံးကျိုးတော့ခဏနော်နောက်တစ်ခုသမီးတို့ကဘောလုံးကျိုးဘောလုံးကျိုး73သိန်းပါဒီအပေါ်ဘောလုံးကျိုးက 80k ပါရှင့် 80k ကိုမှ73သိန်းနဲ့ရပါမယ်71 26ဩသိရပါချက်ပေါက်ရင်လာလို့ရပါမယ်တဲ့ဟုတ်ကဲ့ရှင့်ဒါလေးကနော်ရွှေတို့ကစွဲသီးပါစိတ်စွဲသီးစိတ်စွဲသီးဒါလေးကဘောလုံးကျိုးက73သိန်းနဲ့ရမယ်ဒီဟာကျတော့လေ15ပဲရေကျိုးပါရှင့်15ပဲဈေးလေးတော့ပြန်တက်ပေးမယ်နော်ခဏလေးပါ15ပဲကြာပေါက်ဈေးနဲ့ပြန်တွားရတာမို့လို့ပါလို့ချင်းပြပါပြောပေးမယ်နော်ဒါတမီးကဘာနာတော့ခုအနောက်မေးပြောပါဒါပုံစံလေးေဟွာပြောပေးပါနော်ပြောပေးမယ်ကိုဘယ်ကြွေးတော့ပါ90 90တွေလား90 90တွေနည်းပလဲကျိုးကြံသေးတယ်နော်နည်းပလဲကျိုးမထွက်သေးပါဘူးဒီကျိုးကြီးတော့မထွက်သေးပါဘူးဘယ်လိုပြရလဲပြရနော်19 90 90ကဲဘယ်လိုကျိုးလဲပြချက်ပေါက်သွားပြီပါအခု ADK ကပဲဈေးလဲရှင်လေဟမ် ADK ပဲဈေးလဲ ADK ကဘယ်လို2,500ပါ2,500 3 color ဆိုရင်တော့2,500ပါရှင့်ဒီမှာ platinum ရှိတယ်เนาะဒီပါဒီအောက်ကလေ15ပဲရေကလေ19,900ကျပါတယ်
အတိအကျပြောပြရမလို့စကောတိုင်းစကောတိုင်း9900ပါရှင်ချော်ပြီးသေးလားရွှေတော့ကချော်ပြီးသေးလားချော်ပြီးသေးပါ24ရွှေတော့ကရမ်းတန်တာလေဒီမရပြီတော့ตัวใหญ่ๆตัวฟิโรก็ยันดันน่ะดิเดี๋ยวมาซวยดีจี้ออกมาโลจินเนี่ยลูกเมียด้วยไก่แหละไก่แหละนี่หัวไอ้กกเลยนะเบยจ้ะบลาวเลยไอ้บัวไอ้กรัมดีโจยตลอดละเนาะไอ้บัวไอ้กรัมมาตาเนี่ย18ตัง9000 2000มาใช่โจเลยอ่ะดิဆက်ကျိုးလေးရ18တိုင်9000 2000မှာဒါပလက်တီနမ်ကျိုးမှဒီလိုမျိုးလေးပါเนาะဆက်ဖြက်ပုံစံမျိုးလေးနဲ့ဘောလုံးကျိုးအသေးပုံစံမျိုးလေးပါအရန်လာပါရဲ့လိုချင်တာကြီးပဲတဲ့ဟုတ်ကဲ့ရှင်အဲ့လေ18တိုင်9000နဲ့2000မှာဖူးချိန်ကလေအော်ဒါမှန်ရကိုဟိုကခဏပြပေးမယ်ကဲလာဖူးချိန်ပေးကျကျိုးတွေပြအဲ့ကိုကျိုးတွေပြန်ကြည့်ရအောင်အဲ့ဆိုတော့ရှေ့လောက်ကပြန်ပြန်ကျိုးပေးတယ်ပါစီတူလင်းလေးလည်းရှိတယ်စီတူလင်းလည်းရှိတယ်နေတိုးလည်းရှိတယ်စီတူလင်းရှိရဲ့ဒါတော့ ADK ပါစီတူလင်းရဲ့ဟုတ်တယ်ဦးမိုးလာရှင်နေညီမလေးအိပ်ပျော်နေရလားအမလေးချင်လို့သူချင်းပြပေးမယ်နော်လောလောဆယ်အော်ဒါမှန်လေးအိပ်လာမှုလို့အိပ်ချင်လို့ချင်းရလေအော်ဒါမှန်ရရနော်လောလောဆယ်အခုဖူချင်းတယောက်အော်ဒါမှန်ရရှိလို့နမူနာပြပေးပါမယ်มาเลยဆိုလို့ရှင်ออร่าส่งไปอ่ะมาเมชิยัดပါတယ်มาโซดက်ก็ဟုတ်ပါတယ်ခင်ဗျာစွတ်တယ်ပြေးလာဆိုတော့ဆိုတော့အနာကတန်းနေပြီလာလာလာโอเคပါအခုဆွဲတိတန်တန်ပြမယ်ဆိုပါပြမှာတော့ဩဆွဲတိဟုတ်တယ်ဟုတ်တယ်ဆွဲတိဆွဲတိပလဲစေးလေးပြောပေးပါတယ်အာဟုတ်ပြီတန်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 ဒီဆွဲတိပလဲရလေရမ်းလာတော့ခါမဟုတ်တော့လေပြောလို့ပြောမလို့ဟဲ့ဆင်ရကြီးတွေဆင်ရလေကြီးဖြူကြီး16လုံးစည်းပါစိန်ရ16လုံးစည်းကိုတရဒီနဲ့တမတ်ပါပါတယ်စိန်16လုံးစည်းကိုတရဒီတမတ်ပါတယ်စိန်ကဖွေးတက်မှာထူးထောက်ပါတယ်စိန်ကဖွေးတက်မှာနော်စိန်ကဖွေးတက်မှာနော်စိန်16လုံးစည်းပါလို့နော်နော်စိန်ကဖွေးတက်မှာဟုတ်ကဲ့ပါနော်အဲ့ဒါကိုမှနော်ကျွန်တော်တို့တွေရွှေက10ပဲနဲ့6ရေးပါပါတယ်ရွှေနေပြီလားဟုတ်ကဲ့ရွှေချစ်10ပဲ6ရေးပါပါတယ်ရွှေက10ပဲနဲ့6ရေးပါเนาะရွှေဘိုးတင်ကျွန်တော်တို့ကမလီမေးလိုက်16သိန်းလောက်ရှိပါတယ်เนาะ16သိန်းရှိပါတယ်เนาะရှိတယ်ဘယ်လောက်တန်လိုချင်လဲစိန်ဘိုးနဲ့ရွှေဘိုးပေါင်းเนาะကျွန်တော်တို့22သိန်းနဲ့ရပါမယ်25သိန်းရောက်မှာ23သိန်းနဲ့ပေးပါမယ်အញ្ញာတော့ပြန်เนาะဒီဇိုင်းလာတာเนาะစိန်ဖွေးပြီးကြည်တာเนาะစိန်ကဖြူတတ်မှာเนาะစိန်ကဖြူတတ်ပါဟုတ်ကဲ့ပါเนาะစိန်ကဖြူတတ်မှာနော်စိန်ကဖြူတန်လေးမလို့အဲ့လိုရပါတယ်နှက်ခန့်ရှိလားရရှိပါရဲ့ဟုတ်ကဲ့တော်တက်ကြောတက်နေလို့တဲ့နှိပ်ပေးနှိပ်ပေးရခဲ့ပါစိန်ကဖြူတန်ပါဟုတ်ကဲ့ပါကဲဒါလေးဖူချင်းမေးရနော်ဒီလိုပုံစံမျိုးလေးရမယ်ဒါ ADK နဲ့ပါတော်တော်လားရွှေချင်းပါလေဒါလေးက 4.3 gram ပါရှင်ဒါ 9,400 ပါအင်းဟောဒါလေးက9,400ပါရှင်ဒါတော့လေးကွာ customer order ဆိုတော့လေသူခြေအတိုင်းနဲ့ပေါ့နော်တေချာလေးလုတ်ပေးထားမလို့ဟမ်နည်းနည်းလေးဝဝလေးဆိုတော့ဒီလိုကြီးနေပါ9,400ပါရှင်နည်းနည်းပိန်နေလို့ဆိုတော့ဒီထက်လေးဝဖြစ်မှာရွှေချင်းနည်းနည်းရော့မယ်နော် top brand chain နဲ့သွားတာပါ ADK မလို့ပါရှင်ဒါလေးဘောလုံး design နေပါ full chain ရပါတယ်ရှင်ဒါလေး chain ကစိတ်မပြောဝဲဘူးဆမ်းပါနော်สู้เมเรเรสู้เรนวะแดดเดนวะแดดโกบาหุบบีนวะโกบาโอเคบาอ๋อละซ่าล่ะเนาะบ่ရှိเดจ้าวเลสโดดขัดเตเตไปปะบาเดอ๋อบระเมียเลสโซจ้าวขัดเตเตเนาะเดบระเมียเลสโซเรจีบาบระเมียเลสโซขัดเตเตเดบระเมียเลสโซอ่ะเยลอดาเปเลสโซจีอ่ะเนาะสังหะผู่ตั่นมาเนาะลงวะซูซินเนาะบ่หุบพวยตั่นนี่เดปฐมรันซาตู้เนี่ยก้องเนี่ยห่าเราตู้เราไม่ก้องหรอกเนาะตู้พี่บาเว้ยเอาปูเนาะปฐมรันซาตู้เนี่ยก้องน่ะเราตู้เราไม่ก้องหรอกแกดิมาบาเนาะชุยก็6เป้ไปก้องมาเลย6เป้งาอยู่ดาอีมาอยู่อ๋อเดี๋ยว6เป้งาชุยอ่ะ6เป้งาอยู่หรอเนาะนิดนี่ล่ะเว้ยชุยอ่ะแกตะมี้วุบปะไล่ป่าวเนาะโอเคป่ะไอ้วะน้ำเปลี่ยนปู่ไล่ตัวเนาะโอเคโอเคပါชวยเนี่ย6เบ้เนี่ย5ด้วยပါရှင်ละเลยจ้ะโอ้นี่ละนะแต่มาเนาะชวยเนี่ย6เบ้เนี่ย5ด้วยပါရှင်พี่ก็บรรเมียนี่อ่ะบาลีเลยชื่ออะไรดาบรรเมียดาบาลูล่ะไม่ป่าวถ้าสุดดาขึ้นมั้ยอันนี้ไม่ป่าว
ဖဲပါဒါဖြစ်မယ်ရှာပရေးရပါလေချစ်နော်ဒါလေး23သိန်းဥပလောင်းနဲ့ပေးရတယ်23သိန်းတမီဒါလေးကို23သိန်း20နဲ့ပေးပါတယ်တ23သိန်းကိုသိန်း20နဲ့ပါချင်းရွှေချင်း6ပွဲပါချင်း6ပွဲကျော်ပါပါရဲ့6ပွဲနဲ့5ရွေးနေ6ဒါလေးလာရ23ဟုတ်တယ်ဟို18သိန်းနဲ့ပေးလိုက်တယ်18သိန်းနဲ့ပေးပါမယ်ဒါလေးက18သိန်းနဲ့ရမယ်နော်23သိန်းကို18သိန်းနဲ့ရပါမယ်ရှင်အတန်းနဲ့ဟုတ်ပြန်ဖို့23သိန်းကို18သိန်းနဲ့ရပါရဲ့ဒါကားမယူနေတော့အဲ့ဒါဆိုရင်ပြီးမှမပို့တော့မလေဟင်ကားအိမ်ကိုဒရိုင်ဘာခေါ်လိုက်အေးဒရိုင်ဘာခေါ်ပြီးပို့လိုက်ဒါအာရဖက်မောင်းခိုင်းလာရှင်းရပါလားမရပါဘူးဗဒံမြားရှင်းရပါတယ်မြားလက်ကောက်ပါရှင်းဗဒံမြားလက်ကောက်ပါခင်ဗျာနော်ကဲဗဒံနိုင်ခု17နိုင်နဲ့ဘယ်လောက်လဲ18ဟုတ်ကဲ့သိင်းနေမယ်နော်သိင်းတော့မယ်ဒီနေ့ကျွန်တော်နေ့စဉ်ရက်ဆက်လိုက်တွေ့လာတော့နောက်အင်္ဂါနေ့ကိုအများကြီးပြပါမယ်ဆော့ဆော့လွင့်ပေးပါမယ်ဆော့ဆော့လွင့်ပေးပါမယ်အင်္ဂါနေ့ကဆုံးချက်ရှိတယ်12ရက်17လရှေ့ရောက်မယ်2023 17ရက်17လ2023 12ရက်17လဟုတ်ကဲ့ပါကဲဒီနေ့ကဲဒီနေ့ဦးသားဝမ်းရံသူတွေကိုအားလုံးပဲဖုန်းတွေဖောက်ပေးပါမယ်။ဘာလေးများသိကြလဲလာခဲ့ပါเนาะဘာလေးများသိကြလဲလာခဲ့ပါအမြန်ဆုံးလာခဲ့ပါเนาะဖုန်းဝင်းရံတဲ့လူနာမည်ရပြီလားဝင်းရံတဲ့လူနာမည်တွေရပြီလားရေးထားပြီလားဟုတ်ကဲ့ပါဒီနေ့23ရောက်ဖို့လွတ်ပေးတယ်เนาะဗျာဒီနေ့ဘေးမနေ့ကဘေး23ရောက်ပေးလိုက်ပါလေဟုတ်ကဲ့ပါဟုတ်ကဲ့ဘာလေးများလေကဲချက်ပေါက်လေးယူဆိုင်ပေးပါဦးကဲသိန်းငယ်လေးမှာချက်ပေါက်လေးယူဆိုင်ပေးပါဦးเนาะဒီလက်ဆိုလား18သိန်းနဲ့ဟုတ်တယ်ဖြစ်လိုက်18သိန်းနဲ့တော့ကိုချက်ပေါက်ကိုပြောပြလိုက်ပါနော်ကိုဟုတ်ချက်ပေါက်ကိုပြောပြပါကိုမျိုးအောင်လားမသိဟုတ်လားဟုတ်တယ်ဟုတ်ကဲ့နော်ဟုတ်ကဲ့ပါကျွန်တော်ပြည်စီကဲဘာလေးများယူအောင်လဲဗျာနော်ဘာလေးများယူအောင်လဲဗျာဘာလေးများကြံအောင်လဲဗျာနော်တိုက်တာရှိရင်ပြောအောင်ခင်ဗျာဘာလေးများယူအောင်မဲခင်ဗျာဟုတ်ကဲ့ပါလိုက်သိမ်းပါတော့မယ်ကျွန်တော်လည်းနည်းနည်းပင်မန်းပါလေနော်လိုက်လေးသိမ်းပါတော့မယ်ပြင်မန်းပါလေလိုက်လေးမသိခင်မှာကဲဆပ်ပရိုက်လေးတစ်ခုပေးလိုက်ပါမယ်ဒီနေ့လေဒီနေ့လက်သူ့လေးတကွင်းဘယ်ရောက်သွားလဲမသိလက်စွပ်လေးတကွင်းနီလာလေးနီလာလက်စွပ်လေးတကွင်းဘယ်ရောက်သွားလဲမသိဘူးနော်ဟုတ်သိနေမယ်ဆိုတော့ကလည်းပတ်ပို့ပါဦးဩအားလားတော့ပြောတာဒီမှာနီလာလက်စွပ်လေးတကွင်းနော်နော်ကျွန်တော်2သိန်းနဲ့ရမယ်2သိန်းနော်2သိန်းနဲ့ရမယ်2သိန်းနင်တို့ကမောကြည့်ပါလေခင်ဗျာနီလာလက်စွပ်လေးနဲ့ကိုနီလာကတော့နည်းနည်းလေးဟိုတအားမကောင်းဘူး2သိန်းနဲ့ရပါမယ်2သိန်းနဲ့2သိန်းနော်2သိန်းနဲ့ကောက်ထား2သိန်းနဲ့ပေးလိုက်ဒါလေးကိုကျွန်တော်တို့ဒါဥစ္စာပစ္စည်းလေးအောက်ပြန်တယ်နော်ဗာလက်စွပ်ချင်တယ်ဗာလက်စွပ်လေးပြောပြပါဗာလေးများလိုချင်တယ်ဗျာ2သိန်းနဲ့ရပါမယ်2သိန်းယူတော့လက်တိုင်းသေးသေးလေးနဲ့နော်လိုချင်လို့ဟမ်ယူလိုက်ပေါ့။ထားပြီးလိုက်တော့ရနေနာ။ယူလိုက်။ကိုကူတပဲမာလေတကယ်တကယ်ပေးလို့ရအောင်ခဲ့။ပလဲလက်စွတ်လာပြီနော်ပလဲလက်စွတ်ပါ။လက်သေးယူတယ်ရွှေမျက်နှာ။ဒီမှာယူသွားပြီ။အနီးကယူသွားပြီ။နီးကယူသွားတယ်မသိဘူးကွာ။မကြည့်။မကြည့်မကြည့်။ဩအကြည့်အကြည့်။အကြည့်ယူလိုက်อจีอยู่อ่ะวะอจีอ่ะงาเราไม่อยู่นะอจีอ่ะวะหวยจอก6เบ้งาอยู่ถ้าจอกอยู่อ่ะแมสุเยบาแมสุจี้จินเลยดีแล้วสอล่ะเออဟုတ်တယ်အဲ့ဒါနှောင်းပေါ်แล้วဒီแมสุကอยู่ไว้มั้ยล่ะคุณน่ะตะมี้ถ้าอยู่ไว้มั้ยล่ะไปอยู่ตัวนี้เปลี่ยนไปดูดิดูดิกูไม่เอาอยากตัวอ่ะเนาะကိုချက်ပေါက်လာပြီ။အော်မက်ဆူဆန်လက်ဆွကြည့်ကျင်နေပြပေးပါလို့ပြောတာအနီးရ။ဩဒီဒီပလဲလက်ဆွလေးကြိုက်လားရဲ့။မက်ဆာလေးခုနနီလာနှစ်သိန်းရမရတော့ဦးမမဒီမှာအနီးကက်ကစတမာဝယ်သွားလို့ပါ။ဩစိန်လက်ဆွကြည့်ကျင်သေးတာတဲ့။စိန်လက်ဆွဘာမှပေါ့အမောက်ရောင်းပြီးပြော။ဘန်ကောက်ပို့ပေးပါရှင်ကိုသိန်းတိုးအောင်နော်။ဘန်ကောက်ပို့ပေးပါရဲ့။ဟာနော်တမိစု။ရှင်။လာလာအဖေပဲကောင်းမောက်တမိဒါလေးပြလိုက်။ဝင်ရလား။ဘာမှမတော်တာကြည့်ပါ။ဒါပြီ။ရတယ်လေဘာဖြစ်တာမလဲလက်လေးနဲ့ပဲပြလိုက်လေအဲ့ဘက်ကလက်နဲ့ပြရတယ်လေလက်နဲ့ပဲပြအင်းလက်နဲ့ဆိုရတယ်လက်နဲ့ရတာဘလောင်းနဲ့ပေးသွားတာဘလောင်းနဲ့ပေးလဲဆိုတော့ဥစားနဲ့ပေးလိုက်တပီးကြာရော15သိန်း15သိန်းပလဲရပြူးပြင်းရွှေရ6ရွှေကြောက်6ပဲနဲ့5ရွေးတော့ပါတယ်နော်အရန်လာတယ်15သိန်းမပုံတယ်13သိန်းနဲ့ပေးလိုက်13သိန်းသူရှုံးပြီ13သိန်းကွဲ
ဒါလေး73သိန်းခွဲနဲ့ပဲယူပါရှင်55သိန်းကို73သိန်းခွဲနဲ့ပဲယူပါ73သိန်းခွဲနဲ့ပေးပါမယ်နော်ပြန်22ဆိုခွဲရင်အကုန်လုံးပိတ်ပြီးတူတူတိုက်ပူလိုက်ဟေးဟုတ်ပြီနော်ကြာရကဲနင်တို့ကိုယ်ကအကြီးထက်ဦးတယ်နော်ဟမ်အကြီးရထက်ဦးတယ်နော်ဟုတ်တယ်ပါဒါလေး73သိန်းခွဲနဲ့ပဲရပါမယ်ရှင်ဒီမှာပလဲရတယ်အလုံးကြီးဘေးနာစိန်လေးနဲ့တော့နီလာကနီလာနီလာနှစ်သိန်းကကုန်သွားပြီရှင်ဒီနီလာကုန်သွားပြီတဲ့ဘန်ကောက်လည်းပို့ဝေးပါရဲ့အာဘောနောပလဲလဲဆိုရှင်ကပလဲရရဲ့ USA တို့ပါလို့လည်းရပါရဲ့ရှင်ဒါလေးရှော့ပေးလိုက်ပါလားဒါလေးရှော့ပေးလိုက်ကြာအဖေသွားသွားမေလို့ရှော့ပေးလိုက်ပါပါလေးကြီးလူမပါပဲနဲ့ရှော့တော့မယ်ကွာလူပါပဲနဲ့ရှော့မှာပါသမီးအရောင်ဒီရလေး၈သိန်းခွဲကိုညီမဝါနဲ့ပဲပြီးလာမယ်၆သိန်းနဲ့ပဲယူပါ၈သိန်းခွဲဒါလေးက၆သိန်းနဲ့ပဲယူပါရှင်ဒီလက်ခက်လေးကတော့၈သိန်းခွဲချယ်လေးကို၆သိန်းနဲ့ပဲယူပါဒီဘက်က15သိန်းကို73သိန်း5တောင်းနဲ့ယူပါရှင်တမပါကဲလက်စွပ်ပါလက်စွပ်ကြည့်နေနေလေ15ကို73သိန်းခွဲနဲ့နော်ဒီဘက်ကကြတော့6 8သိန်းခွဲကို6သိန်းနဲ့ပဲယူပါရပြီโอเคပါဒီမှာဒီလက်စွပ်ကဩဒီစွပ်နောက်နေ့မှပြရအောင်အဲ့တော့ဒီမှာဟွာဖြစ်တဲ့ဒီပြင်ညာပေးလိုက်ကြမှာနော်ဒီပြင်ညာပေးဝင်းရတဲ့လူတွေပါရှင်ဒါမှာပါဘိုးတိတ်တိဘိုးတိတ်တိရယ်ကိုရဲလင်းအောင်ရယ်ဇင်မင်းရယ်ဖြိုးဖြိုးရယ်အမိကလားအိမူအိမီကလား73သိန်းခွဲပလဲပလဲပလဲနော်ပြီးလို့ရှိရင်သင်းမြက်ရယ်အိမ်မူးဆန်ရယ်ကိုမီရယ်ကိုစော်ထွက်ကဲအထွေရယ်အေးခတ်မုံရယ်ရပါရဲ့ရှင်တမပါနော်ဒီနေ့ဝင်းရတဲ့လူဆိုင်ရင်ပါရှင်ဒီနေ့ဝင်းရပေးတဲ့သူတွေကိုဒါလေးထည့်မှာနော်ဖုံးမေလေးထည့်ပေးပါမယ်73သိန်းခွဲယူမယ်ဆိုချက်ပေါက်မှာပြောပေးပါနော်ရပါရဲ့ရှင်ตัวละกระเด็นเลยอ๋อตัวละนี่งามแค่ไหนทําไมเนี่ยแล้วสุดแล้วจังดีนะทําไม6ทิ้งอยู่มั้ย6ทิ้งอยู่ตัวบาบีคุณน่ะ73ทิ้งกล้วยอยู่มั้ยสุดช่วยปอกล่ะไปอ๋อเนาะดาเลีย73ทิ้งกล้วยบาရှင်ทําไมอ่ะนี่สาปอนมา6ทิ้งนะครับเอาแต่ห่อเดี๋ยวมาเนาะคุณน่ะวินยันดูสังเยนี่ဒါမှပါ screen shot ရိုက်ပြီးတော့လေညီမတို့ကို k pay ဆိုလဲ k pay phone pay ဆိုလဲ phone pay ဆိုပြီးတော့เนาะဟွာချက်ပေါက်မှာတောင်းတာပေးပါမနက်ပိုင်းတော့ချက်ချင်းမလွဲနိုင်ပြီးဒီနားလေးဒီရောက်တာနဲ့ဘောင်ချာရေးဖွင့်ရရတဲ့ပစ္စည်းပါဆယ်ထုတ်တာနဲ့မလို့ညနေဆောင်တော့ဆိုရင်တော့ပြင်အကုန်လုံးလုပ်ပေးပါရဲ့ရှင်လာဝိုင်းလုပ်ပေးလိုက်ပါနော် live stream နောက်နေ့ဆိုရင်တော့အနည်းဆုံးအလုတ်ကရှုပ်ချက်တွေကိုခတ်နေအောင်ဟိုင်းတော့လာဝိုင်းလုပ်ပေးကြပါလို့เนาะဒါမှပါเนาะသမီးရကျေးဇူးပါဆီရတဲ့ဟုတ်ကဲ့ပြီးခဲ့နေတယ်ဒီမှာတန်ခွင်းလေးယူတာနော်တန်ခွင်းလေးဒါက9သိန်း9သိန်းဒီ9သိန်းကို5သိန်းနဲ့ပဲယူပါ9သိန်းကို5သိန်းနဲ့ပဲယူပါရှင်အိုးဒါလေးကတန်ခွင်းလေးပါဒါလေးက9သိန်းကို5သိန်းနဲ့ပဲယူပါ live ပြီးလေး live လေးပြီးတော့မှာမလို့နော်အတန်ဆုံးစေးလေးနေပြောပေးနေရပါရှင်ဒီပလဲလဆွတ်ကအရန်တန်တယ်နော်ဒီနေ့ညမလိုက်တော့မနဲ့ဖြန်မနဲ့ကကျင်းတည်ရောင်းထွက်မှာပါအဲ့လေးပါအဲ့နီးရလွာလေးလက်ကောက်လေးတစ်ခုပြင်ပေးရအောင်မချိန်လေးပါဖြစ်အင်းဟောဟောတမပါရှင့်ရှူမဲတဲ့ဇာလေးကမဆာလေးချက်ပေါက်ကိုလာပေးပါအောင်တော့မဒီက5သိန်းလေးနဲ့ပါရှင့်5သိန်းစိန်တန်းလက်စွပ်လေးပါပလဲဆွဲတီးလေး surprise ကြီးနဲ့ပေးပါပလဲဆွဲတီးကဦး surprise နဲ့ခြောက်သွားတည်ရဲ့လေဘယ်တော့ပဲလေးအစ73သိန်းခွဲလာလာပလဲဆွဲကြည့်ကိုလေးဒီမှာ surprise တစ်ခုပေးမယ်နော်ရွှေချင်ရ9ပဲတောင်ပါရဲ့ရှင့်ဒီမှာပါအရန်လာပါရဲ့တန်ခွင့်ယူရဲ့ရော့ချက်ပေါက်လာပြီဇာလေးကတန်ခွင့်ယူတယ်ဒါလေးရွှေချင်ရ9ပဲတောင်ပါရဲ့ရှင့်ဒါလေးက22သိန်းကိုညီမ19သိန်းနဲ့ပေးပါမယ်ဦးမရှိတော့ surprise ချပေးလိုက်မယ်ဒီကပလဲအကြီးပဲနော်ဒီနှစ်ခုကို1 set ယူရှင်တဲ့လူတောင်ရရယ်နော်ဒီနှစ်ခုကို1 set လိုချင်တဲ့လူတောင်ရပါမယ်။ဒီက22သိန်းကို19သိန်းနဲ့ပေးထားပါရဲ့ရှင်။22သိန်းကို19သိန်းပါရွှေချင်း9ပဲပါပါရဲ့။ပလဲလက်စွပ်ကလည်းအရန်တန်နေတယ်။ပလဲရလည်းအကြီးပြီးတော့လုံးဝဝင်းဝါညာပဲ။ဒီလော့ကက်ကဟိုအထက်တောင်တော့ပလဲထက်တောင်ပို့ပြီးတော့ရွှေဝါရောင်လေးတန်းပါရဲ့။
ဒါလေးက73သိန်း5000နဲ့ပါရှင်ဒီဘက်က22သိန်းကိုညီမ19သိန်းနဲ့ပေးထားပါရဲ့ဟုတ်တယ်ဒါ73သိန်းကို17သိန်းနဲ့ပဲဒီမှာနှလုံးဘူးလေတရားလက်စွပ်လေးနော်73သိန်းကို17သိန်းနဲ့ပဲယူပါရဲ့ဒါကဒီဇိုင်းဆန်းဆန်းလေးအလွဲလေးဒီဇိုင်းမျိုးလေးပေါ့နော်ဒီမှာပါရှင်ဆဲသီးရတဲ့အပြူလေးကိုပြောတာပါပလဲပြူပါအဲ့ပလဲပြူခုနကဦး surprise ချပေးသွားတယ်လေဟိုပါလေအဲ့လေထွက်သွားပြီသမီးဟုတ်ထွက်သွားလာချက်ပေါက်မှာပြောနေတော့ဦးနဲ့ချက်ပေါက်မှာပြောနေပြီမဟုတ်လို့ပါဒီဟာလေးကတော့ဘယ်လောက်ဘယ်လောက်နဲ့ပေးရလဲမေဟော73တက်ကို71နဲ့ပေး73တက်ကို73သိန်းနဲ့ရပါမယ်ဟုတ်ပါစိတ်နှလုံးစိတ်နှလုံးပါရှင်အလွဲလေးနဲ့လာတယ်ဟမ်ဒီချေလေးကုန်သွားပြီဘယ်ရတယ်လိုက်အဲလိုက်အစားရေကုန်သွားတမပါဒီနေ့ live လည်းမဝင်တော့ဘူးဆိုတာ live တိတ်မပြင်းသားလို့လေအဲကြောင့်မလို့မျက်နှာပြောင်းနေဖြစ်နေလို့ပါเดี๋ยวหอบพี่90 90เลยอะยังล่ะ19ตั้งตันเนี่ยอยู่จักบาชวยจิ๋นได้ยังมาเด้หอบไปရှင်ตะมาเนาะถ้าเลี้ยแล้ว73ตั้ง5ตองเลยบาอะสู้ตองไปมั้ยเนาะฟิกซิตฟิกซิตตองရှင်อะกုံยาวได้ล่ะจิอะนี่อะไลน์นี้มาเพชรได้เจ้ามั้ยเนาะสิเนเน่ไม่ป่าวแท้ไปบาหูตะตะกันรอบตะบะยามเนาะตะตะก็เลยนอกไล่ยามเนาะมาว่าเลยดีหลูเลยอีเป้สอนอกဝင်းရံသူအသက်တည်တဲ့ပေးရတဲ့ရမလို့ပါရှင်စိတ်ချပါအမြဲတမ်းဝင်းရံတဲ့လူကိုမင်းလာမလားလာလိုက်တော့မဒီတိုင်းဘာမှမပါပဲနဲ့ရရလာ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 ဒါလေးနည်းတော့တိခတ်ပြေးကြပါရုပ်ပူတော့ငါကဘာချဖို့မလဲကြည့်ငါပြန်တော့ပါဟိုဒီပဲဆင်းရည်လိုက်တော့အဆင်ပြေလိုက်ကြည့်ပေးကြအမမမတွေ့လာမယ်လာမယ်လာမယ်မကြီးမကြီးမပါဘာမကြီးကြယ်လာပါပြီဆူတောင်းပါမယ်အင်းကြီးရောင်းနေဘူးရောင်းနေတူရောင်းလူပြောင်းနေငါနေ့ညပြန်ဆုံးမယ်နော်ငါနေ့ညလေး live လေးရှိပါအောင်မယ်ရှင်ရဲ့အကြောင်းမျိုးပြီးတော့ဝင်းရံမကြပါအောင်နော်မပါဒီနေ့ဝေဝေးရဲ့တရားခင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါရဲ့ရှင်ဒီထက်မှာကလည်းစိန်ကြီးရွှေတွေရဲ့နာတွေဒီထက်မှာကပို့ပြီးတော့ဝယ်ယူဆူဆောင်းနိုင်ပြီးတော့ဒီထက်မှာကလည်းပို့ပြီးတော့စီးပွားလက်လာပါများပွင့်လန်းပါစေလို့ဆုတောင်းပေးလိုက်ပါရှင်အားလုံးပဲမြန်မာနေရှင်ပါရှင်